ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Gommy မြန်မာ Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျမတို့ရဲ့ Channel ကနေ Gammy စံကျင်ရေးဇာတ်လမ်းတွေကိုအမြဲတမ်းတင်ဆက်ပေးနေရပဲဖြစ်ပါတယ်ဒီနေ့မှလည်းစာရေးဆရာတွေ့ဆက်ကရေးသားထားတယ်နေမောင်ပါဝင်သောမေကေချောင်းကဗဟီတီဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးရမှာပဲဖြစ်ပါတယ်ရှင်ရာသီဥတုကစိုးစိုးဝါးဝါးဖြစ်နေပြီမဲ့လဲဒီအချိန်မျိုးမှာတော့ခီးသွားဖို့မသိအချိန်ကမိုးကြရသည်ဖြစ်ပြီးမိုးကတပွဲပွဲရွာလိုက်တဲတဲမဲမဲရွာလိုက်ရှိနေတယ်။သွားရမယ့်အချိန်ကနေဝင်တရောအချိန်ဖြစ်ပြီးသွားရမယ့်လမ်းကတောလမ်းဖြစ်တယ်။သူမသွားမယ့်နက်လောင်ရင်တောလမ်းမှာနမဲကြီးလာပါတယ်။တခြားတော့မဟုတ်ပါဘူး။ဒီလမ်းကြီးမှာမောင်းကူသွားသူများမကြာခဏအသက်ခံရတဲ့နေရာဖြစ်ပါတယ်။ဒါပေမဲ့မြောင်ဝင်းသူအနေနဲ့မသွားလို့တော့ဘယ်နည်းနဲ့မှမဖြစ်ဘာကြောင့်လဲဆိုတော့မြောင်ဝင်းသူမှာမိခင်မရှိပဲဖခင်နဲ့သာနေရသူဖြစ်တယ်။ဖခင်ဦးသာတော်မှာကျန်းစာပြိုးခြင်းလုပ်ငန်းလုပ်ကင်ကသားဖာနေရောက်ဘဝကိုမပူမပင်နေရအောင်လုပ်ကင်ကျွေးမွေးခဲ့တယ်။အခုတော့မြောင်ဝင်းသူရဲ့ဖခင်ဦးသာတော်တယောက်အိယာထက်မှာပလက်အနေအထားနဲ့တတိမီနေပြီ။နေလေပိုင်းကကုန်းကျန်အတွင်ဆင်းရမှာပိုးထိခံလိုက်ရခြင်းဖြစ်ပါတယ်။ဘလို့မွေမျိုးကိုက်လိုက်မှန်းတော့မသိပါဘူး။အစိတ်တက်ကတတိမီနေပါပြီ။အဖေတကူသမီးတကူရှိရဲ့ဘဝမှာဖခင်ဖြစ်သူအဲလိုဖြစ်လာတဲ့အခါမျှဝင်းသူမှာချိန်မကိုင်းမိလက်မကိုင်းမိဖြစ်နေပါတယ်။တကယ်လို့အဖေသာတည်သွားရင်အဲလိုအတွေ့ကသူမအောင်များစွာနှိမ့်စလျက်ရှိနေတယ်။မျှဝင်းသူတို့နေထိုင်တဲ့ရွာမှာကလိန်အောင်ရွာဖြစ်တယ်။ကလိန်အောင်ရွာကတနင်းသာရီတိုင်းတဝဲခရိုင်ရေပြူမျိုးနယ်အတွင်းရှိတယ်။လွတ်လပ်ရေးရာပြီးစခေတ်ကာလကအခုလိုစီကားတဲ့အသွင်မရှိသေးပဲတာမန်ရွာကလေးတရွာများသာရှိသေးတယ်။ကလိန်အောင်ရွာကရေးမျိုးနဲ့တဝဲမျိုးကိုဆက်သွယ်ထားတဲ့မော်တော်ကားလမ်းအလေပဟုနေရာမှာရှိရတဲ့ခရီးတထောင်နားတဲ့နေရာလေးဖြစ်တယ်။ရေးနဲ့တဝဲမှာမနှက်စောစောထွက်လာတဲ့ခရီးတဲနဲ့ကုန်ပစ္စည်းများတင်ဆောင်ထားတဲ့မော်တော်ကားများကကလိန်အောင်ကိုရောက်လာတဲ့အခါကားရောလူပါနားကြပြီးမနှက်စားစားကြတယ်။လူလက်ရေးရပြီးခေတ်ကာလကကလိန်အောင်ရွာမှာအင်ဂျင်မများလာပြီးမယ်လေ။1990ပြည်နှစ်နောက်ပိုင်းရောက်လာတဲ့အခါအင်ဂျီနေရာခန့်တိုးတက်မှုရှိလာခဲ့တယ်။မော်တော်ကားဂိတ်နဲ့မီနီမဝေးမှာလက်ဖိတ်ရည်ဆိုင်ထမင်းဆိုင်များအပြင်ရေစကဲနဲ့မှတ်ပုံတွေစစ်စစ်တဲ့စကဲများလည်းရှိလာတယ်။နောက်ပိုင်းမှာတော့ရွာဖြစ်ပြီးမယ်လေ။ကားလမ်းနဲ့ပေးအချက်အချာကြတဲ့နေရာဖြစ်တာကြောင့်စာတိုက်ကြီးနဲ့တည်တော်ဌာနကျေးရွာစီပီကန်တို့တဖြည်းဖြည်းတိုးတက်စီကားလာခဲ့တယ်။ကလင်အောင်ရွာကိုကလင်အောင်ချောင်းမကြီးကမြောက်မတောင်ကိုပါသောပုံတဲ့ရည်ခွေပတ်စီလျက်ရှိရေဒီချောင်းကိုလည်းတံတားနဲ့ကူနိုင်ဖို့အခိုင်အခံပြုလုပ်ထားတယ်။ရေမျိုးနဲ့တဝဲမျိုးအတွင်ရှိတံတားများအနက်ကလိန်အောင်ချောင်းတံတားကအကြီးဆုံးဖြစ်တယ်။တဝဲမှာကလိန်အောင်တံတားအထိ46မိုင်3ဖလုံးကွာဝေး။အနောက်ဘက်တောင်တန်းများနဲ့ဆက်စစ်လျက်ရှိရေတောင်တန်းရဲ့အမြင့်ဆုံးတောင်မြင့်တနေရာမှာဇီဒီတက်စုရှိရေဇီဒီရောရဲ့ဘွေအမိကိုတီးတတ်မရှိပဲကလိန်အောင်ရွာကိုအစွဲပြုလဲရန်ကလင်အောင်စီဒီလို့ခေါ်ပေါ်ကြတယ်။ကလင်အောင်ဖျားပွဲကိုတပိုရဲလာမှာစီကားစွာကျင်းပါလိရှိကြတယ်။လူလည်းရီရာပြီးစားချိန်ကကလင်အောင်တေးရွာမှာတာမန်ရွာကလေးဖြစ်ပြီးနေတိုင်ကြောက်သူအများစုမှာပင်လေထွက်ပြီးငါဖန်ခြင်းတော်ရဲမှာအမဲလိုက်ခြင်းနဲ့ကျန်းစိုက်ပြိုးခြင်းအလုပ်များလုပ်ကိုင်အသက်မွေးခွဲကြတယ်။1962ခုနှစ်နောက်ပိုင်းမှာယူရီးယားနေဆက်ဘက်ကိုသွားပြီးအရာအဝယ်လုပ်ငန်းလုပ်သူများပေါ်ပေါက်လာတယ်။တပြေးပြေးနဲ့မောက်ကိုကုန်ကူးတဲ့လုပ်ငန်းများတွင်ကျဲလာခဲ့တယ်။မြဝင်းသူတို့သားဖာမှာခြံဆိုင်ပြိုးလုပ်ကင်ခြင်းနဲ့အသက်မွေးကြတယ်။သူတို့ခြံမှာတကြားသီးပင်စားပင်များအပြင်ကုန်းခြံများလည်းရှိကြတယ်။ရေမြေကောင်းတာကြောင့်သီးနှံဆိုင်ပြိုးမှုများပြားဖြစ်ထွန်းကြပါတယ်။ကလင်အောင်ရွာမှာမောက်ကိုလုပ်ငန်းများတွင်ကျဲလာတဲ့အချိန်ကဥဒတော်တယောက်တည်းအဖို့ကောင်းတာနဲ့နေဆက်ဘက်ကသွားကမောက်ကိုအလုပ်လုပ်ခဲ့ပူသေးတယ်။ဒါပေမဲ့နေဆက်ပါမှာလူရည်လေသူများရဲ့ဂုတ်သွေးစုံခြေလဲမှုကြောင့်အမြဲမရပဲဖက်ဖက်မောလို့သာပြန်ခဲ့ရတယ်။တချို့ဆိုရင်တောင်းကျန်သူများနဲ့တွေ့ပြီးလူရဲ့ခံရခြင်းအစိုးရစစ်တပ်နဲ့တွေ့ပြီးအဖမ်းခံရတာကြောင့်အရင်ဆုံးကဘဝပြည့်ရသူများလည်းအများပြားရှိကြတယ်။ဒါကြောင့်နောက်ဆုံးဒီမောင်ကိုအလုပ်ကိုစွန့်လို့ကမိမိနေရမှာပြန်ပြီးခြံဆိုင်စားနေခြင်းဖြစ်တယ်။အခုတော့ဦးသာတို့တရားခြံထဲမှာပို့ထီလိုက်တာကြောင့်တတိမရတော့မြဝင်းသူမှာဖခင်အဲလိုဖြစ်လာတဲ့အခါဘယ်လိုပြုလုပ်ရမှန်းမသိပဲအချိန်မကိုင်းမိလက်မကိုင်းမိဖြစ်နေတော့တယ်။ဒီအချိန်ကကလင်အောင်ရွာမှာစီးကုသပေးမယ်စီးပီးကံမရှိသေး။ဥသာတော်တရားပို့တိခံရတယ်ဆိုတဲ့တရင်ကြားတာနဲ့
အင်းဒီနာချင်းများကလာရောက်ကြည့်ရှုကြပြီမယ်လေသူတို့လည်းစိတ်မကောင်းယုံမှလွယ်ပြီးဘာမှမတန်နိုင်ဟဲ့ရဝင်းသူဒီတိုင်းကြီးနေအစိတ်တက်ပြီးနေပြီးတည်သွားလိမ့်မယ်ဘလို့လုံးအောင်လဲအမရေရွာထဲမှာစီးစရာလည်းမရှိမွေးစရာလည်းမရှိနဲ့ကျမဘသူ့ကိုသွားကုန်အောင်မလဲမြဝင်းသူကငိုတန်ပါကလေးနဲ့ပြန်ပြေးလိုက်တယ်မနေ့ကကြားရတော့အင်းပြရွာမှာမွေနိုင်နဲ့စီးစရာတယောက်ရောက်နေတယ်လို့သတင်းကြားတယ်အင်းပြရွာကကလင်အောင်ချောင်းရဲ့အနောက်ဘက်မှာရှိတယ်ဒီရွာမှာရေပူတွင်းတစ်ခုရှိပြီးတောချောက်လာတာနဲ့ဘသူမှမသွားဝင်တဲ့အင်အားလေးဖြစ်တယ်စီးစရာရှိရဲဆိုရင်ကျမသွားကုန်မယ်ဟေးမဟုတ်တာဒီချိန်ကြားမှာဒီလန်းကိုနင်းတယောက်တည်းသွားလို့ဖြစ်ပါမလားအိုးဘာကြောင့်မဖြစ်ရမှာလဲကျမအဖေအသက်ထက်တော့ဘာမှရေးမကြည့်ဘူးအဲ့ဒီလန်ကနေဘက်တောင်သွားလာမလို့ဝန်တာနေသွားလို့မသိဘူးထင်နေခက်တာကလေဒီချိန်မျိုးမှာဒီလန်ကသွားမယ်ဆိုရုံနဲ့တည်းဘသူကမှအဖို့လိုက်ဖို့မှမဟုတ်ဘူးကျမအဲ့ဒါကြီးမကြောက်ဘူးဆရာရှိရယ်ဆိုတာသိကြရယ်ဆိုရင်ကျမတယောက်တည်းသွားမှာပါကျမသွားနေတော့အဖေကိုသာကြည့်ထားပေးကြပါနေလန်ရောတည့်ရလားဟဲ့အိမ်နေချင်းအဖိုးကြီးတယောက်ကဝင်မိတယ်အယောက်အပေါ့မရှိတော့သိမသိဘူးပါအဘသည်ပြောပြပါ။တရကအင်းပြရအောင်သွားအမေလန်ကိုအဖိုးကြီးကပြောပြလိုက်တယ်။နေဒီရသွားရင်ကလင်အောင်ချောင်းတတားကိုအရင်ကူရလိမ့်မယ်။ဒီတတားရောက်တဲ့အထိတော့သူမအတွက်အခက်အခဲရှိမှာမဟုတ်။တတားအနောက်ဘက်ကန်ရောက်တာနဲ့တော်လန်အတိုင်းအနောက်ဘက်ကိုသွားရင်နက်လောင်ရင်လမ်းစုံကိုရောက်သွားလိမ့်မယ်။အဲဒီလမ်းစုံနေရာမှာရေပူတွင်းတစ်ခုနဲ့ကြောက်ဘလူးရုပ်ထုတစ်ခုတွေ့ရလိမ့်မယ်။နယ်လောင်ရင်လမ်းစုံနေရာအကြောင်းကိုတော့ဒီဒေတာတဝိုင်းမှာနေသူတိုင်းသိကြတယ်။တချို့ကနှကြီးရဲ့လို့ပြောတယ်။တချို့ကတောချမ်းတယ်လို့သတ်မှတ်ကြတယ်။နယ်လောင်ရင်လမ်းစုံနဲ့လူသိအများဆုံးအဖြစ်အပျက်တကူမှာဒီနေရာတဝိုင်းမှာမောင်ကူကုံကူတဲ့အဖွဲတပွဲမှာတောင်ချမ်းသူများနဲ့တွေ့ပြီးတပွဲလုံးအသက်ခင်ရတဲ့အဖြစ်အပျက်ဖြစ်ပါတယ်။အယူအဆကြီးသူများကတော့ဒီနေရာတဝိုင်းမှာနှကြမ်းတာနဲ့နမကြိုက်တဲ့ကိစ္စများကိုပြုလုပ်မိရာကြောင့်အဲလိုအသက်ခင်ရခြင်းဖြစ်ကြောင်းထင်မြင်ချက်ပေးပါတယ်။ဒီနေရာတဝိုင်းမှာနေထိုင်သူမရှိခြင်းနဲ့တောထူတတ်တဲ့အပြင်သွားတဲ့လူတိုင်းတစီတရေတို့ရဲ့ခြောက်လှမ်းမှုခံရတာနဲ့နောက်ပိုင်းမှာတော့အကြောင်းမရှိပဲဘသူမှအသွာလာမပြုတ်ဘူးတော့ကြောက်ဘလူးရုပ်တွေ့ပြီးရတယ်အနောက်ဘက်ကိုသွားတဲ့တော်လန်အတိုင်းသွားရင်အင်းပြရွာကိုရောက်နိုင်တယ်အင်းလိုလမ်းညွှန်ပေးပါတယ်လမ်းညွှန်ပေးရဖို့ကလည်းဒီမြတာပြောပြီးမယ်လေသူမှပြောစရာစကားကျန်နေအောင်မယ်လို့မြဝင်းသူစိတ်ထဲမှာတွေးလိုက်မိရဲ့အချိန်မှလေနေဝင်ရီတို့အချိန်ကျော်လာပြီဖြစ်တာကြောင့်အမောင်ရီများတန်းစားပြူလာတယ်။ဒီအချိန်မှမိုးတပွေပွေနဲ့ရွာသွန်းနှိပြန်လျာပဝင်းချိန်မှပို့ပြီးမှုံမှုံမိုင်းမိုင်းဖြစ်နေတယ်။ဒီအချိန်ခါမျိုးမှာဘသူမှအပြင်းမထွက်ချင်းကြတော့တနေ့လုံးအလုံးလုံးကြပြီးညနေပိုင်းချိန်ရောက်ပါကအင်းတို့ပြန်လာကမရှိရှိရာစားတော့ပြီးနားနေကြပြီ။ဒီအချိန်မျိုးမှာအပြင်းကိုထွက်ရတာမှာအန်နီအများကြောင့်မျှဝင်သူတည်ရဲ့တော်လန့်ခရီးမှတစီတရေများနဲ့မတွေ့စီရဘူး။နေရအနဲ့သွားလာနေကြတဲ့တောင်းကျန်သူများနဲ့တွေ့ပါကတစီတရေတို့နဲ့တွေ့ရတာထက်ပိုဆိုးသွားလိမ့်မယ်။ဒါပေမဲ့မတန်နိုင်တော့ဆရာမခေါ်နိုင်ပါကတေးမင်းလက်ကိုအဲအာရုံမဲ့ဖခင်ချီနေထတ်တော့ဘယ်လိုအနေကမှအရေးမကြီးတော့ပေ။ဒါကြောင့်သွားဖို့ပြင်စင်နေသူမကမေးတိုင်းကျိုးပါတဲ့ဝါခမောက်ကိုဦးကောင်းပေါ်မှာဆောင်ပြီးမေးတိုင်းကျိုးကိုချီပြီးမှမိုးကအင်ကြီးအနက်ကိုအပေါ်မှာဝေလုံကြီးတိုးတိုးပြင်ဝေပြီးခြေထောက်မှာဒေါ်စီဖနက်တေးရန်ကိုစီလိုက်တယ်။လန်ခရီးမှာအသုံးပြုဖို့လေလုံးနဲ့ရေနံစီမီအိမ်တစ်လုံးနဲ့ဒုတ်ချီတစ်ချောင်းကိုပါယူအဲလိုပြင်ဆင်နေစဉ်အိမ်နီးချင်းအဖော်တယောက်ကလာပြောပါတယ်ဟဲ့မြဝင်းသူနေအင်းပြရွာကိုတယောက်တည်းသွားမလို့လားခေါင်းကြီးပြလိုက်တယ်တယောက်တည်းသွားလို့ဖြစ်ပါမလားဟဲ့တယောက်တည်းမသွားစီရင်နေမလိုက်ခဲ့ပါလားအမလီမလိုက်ဘူးမဟုတ်အဲ့ဒီသွားမယ်လမ်းမှာရှိရဲ့နက်လောင်ရင်လမ်းစုံနေရာမှာလူတွေအစုလိုက်အပြုံလိုက်အတက်ခင်ရပါတစီတရေကြီးကနေမသိဘူးလားငါမကြောက်ပါဘူးဒီမိန်ကလေးကတန်းတော်ဖြစ်နေပြီမှပြောတယ်နေတယောက်တည်းတော့မတော်ပါနဲ့ငါ့အိမ်မှာမွေးထားရဲ့တောင်လုံးကျော်ဖော်ခေါ်သွားပါလားခွေးတကောင်တော့ပါတော့တော်သေးရပေါ့အဲလိုပြောရမြဝင်းသူမှဘာမှမပြောတော့တရကမိန်ကလေးကသူ့အိမ်မှာမွေးထားတဲ့ခွေးတကောင်ကိုခေါ်လာပြီးရင်သူမအိမ်မှာစားထွက်လာတော့မိုးတပွဲပွဲရာနေစေရှိသေးတယ်ဒါပြင်အလင်းရောအနေငယ်ရှိသေးပေမဲ့လည်းပဝင်းကျင်မှာအမောင်ရီများဖုံးလွှမ်းစွာပြူနေပြီ။မြဝင်းသူမှာစိတ်ကိုတင်လိုက်ပြီးမိုးရွာထဲမှာအိမ်မှာစားထွက်တယ်။သူမစိတ်ထဲမှာတခြားဘာကိုမှမတွေးမရောစူးစမ်းရင်အင်းပြရောက်ဖို့သာစိတ်စောနေရဲ့။ဒါပြင်သူမရောက်သွားတဲ့အချိန်မှာစီးစရာနဲ့တွေးပါစီလို့သာဆူတောင်းနေမိရဲ့။
ကလင်အောင်ချောင်းအနီရောက်တော့မိုးကအနေငယ်ပူသေးလာတယ်။ဒီအချိန်ထိတော့သူ့မောခေါ်လာတဲ့ခွေးကနောက်မှလိုက်လာသေးတယ်။မိုးရွာထဲမှာတံတားပေါ်မှာဖျက်ကျော်ပြီးတပတ်ကံကိုရောက်လာတဲ့အခါတောဆက်ကိုရောက်သွားတယ်။ဒီအခါတောကြီးမှာအတန်ငယ်မောင်းနေပြီ။ဒီအခါမှာနောက်မှတကောက်ကောက်လိုက်လာတဲ့ခွေးကတောဘက်ကိုလမ်းကြည့်ပြီးတအီအီနဲ့အတန်မြီကရက်တန်းသွားတယ်။ခဏကြာတော့ဘလို့မှခေါ်မရတော့ပဲနောက်ကျောင်းပြန်လေကပြေးသွားတော့တယ်။သူ့တခင်မဟုတ်တာကြောင့်စမ်းမလိုက်လေသလားဒါမှမဟုတ်တောဆက်မှတစုံတစ်ခုမြင်လာကြပြန်လဲပြေးရောသလားမျှဝင်းသူမသိသူမှလဲကြည့်လိုက်တော့တောဆက်တဝိုက်မှမောင်ရီတန်းနေပြီမယ်လဲဘာမှထူးခြားမှုတော့မတွေ့ရမျှဝင်းသူအနေနဲ့ဒီအချိန်ရောက်မှတော့နောက်ကျောင်းပြန်လဲဖို့အကြောင်းမရှိတော့ပါဒါကြောင့်စိတ်ကိုတင်ကရှေးဆက်လျှောက်ရမကြမီတော်ရဲမှပြတ်သွားတဲ့လန်ကလေးပေါ်ကိုရောက်သွားတယ်ဒီလန်ကလေးမှာအင်းပြရွာမှာလူများကလင်အောင်ကိုလာတဲ့အခါအသုံးပြုရဲ့လမ်းဖြစ်တယ်တေးပင်တေးရိပ်များရှိရာကြောင့်တောတွင်းရောက်တဲ့အခါပူမောင်းလာရင်သူမထံမှရေနံစီမီအိမ်တစ်လုံးပါလာပြီမယ်လေရှေးနဲ့ပဝင်းကျင်ကိုကိုက်အနေငယ်သာမြင်နိုင်တယ်။မြောင်ဝင်းသူမှဒီလမ်းပေါ်ရောက်သွားတဲ့အခါဖေးနေရကိုမှမကြည့်တော့ပဲမိအောင်နဲ့မြင်နေရတဲ့အလံကိုသာကြည့်ပြီးခတ်သွက်သွက်ရှောက်လိုက်တယ်။မိအောင်ကြောင့်တေးပင်ရိပ်များကလှုံရှားနေရမိမိနဲ့ဘေးမှာတစုံတစ်ယောက်လိုက်လာတယ်လို့ထင်မိတယ်။တခါတလေလေမိုးရီအစံများကတေးရွတ်များပေါ်ကိုကြားနေတဲ့အတန်ကိုတခြားတယောက်ယောက်လိုက်လာတဲ့ခြေတန်းလူထင်မိရဲ့ဒါပေမဲ့လက်ထဲမှာကန်လာတဲ့တုံနဲ့မိအကိုတင်းတင်းဆုပ်ကိုင်းကခြေလန်းတွတ်တွတ်နဲ့ဆက်လျှောက်ရာမကြမီရွာမအဖိုးကြီးပြောလိုက်တဲ့နက်လောင်ရင်လမ်းစုံနေရာကိုရောက်လာတယ်။ဒီနေရာမှာလမ်းသုံးခွာစုံတဲ့နေရာဖြစ်တယ်။အရှိဘက်ကလင်းအောင်ဘက်သွားတဲ့တလန်းအနောက်ဘက်အင်းပြရွာဘက်ကိုသွားတဲ့တလန်းနဲ့တောင်ဘက်ကိုခွဲထွက်သွားတဲ့တလန်းဖြစ်တယ်။ဒီနေရာရောက်တဲ့အခါရွာမလူများပြောလိုက်တဲ့စကားတံများကိုပြန်လေကြားရောက်မိရာကြောင့်ကြော်ရဲစိန်တက်လာတယ်။မိအိမ်ကိုမြောက်ပြီးမရေတရေနဲ့ပဝင်းကျင်ကိုကြည့်လိုက်တယ်။အဲလိုကြည့်ရင်မှစိတ်ထဲမှာထိတ်လန့်သွားတယ်။ဒီအခါတောဆက်တံများမှလူတယောက်ရက်ပြီးသူမကိုလန့်ကြည့်နေလိုက်တယ်။ညာဝင်းသူမဘလို့လို့မှမသိအောင်ဖြစ်သွားကခြေလန်းတုံသွားမိပါတယ်။ရှေးဆက်တို့ရမှာလား။နောက်ကိုပြန်လေပြေးရမှာလား။စိတ်ထဲမှာကြောက်ရွံ့မှုကြောင့်တွေးဝေသွားတယ်။အတန်ကြောင်ရက်နေပြီမယ်လေတောဆက်မှာရက်နေသူကမလုံမရှာပဲရက်မြင်းရက်နေရကြောင်မိယုံကိုမြောက်ကမေရတရေနဲ့လမ်းကြည့်လိုက်တယ်။သူမလမ်းမြင်ရသူမလူတယောက်မဟုတ်တောဆက်မှာရှိနေရင်ကြောက်ဘလူးရုပ်ဖြစ်တယ်။ဒီအယုံမှာနှစ်ပေါင်းများစွာကလေးကဒီနေရာမှာရှိနေပြီးရင်းညီရေမောများအထက်ထက်တက်နေရကြောင်အမင်းအောင်ဖြစ်နေပြီ။အမင်းက၆ပေကျော်ကျော်ရှိပြီးမတက်အနေထားနဲ့တန်လျက်ထန်တာရဲ့ပုံမျိုးဖြစ်တယ်။မျက်နှာမှာထူးလှုပ်ထားပုံလက်ရမြောက်လာတာနဲ့အသက်ဝင်နေတယ်လို့ရှိပါတယ်။အရှိဘက်ကိုမျက်နှာမူလျက်မမကြီးရက်နေတဲ့ကြောက်ဘလူးရုပ်ကိုမြင်တော့အနေငယ်လန်သွားပြီမယ်လေ။ဒီနေရာမှာပြက်ကျော်လျှောက်သွားတယ်။ဒီအချိန်မှာမီးရောင်နဲ့ထိတွေ့လိုက်တဲ့ကြောက်ဘလူးရုပ်ရဲ့မျက်လုံးမှာအယောင်လက်လာပြီးသူမကိုလိုက်ကြည့်နေတယ်လို့ရှိတယ်။ဒါို့တော့ခြေလန်းသွက်သွက်လန်သွားတဲ့မျက်ဝင်းသူတရားတတိမပြူမိလိုက်တော့ပါဘူး။မျက်ဝင်းသူတရားညာဘက်အချိန်မှာအင်းပြရွာကိုရောက်သွားတယ်။ဒီရွာမှာငှက်ပြရွာကကြောင့်အသေးအတန်ဖြစ်နေတဲ့လူနာတအုပ်ကိုစီကုပေးနေတဲ့စီးစရာကြီးဥပန်ကောင်းနဲ့လဲတွေ့ရ။မြဝင်းသူကအကျိုးအကြောင်းပြောပြတဲ့အခါဥပန်ကောင်းကပြောလိုက်တယ်။ဒီကနေ့ကတော့အပဘယ်နည်းနဲ့မှလိုက်နိုင်မယ်မထင်ဘူး။ကျမအဖေရဲ့အသက်ကိုကယ်တင်ပေးပါဆရာရဲ့။ဆရာကြီးမခင်အသက်ရှင်နိုင်ရမရှိတော့ပါဘူး။ခက်တာဒီမှာကုသပေးနေလူနာဒီတညတော့စောင့်ကြည့်ပေးရမယ့်အနေအထားမျိုးဖြစ်နေ။သူ့ဒီအတိုင်းထားခင်သူလည်းအသက်ရှင်စရာလမ်းမရှိဘူး။တာပြေဘလို့ရမလဲဆရာကြီးဒီနေ့တညစောင့်ကြည့်ပြီလို့ဘာမှမဖြစ်တော့ဘူးဆိုရင်တမီးတို့ရောအပါလိုက်နိုင်ပါရဲ့ဒါထက်တမီးရဲ့အဖေကဘယ်ချိန်လောက်ကပိုးတိခံရလဲညနေ3နာရီချိန်လောက်ကပါဥပန်ကောင်းကအတန်ကြောင်စဉ်းစားနေပြီးမှအချိန်ခါနဲ့တွက်ကြည့်တော့ပြောကမရှိပါဘူးစုံတိုက်နဲ့တိုက်လည်းမဟုတ်ပါဘူးတာမန်အစိတ်ရှိရဲ့မွေတကောင်ကိုက်လိုက်တာပါအဲလိုပြောပြပါရဲ့အခုတတိမရသေးဘူးဘလို့လို့မလဲဆရာကြီးတမီကလင်အောင်တယောက်တည်းလာလားဟုတ်ပါရဲ့ဒီစကားကြတဲ့ကအင်းရှင်များကပါအံ့ဩသွားကြပါရဲ့ဒီမှာညာယူပြီးမှပြန်ပါလားကျမမအိပ်ပါဘူးအခုညာတွင်ကြီးမဲ့ပြန်ပါပါဒီလိုပြန်မှလည်းဖြစ်မင်းဘာကြောင့်လဲဆိုတော့ငွေစိတ်ထိထားရလို့တော့အချိန်ကြာကြီးဒီတိုင်းထားလို့မသိဘူးဒီတော့ဘလို့လို့မလဲဆရာကြီးတမီပြန်သွားရင်တန်ရာရထားတဲ့နေရာကိုဒါကိုမီးကင်မီရောခွဲထုတ်လိုက်။ပြီးရင်ဒီဆေးရွက်ကလေးကိုတန်ရာပေါ်မှာအုပ်တင်ထားလိုက်။အဲလိုပြောကဆေးလက်အိအတွင်မှာစီကွန်အေကိုထုတ်လိုက်ပြီးအတွင်မှာသေးရွက်တွေကိုထုတ်ပြီးရင်သ
တီရွာမှာအပေါ်ရန်အစိမ်းအောင်ဖြစ်ပြီးအောက်ဘက်မှာတော့သွေးရောင်လိုနီညွတ်ရောင်ဖြစ်တယ်။ဒါမွေးနိုင်တဲ့ဆေးရွက်ပဲ။အစိမ်းမှန်သမျှနိုင်တယ်။ဒီဆေးရွက်ကိုတန်းရပေါ်မှာအုပ်ထားလိုက်ရင်အမဲရောင်ပြောင်းလာလိမ့်မယ်။အဲလိုပြောင်းလာရင်နွားနို့တွေမှာနှိထားလိုက်ရင်အမဲရောင်အစိမ်းကြီးထွက်သွားလိမ့်မယ်။အဲလိုလှုပ်ပေးထားရင်တပြေးပြေးတတိပြန်လာလိမ့်မယ်။အဲလိုပြောကဥပန်ကကမွေးနိုင်ဆေးရွက်ကိုမျှဝင်းသူလက်ထဲကိုထည့်ပေးလိုက်တယ်။ကျေးဇူးတင်ပါတယ်ဆရာကြီး။အဲလိုပြောကပြန်မှုပြင်ပါတယ်။ဒီအချိန်ထိမိုးတော့မစဲသေးပဲတပွဲပွဲရွာနေစေရှိသေးတယ်။အချိန်မှလည်းညာဦးပါရဲ့အချိန်ရောက်နေပြီဖြစ်တာကြောင့်အမောင်ကြီးများကဖုံးလွှမ်းနေပြီ။သူမှပြန်မှုပြင်တော့အိမ်ရှင်များကလမ်းသီးတဲ့ကလေးတယောက်ကိုအဖို့ထည့်ပေးလိုက်သေးတယ်။ကလေးကတော့ဒီအချိန်မျိုးမှာအပြင်ကိုထွက်ချင်ရမရှိ။ဒါကြောင့်အင်းဒီနေပြင်နေရမိဘများကအတင်းထဲလိုက်တာနဲ့ခမောက်တလုံးကိုစားမိုးကပြင်စတကူကိုခြုံကလိုက်လာခဲ့ဘလူပဲဖြစ်ပါစေဒီကလေးအဖို့ပါလာတာကြောင့်အတန်အသင့်အားရှိစေတယ်ဒါပေမဲ့လည်းသူမထင်သလိုမဟုတ်ပဲတောဆက်တနေရာရောက်တဲ့အခါဒီကလေးကခြေလမ်းကိုရက်တန်လိုက်ပြီးရှေ့မလန်မကန်နေရာမှာမုံဝါဝလမ်းမြည်နေရတဲ့လမ်းတကူကိုလမ်းညှိုးထိုးပြတယ်ရှေ့မှာမြည်နေရတဲ့လမ်းကနတ်လောင်အိမ်လမ်းစုံကိုရောက်နိုင်တဲ့ဖြတ်လမ်းပဲအဲ့လမ်းကတော့ရောက်နိုင်တယ်မင်းကမလိုက်တော့ဘူးလားဒီအချိန်မှာဒီတော်လမ်းကိုဘယ်သူမှမသွားဝန်းကြဘူးကျွန်တော်လည်းမလိုက်အောင်ပါဘူး။အဲလိုပြောကနောက်ကျောင်းကိုပြန်လျက်သွားတယ်။ညောင်ဝင်းသူစိတ်ထဲမှာသူမရောက်ရှိနေတဲ့နေရာတော်တိုင်းမှာပုံမှုပြီးမောင်မိုက်သွားတယ်လို့ထင်လိုက်မိရဲ့။ဒါပေမဲ့လည်းမတတ်သားတော့ဒီအချိန်ကြီးရောက်မှာတော့နောက်ကျောင်းကိုပြန်လည်ဖို့ဘယ်နည်းနဲ့မှမဖြစ်နိုင်တော့။သူမရဲ့အပေါ်အင်းကြီးအိတ်အတွင်းမှာတရူတတိလေးထည့်ထားတယ်။တင်းရွက်ကလေးကိုလက်နဲ့ဆန်းကြည့်ပြီးနောက်စောစောကအပေါ်ပါလာတဲ့ကလေးလမ်းညွှန်ပြပြီးလမ်းရှိရာဘက်ကိုခြေလမ်းမှန်မှန်နဲ့လာခဲ့တယ်။ဒီလမ်းတဝိုင်းမှာလည်းအမောင်ကြီးများကရှိနေပါတယ်။တေတော်ကြီးများရှိနေရကြောင်ပို့ပြီးရောမှောင်နေတယ်လို့စိတ်ထဲမှာထင်မိတယ်။သူမစိတ်ထဲမှာနတ်လောင်ရင်လမ်းဆောင်ရောက်တဲ့အခါကြောက်ပလူယုံနဲ့နောက်တစ်ကြိမ်တွေးရပေးအောင်လိမ့်မယ်ဆိုတဲ့အတွေ့အကြုံရောက်နေတယ်။ဒါပြင်နတ်လောင်ရင်လမ်းဆောင်နေရမှာမှောင်ကူသမားများအစူးလိုက်ပြုံလိုက်အသက်ခံရမှုများနဲ့တစီတဲ့ရဲ၆လက်မှုများအကြောင်းကလည်းခေါင်းထဲကိုရောက်နေတယ်။သူမအတွက်ကံကောင်းစီရဲ့ချက်မှာလက်ထဲမှာခိုင်လာတဲ့ရေနံစီမီအိမ်မှာအခုချိန်တည်းရေနံစီမကုန်သေးပဲမီးလင်းနေခြင်းဖြစ်တဲ့မကြမီမြဝင်းသူမှာသူတို့အရက်မှာနမဲကြော်ကြလာတဲ့နက်လောက်အိမ်လမ်းဆောင်နေရာကိုပြန်ရောက်လာတယ်။ဒီနေရာရောက်တော့ကြောက်ပလူရုပ်ထုကိုလည်းတွေ့ရပြန်။ဒါပေမဲ့လည်းစိတ်ထဲမှာစဝေစဝါဖြစ်သွားတယ်။သူမကလိန်အောင်ဘက်မှလာစဉ်ကအရှိဘက်ကိုမျက်နှာမူထားတဲ့ကြောက်ပလူရုပ်ထုမှာအခုအင်းပြဘက်မှပြန်လာတဲ့အခါမှာအနောက်ဘက်ကိုမျက်နှာလေးလေးရဲ့ရှိနေရာကြောင့်စဝေစဝါဖြစ်သွားမိခြင်းဖြစ်တယ်။ရုပ်တူကသူမရှိရာကိုလမ်းကြည့်နေဟန်ရှိရဲ့။ငါမျက်စိအကြည့်မားတာဖြစ်မှာပါ။ကြောက်ရွံ့ကတော့ဒီလိုနေရာပြောင်းနိုင်မယ်မထင်ပါဘူး။အဲလိုတွေးတော့ကဒီနေရာမှာလဲထွက်သွားရာခဏကြာတော့နောက်ဘက်မှခြေတန်းလိုလိုကြာရတာနဲ့ရင်ထဲမှာထိတ်ကနေဖြစ်သွားတယ်။လှည့်ကြည့်လိုက်တော့လေနောက်ဘက်မှာဘာမှမတွေ့ရ။တေးရွံ့များပေါ်မှာမူ í ဇံများကြာတန်းလိုထင်မှတ်ပြီးဆက်လျှောက်လာတော့နောက်တဲ့ချိန်နောက်ဘက်မှခြေတန်းကိုထက်ကြရပြန်နေ။ဒီတဲ့ချိန်တော့နားကြာမလွှဲနိုင်တော့တော်တူထွက်လာတဲ့ခြေတန်းနဲ့မရှိမနှောင်းမှာမြဝင်းသူရဲ့ပြီးမှရှိတဲ့တေတော်အတွင်မှာလူတယောက်ထွက်လာတယ်။ဒီလူကိုမြင်လိုက်စားကမြဝင်းသူမှာများစွာကြောက်ရွံ့ထိတ်လန့်သွားတယ်။တော်စံမှာထွက်လာသူမှာအယံမြင်မြင်ထောင်ထောင်မောင်မောင်နဲ့အသက်အရွယ်ကြီးဟန်ရှိပြီးတကူလုံးအဝတ်မဲကြီးတဲတဲကိုဦးကောင်းပေါ်မှာခြေပြားတိုင်အောင်အုပ်ချုပ်ထားလိုက်တယ်။ဒါပြင်ဦးကောင်းပေါ်မှာလည်းခမောက်ဝိုင်းတကူကိုစောင်းထားသေးတယ်။ဒီလူကြီးကမြဝင်းသူနဲ့မနီမဝေရောက်တဲ့အထိရှောင်းလာတယ်။သူအမူအရာမှာမြဝင်းသူကိုရံမှုလို့တဲ့လက္ခဏာမျိုးတော့မတွေ့ရ။မနီမဝေးရောက်လာတော့ခမောက်ကိုချုပ်ပြီးမြောက်ပြားတယ်။ဒါပေမဲ့အလင်းရောအာနေနေရာကြောင့်သူ့မျက်နှာကိုတော့တဲတဲကိုကိုယ်မမြင်ရ။ဒီလိုအချိန်မျိုးမှာမိန်းကလေးတယောက်တည်းအဖို့မပါပဲလာတာလား။ဟုတ်ပါရဲ့။တကယ်တော့ဒီအချိန်မျိုးမှာဒီခရီးလမ်းမှာအဖို့မပါပဲခင်းပြီးသွားတယ်မို့။ကလင်အောက်ဘက်သွားမလား။ဟုတ်ပါရဲ့ရှင်။ကျုပ်လည်းအိပ်ဘက်သွားမလို့စကားပြောဖို့ရတာပေါ့။အဲလိုပြောကနှစ်ယောက်သားဆက်လျှောက်လာကြတယ်။ဘာပဲပြောပြောအခုလိုကိရီမျိုးမှာမိမိနေပြီးမှအဖို့တယောက်ပါလာခြင်းကတော့တနည်းတပုံစိတ်ချမ်းသာစရာဖြစ်တယ်။ကျမအဖေပို့တိပြီးတော့အစိတ်တက်နေလို့ဆရာသွားခေါ်တော့ပါရှင်။ဆရာမပါလို့တယောက်တည်းပြန်လာရတာပါ။မိန်းကလေးရဲ့တက်တီကိုတော့ချီးကျူးမိပါရဲ့။ဒါပေမဲ့ပြရလောကသားတွေဆိုတာမမြင်ရပါဘူး။ကိုယ့်ပဝင်းညီမအများကြီးရှိနေရပါပဲ။ကျမလည်းကြောက်တာပါပဲ။ဒါပေမဲ့မင်းကလေးရဲ့ခန်းစားချက်ကိုကြုံစားနာမိပါတယ်။ကျုပ်လည်းတခါတော့အခုလိုခန်းစားချက်မျိုးခန်းစားခဲ့ပူပါတယ်။ဒီစကားကြောင့်မြဝင်းသူကတော်တော်နဲ့မောကြည့်ရင်ဒ
ဒါပေမဲ့ဒီသူမျက်နှာကိုတော့တဲတဲကိုကိုမမြင်အောင်ဒါပြီးပြလောကသားတွေကိုတွေးခဲ့ဘူးတာပေါ့နော်ဒီစကားကြားတဲ့အခါနဗီနာမှာရှောက်လာတဲ့အဖိုးကြီးတန်းမှာစကားသံတိတ်ဆိတ်သွားပါတယ်ကျုပ်လည်းလွန်ခဲ့တဲ့နှစ်အတော်ကြာတုန်းကဒီလမ်းစုံနေရာမှာတူတူဆန်းဆန်းအဖြစ်မျိုးတွေနဲ့ကြုံတွေ့ခဲ့ရဘူးတယ်ဟမ်ဘလို့အဖြစ်မျိုးလဲဒီအခါသူမနဗီမှာကဲရှောက်လာတဲ့လူကြီးကကြောင်မဲ့ဖွေရာကောင်းတဲ့အကြောင်းအရာတချို့ကိုပြောပြတယ်လွန်ခဲ့တဲ့နှစ်ပိုင်းအတွင်းကယူရီယာနေဆက်ဘက်ကိုမှောက်ခုကုန်ကူးတဲ့အဖွဲတပွဲမှာတော်လန်အတိုင်းခရီးထွက်လာရမှာနက်လော်ရီလမ်းစုံတနေရာကိုရောက်တဲ့အခါခရီးတထောင်နာကြတယ်။သူတို့အဖွဲမှာယောက်ျားသုံးယောက်နဲ့မိန်းမနှစ်ယောက်တို့ပါပြီးကောင်းဆောင်လာသူမှာအသက်50ကျော်အရွယ်ခန့်ရှိပြီးဦးထွန်းပေါ်ဆိုသူဖြစ်တယ်။သူတို့မှာဒီနေသားများမဟုတ်ကြဘဲပဲခူးဘက်မှဖြစ်ကြတယ်။တခြားသူများအဆွဲကောင်းမှုကြောင့်ကလိန်အောင်ဘက်မှမှောက်ခုကုန်ကူးဖို့ထွက်လာကြခြင်းဖြစ်တာကြောင့်ဒီဒေသအကြောင်းဘာမှမသိကြ။သူတို့စခန်းကြတဲ့နေရာမှာလေဒေသခံများကများစွာကြောက်ရွံ့ကြတယ်။နက်လော်ရင်လမ်းစုံမှာဖြစ်တယ်။ဒီနေရာဟာရှေးကမိုးဘေးရင်များစုဆန်စင်းကနယ်မြောင်းကိုကျဉ်ကျလောင်ထားတဲ့နေရာဖြစ်ကြောင်းဒေသခံများကအမှတ်အသာရှိကြတယ်။ဒီနေရာရောက်တဲ့အခါရေရှာသူကရှာ၊ထမင်းဟင်းချက်ရထင်းရှာသူကရှာနေကြစဉ်အတူပါလာတဲ့မိန်းမနှစ်ဦးကကြောက်ဘလူးရုပ်အနီးတစ်ဝိုက်မှာအလေးအပေါ်သွားကြတယ်။ခဏကြာတော့နှစ်ယောက်စလုံးအော်ဟစ်ကပြန်ပြေးလာကြတယ်။အမလီလုံကြပါအောင်ကေကြပါအောင်ကေကြပါအောင်ဟဲ့ဘာပြေးလာကြတာလဲကျမတို့နေရာဟုတ်ဘလူးရုပ်အကြီးနာမှာသွားပြီးတော့အလေးပေါ်သွားနေရောညီကြီးတွေကသူ့လူလူတုံတက်လာလို့ဦးလေနောက်ပြီးကြောက်ဘလူးရုပ်ကြီးကလေလူတယောက်လို့အသက်ဝင်လာပြီးတော့လုံလုံရှာရှာဖြစ်လာလို့ကြောက်ပြီးပြန်ပြေးလာကြတာဒီကောင်မဥတုံပေါ်မှာသဘောပေါက်သွားတယ်ညီတို့တဲခက်တာပဲကိုတော်ရဲတောင်းနေမှာဆိုတာကိုတင်ရမလုံရဘူးတချို့တော်တွေကအမအရင်လုံလို့မရဘူးတိတ်တန်းနေလုံမီရနေအနေနဲ့တွေ့တော့ပါပဲဒီခါကျမှအမျိုးသမီးနေအောင်မှာရားစွာဒိလန်ကြောက်ရွံ့ကြတယ်ကလိန်အောင်ကြော်ပြီးတော့ရှေ့ဟိုသွားရင်လေဒီလိုစကမ်းမျိုးတွေအများကြီးတွေ့ကြလေုံမင်းငါမသိပဲနေကိုတင်ရမလုံကြနေတတိနေနေတတိနေစားကြအဲလိုမာကြပြီးနောက်မှာတော့ဒီနေရာမှာဝါဒင်းများထူပြီးငပြောရွံ့များမိုးကပြီးစကမ်းချာကြတယ်ညာချင်းရောက်တဲ့အခါတဲပေါ်မှာမီးဖို့တကူဖို့ထားပြီးမောမောပန်ပန်နဲ့အိမ်မေကျန်တော်မှာအနောက်ရွှေများကတကူပြီးတကူပေါ်လာတယ်။ပထမတော့တဲနဲ့မနီမဝေတောအတွင်းမှာခြေတံပြင်းပြင်းနဲ့နီးလာတဲ့ခြေတံများကိုကြားရတယ်။ဒီတံများကြားတဲ့အခါဥထွန်းပေါ်လိုတတွေမှာအထိတ်တလန်နဲ့ထရန်ပေါင်းမှာအပြင်ကိုလှမ်းကြည့်လိုက်တဲ့အခါတဲနဲ့မလန်မကန်တော်ဆန်မှာရပ်တန်နေတဲ့မဲမဲတံများကိုလမ်းမြင်ကြရတယ်။ဒီမဲမဲတံများမြင်မြင်နေနေကြည်ကြည်တည်တည်ပုံတရံအမျိုးမျိုးရှိကြတယ်။အမောင်ရင်များရှိစီကောင်မူဒီတရံများမှာလူမဟုတ်ပဲမကောင်းဆိုးဝါးများဖြစ်မှာကိုတော့သူတို့အားလုံးသိနေ။ဒီတရံများမှာလူမဟုတ်ပဲမကောင်းဆိုးဝါးများဖြစ်မှန်းသိတဲ့အခါယောက်ျားသုံးယောက်ထံမိန်းမနှစ်ယောက်ကပုံမူကြောင်ယူကြတယ်။ဒီအခိုင်မှာတော်ဆန်းမှာရန်နေကြတယ်မကောင်းဆိုးဝါးများကတဲအင်းကိုချင်းကပ်လာပြီးအမျိုးမျိုးချောင်လန်းကြရာတဲပေါ်မှာရောက်နေသူများမှာစက်မနေဝင်တော့ပဲတဲပေါ်မှာစင်ပြေကြတယ်။အဲလိုစင်ပြေတဲ့အခါမကောင်းဆိုးဝါးများကအတန်မျိုးစုံပြေးပြေးနောက်မှာပြေးလိုက်သူကလိုက်လက်တန်ရှိကြီးများနဲ့လမ်းဆွဲသူကဆွဲကြရာလူ၅ယောက်တို့မှအော်ဟစ်ရင်းနဲ့ဘေးလွရာပြေးရတယ်။တိတ်ဆိတ်တဲ့အချိန်မှာသူတို့ရဲ့အော်တန်များကတောအတွင်းမှာစူညံစွာပေါ်ထွက်နေတော့တယ်။ဥထုံးပေါ်လိုမှတရေတစီများနှောက်ယှက်မှုကြောင့်ဘေးလွရာထွက်ပြေးကြပေမဲ့လည်းသူတို့အတွက်တော့ဘေးမလွခဲ့ပါဘူး။စီဘူအိုအတွင်းမှာခုံချလိုက်တဲ့အခါမှာမီးပေါ်အတွင်ရောက်သွားသလိုပြင်းရင်လွှာရင်နဲ့တောင်ကျန်းသူများရဲ့ဖန်စီခြင်းကိုခံရတော့တယ်။တောင်ကျန်းသူများကယောက်ျား၃ယောက်စလုံးကိုရရဆက်ဆက်တက်ပြတ်ကြတယ်။မိန်းမနှစ်ယောက်ကိုသားမယားအဖြစ်ပြုကျင့်ကြပြီးမှတက်ပြတ်လိုက်တယ်။တကယ်တော့အဲ့ညာကျုပ်တို့၅ယောက်စလုံးအတွက်တော့ကံစိုးမိုးမောင်ကြရညပါပဲ။ရဆက်ကျန်းကျုပ်တယ်။တောင်ကျန်းသူတွေရဲ့မျက်လုံးတွေကိုကျုပ်မျက်စိထဲမှာအခုချိန်ထိမှတ်မိနေတယ်။နဘီနာမှာဘေးချင်းရှင်နဲ့ရှောက်လာသူထံမှာဒီစကားကြားတဲ့အခါမြဝင်းသူမှာအခြေအနေကိုသဘောပေါက်သွားပြီးများစွာထိတ်လန့်ကြောက်ရွံ့သွားပါတယ်။ဒါပြင်ဦးရအဲ့ဒီအချိန်မှာအသက်ခံရပါတော့ကတုံငင်းမေးလိုက်ပါတယ်။မှန်ပါတယ်။အသက်ရှင်နေတဲ့အချိန်နဲ့တည်ဆုံးသွားတဲ့အချိန်တစ်ခုရဲ့ကြားကလာစက္ကန့်ပိုင်းလောက်တောင်မကြပါဘူး။လှည့်ဘင်းကိုဓာတ်နဲ့လှီးဖြတ်လိုက်တဲ့အချိန်ကတော့နာကျင်မှုဝေနာကိုပြင်းပြင်းထန်ထန်ခံစားရတော့ပေါ့လေအသက်ထွက်သွားပြီးရဲ့နောက်ပိုင်းမှာတော့လေဒီဝေနာရတ
ตาซูบ้ามาไม่แจ้งนี่หรอบ่าวเจ้าเลบีมาเอ้ยแต่ยาอคูที่ชี้นี่ดิมาจีบ้าละเอ้ยลูกเบียวก้าเลบีมาไปทาร์เรอเวเมจิวเพียบยาไล่บ้าเรอเมลี่ยาวินดัวเจ้าเล่นเดจ้าออนไลน์ดิเดียก้าตัวมาอดังอ่ะปวิ้งยินดวายมาอดอลีเจเจลาลาปวดทรายตายาปวิ้งยิ่งมาเอ็ดแดนแดนยังเงี้ยเนตเตอร์ลิสัมยาเล่นเดจ้าทาเปียนทาปีตัวใจดิลูกยาเรเลบีมา แต่ยามาตีตีมโหตอนนี้ลีเบียทายาเลวินตะกุโลเปียลุนีบาพีนีเอเดรมาเลรายูเน่ห้องนอกเผาจีพีนีเน่เลเจ้าอคองบากูบาอัดได้หน้ามีเนียเลวินเปียคานีอันนี้ทามูอู้กองตะกุโลเยียนยานีทีนี้กูอวิเมจีเน่ไปทาราเจ้านาเปียวเมตตาตัวจิมพีเต้ไม่เจ้าบ้านเน่เจ้าเมงลิวบ้ามามันเอาเช่าเบาอะกูรู้ไล่ลาเลยเมงลิอัดว่าพ่อยาวไล่ลาบียาวะ แต่แกรู้จงมาป่าวเนี่ยที่รู้เชื่อมโยงมาที่โตแล้วที่เอาเทตัวไม่สวยเมงลีอัดว่าเจ้าเสียเขาเนี่ยเอาเช่นนี้ดูอย่างนั้นเนี่ยแกชี้แสตัวไปว่าเจ้าก็รอที่นี่อันนี้จบไปว่าตัวก็ไม่ใช่รู้ที่นี่มาไว้เจ้าไม่เก็บบารมีเอ้ยรู้เปล่ากันที่นี่มาเย็ดแดงแจงเงี้ยยาวอินดูเลยที่นี่มาอุ้ยแต่เราอุ้ยบุชี้แลนตัวนี้ตัวบุเปลี่ยนอะไรเสียมาน้ามาแจงเงี้ยเรื่องลูกจีก็แล้วออนไลน์เด้ จู่ๆแต่แค่อะไรอากูรู้ยาดีอากูรู้เชื่อมโยงเว้ยมิงเล่มูเล่จะพูดพูดอย่างนี้บ่เอามาอีกทีพูดนี่ยาวไปเชื่อมโยงบ่เว้ยน้ามาแล้วพี่นี่แต่งูกังวานน้ำเท่าไหร่โนเป้มียาวินตุเดียวชี้แลนตัวนี้ก็เลยเอาตาดาชี้ยาไปกูลากีโรเร่ดีใจนี้มัวจะพูดพูดอย่างตัวนี้เสียบ่อุบังเอามาแล้วชี้กูตาปีนี้ลูน่าชี้นี้แต่ตาลายข้ามาแต่ปีนชาในมาโรเร่ ทับไปเมื่อตู้สีเทมาจะโดนตะกุดว่าตัวก้าวนี้จะเจ้ารู้มหัศบ่าวมันเนี่ยน่าจะมุมยาจะพูดพูดอย่างนี้ใครมาเดี๋ยวเทอพมมาป่าเวเนซีเซียลาโกเรมิงลีจางโกเมจ่าคณะตรียานียาจางพี่เดอุบังอ่อนนี้เนี่ยเอเยดกาเลเลบีซีกูเรกาลาเดชามาทูเซเน่เจ้าแม่พยากรณ์อะไรเอพี่เปียมยูโซนุเน่จงดุยเกียบุเร่ตามแม่ลุนามยากูซีกูปียาตลู เพราะโลกาตามยาโอเซซอมยากาลาโครานีไลบีซีกูเปียเจมิวเลชิเกเรเอลูเพราะโลกาตามยาไต่ซอมยากาลายาโคซิงะมัตติเบซีกูเรอคามาลูอเซมโฮเมเยมีเอไปดูมีทาราเจ้านามเจมพี่นี้เจลูนามยาชิแมงเวเนซีเอ็มยาทีทาริไต่ซอมยากูซีกูเปียเรอคาทูเซอโอปุยามยาเนจงดุยาริไปดูมีเจมยามาเลตุยเอาตัวเรอคาเมชูนายเมเกนายพี่นี้ สิกูปีรอมาแต่ตายยายเดียก้าอุบังเอาเนเน่อาซาไปงาโรเพราะโลกาตามแม่มาตีสิกามูสิกูปีเยมาแต่พีปีเน่เพราะโลกาตามแม่ยังมีรามิวเลชีเองไต่สาวมีสุบากาเลลูอาเซลูเทียนยาชีปีเมเลสิกูปีไลดอมาไต่สาวโอซาสาวพิมันตีเองตะคู่เบกว่าชาวาเร่เจ้าอาซาชีเอเพราะโลกาตามยากูสิกูปีเอค่ะสิกูก็ยาลิมาชีปีเมเลไต่สาวโอซาสาวมีสิกูปีเอค่ะ ช่วยงวยอาซาชิยาเนซีบูปีแต่ใจเอลูปีงวยมามาเมียสาวผู้แต่งงานเจมยากาลูโลกาเนนิซามูชิเบียลูเน่เมตุยเมดิงดูอ๋องแผ่นเซมิเลซาแต่ใจตาเจ้ามันมีลิเมเจดูแผ่นเซนารีเจยากูยาวตัวเจ้าตุมยามาเจแม่มาตีราเจ้าจุยตุมยาสาปีตุมยาอยู่กาเจดูเลซามูเคียรีเพราะโลกาตามยานิไตซา โอ้เสสนุมาแกมาสิดีตะกูชีเยซูปีเมเลแต่ขาดเดียนตุรุตะกูเนกูตาลุมียานายเนยโยกามิวเนเลจงดุยาแท้ดีที่ขามิวมาอสวนแท้ดีซีสยามยากูอุเบตมีเนโคบีซีกูจายาเรเอลูเพียเพียมยานีเมจากขณะจงดุยเกบุราชาอุเบงอันนี้เนซียลาปีเนตุไรงูโรเซจ้ายงยิมุเมชีลาเมนียากาโมตุพวยพวยยาตุนีเนียวบายเกมายาวลาเรมิงลีกูอสากาโรแตนียาชิมี เราตีตีจ้าจ้ามีเมียนสนใจจีบีโรมาแต่แกทุกข์ยาวลาตัวแม่หนุ่มตีไปถ้าเจ้าอาศัยในเนี่ยสิวยากูปีกับยันลุนลายปีอากูมาไล่ตัวบุพเพสิงหาเรตัวอันนี้เนี่ยสิโซนี่เจ้ายิ่งมาแต่แกรู้ตาตัวอันนี้เนี่ยลุนาชิยากูเฉยมีเมียตัวบากาตัวเย่พยายามหาเงี้ยเพื่อเด็กเช่นตีมีงาตัวอันนั้นอยู่ตัวมาตีจ้าเพื่อเด็กถ้าเจ้าอิมยาอย่ามากูตาปีนี่ลุนาแต่ตาตัวร้านเนี่ยจะพยายามเนี่ยเกรงเอางูไล่ตัวบุพเพนี่ ตาบีเมกเลี้ยงเอางูเอี่ยวเอาปะเต็มไม่ใช่เจ้าแล้วหนอเต็มไม่ดีตู้ขยี้ทวีเมเอเจมาหนีเลยไปเฉยชีตีเอดีเจมาโมกาเนโมกาลายเอเจมแม่แม่ยอดต้นปีนี้โมกา
မိုးလွယ်ပိုင်းချိန်ရောက်တာနဲ့ရွာသွန်းချရင်ဥပန်ကောင်းကစီကွန်အေးထည့်ထားတဲ့လွယ်အိတ်ကြီးကိုဆက်လွယ်တိုင်းလွှဲလိုက်ပြီးအပေါ်မှာမိုးကတထည်ကိုခြုံလိုက်တဲ့ဥကောင်မော်မှာဝါခမောက်တလုံးကိုစောင်းပြီးရဲ့နောက်ကင်နေကြတာဝေးကိုကင်ကခရီးထွက်ဖို့ပြင်တော့ရွာသားတချို့ကတာပါတယ်မိုးကလည်းကောင်းလိုက်တာဆရာကြီးအဖို့မပါပဲသွားလို့ဖြစ်ပါမလားရပါရဲ့အင်းများနဲ့ကလင်အောင်ကမဝေးလာပါဘူးဝေးတော့မဝေးဘူးပေါ့ဒါပေမဲ့တော်ရဲမှာလူပြတ်တော့လမ်းမမှာစိုးလို့ပါဒီလိုဆိုရင်လည်းကျုပ်ကသွားမယ်လမ်းတချို့နည်းနည်းတော့ပြောပြပါလားဒီအခါရွာသားကလမ်းပြပါလေဒီရွာနေအရှိတ်ကူသွားရဲ့တော်လန့်အတိုင်းသွားရင်နက်လောင်အိမ်လမ်းဆုံးရောက်ပါလိမ့်မယ်အိမ်နေရာရောက်တဲ့အခါကြောက်ပလူရုပ်တုတစ်ခုတွေ့ရလိမ့်မယ်ပြောပါဦးကြောက်ပလူရုပ်ရှိတဲ့နေရာရောက်တဲ့အခါမှာပလူရုပ်မျက်နှာမူထားတဲ့လူသွားလန့်အတိုင်းသွားရင်ကလေးအောင်ချောင်းကူတတားတွေ့ရလိမ့်မယ်အဲ့ဒီတတားကနေတစ်ဖက်ကန်ကိုကူလိုက်ကလေးအောင်ရောက်ပါရင်ဒါပေမဲ့ဒီလူကစကားမဆက်ပဲရက်သွားတယ်။ဒါပေမဲ့ဘာဖြစ်လဲပြောပါဦး။အိမ်နေရာတစ်ဝိုက်ကတော့ကျန်နေ။အဖို့မပါပဲတယောက်ထဲသွားလို့မကောင်းဘူး။ဥပန်ကောင်းကသဘောကျသွားနေတစ်ချက်ပြုံးလိုက်တယ်။ဒီအတွက်စိတ်မပူပါနဲ့။ကျုပ်သွားဖို့မှာ။အဲလိုပြောဆိုနှုတ်ဆက်ကမိုးတဖွဲဖွဲရွာသွန်းနေတဲ့အချိန်မှာအင်ပြာမှာစတင်ထွက်လာခဲ့တယ်။တကယ်ဆိုဥပန်ကောင်းမှာပရောလောကသားများနဲ့တွေ့ကြုံပူတာကြောင့်ကြောက်ရွံ့တတ်သူတော့မဟုတ်။အင်ပြာရွာကထွက်လာစဉ်ကตาแม่ญาตาย้อนเยมูกาตะเพียๆเนี่ยอเนงเก็บปูเตลาเรอู้บั่นกองกาแลมะมาซีโบตาแม่ญาตาเมียนในแลนจองโกกุยูไซจีกาชอกตวาเรแลนเกยีเตชอกลงบลูอะนอชะมาไม่ตรีหาเปะนาวซงเนาะแนลหลอยแลนซงเนียโกชั่วๆมุ่มวยยอกตวาเรดีเนียยอกดอจาวยงเนมะนีมะวีเนียมาเตะตะลงตรีหาปีอะปาวามาลูเตียวทายเนี่ยตูชอกลาราเมียนเนาะดีตูอะแลนขอเรบิโอเสียยีโมลีเต้เนียงဒီမှာခနာတပြုတ်များဝင်တော့ပါအောင်လားအဲလိုကောင်နဲ့ဥပန်ကောင်ကလည်းအချောင်းတိလူရာကြောင့်ဒီတဲရှိအောင်ရှောက်သွားတယ်တဲတွေမှာတော့ဒီလူတယောက်တည်းရှိနေရကြောင့်တဲပေါ်ကကိုမြစ်ပေါ်မှာဝင်ထိုင်လိုက်တယ်မိုးကလည်းရွာလိုက်တာဗျာဟုတ်တယ်ဗျဒီအချိန်မျိုးမှာခီးသွားလာလို့တိတ်မကောင်းတထက်ခမရပဲသွားမှလည်းတဲပေါ်မှာလူကမေးလိုက်တယ်ကလျော်ကလူနာတယောက်ကိုစိတ်ကူပေးဖို့သွားမှာပါဩခင်ဗျားစီးစရာတယောက်ကိုဟုတ်ပါရဲ့ဒါတက်ကလင်အောင်ချောင်းခုတတားရှိတဲ့ဘက်ကိုဘယ်လမ်းအသွားမှလဲဗျဒီလမ်းအသွားရပါတယ်ဒါပေမဲ့သွားလို့မရနိုင်တော့ဘူးဗျဘာဖြစ်လို့ပါလဲချောင်းရီတိုက်စားရနဲ့တတားပြူသွားပြီဗျကျုပ်ကမနဲ့ပါရမှာအဲ့ဒီဘက်ကပြန်လာတာဗျဟွန်းဒါဖြစ်ဟိုဘက်ရောက်ဘယ်လိုများကူကပါမလဲခင်ဗျားဟိုဘက်ကဲရောက်ကျုပ်လမ်းညွှန်ပေးလိုက်မင်းကျုပ်ပြရဲ့လမ်းအသာသွားပါအဲ့ဘလက်အတိုင်းသွားရင်လေစိတ်တစ်ခုရောက်သွားလိမ့်မယ်အဲ့လေစိတ်မှာကတို့သမားတယောက်ရှိရင်ကျုပ်နာမည်ပြောပြီးလိုက်ဖို့ခိုင်းသူကလိုက်ဖို့ပြီးပါလိမ့်မယ်ကျုပ်နာမည်ကတေလာရက်ခါပါအခုလိုကူညီပေးရကျေးဇူးတင်ပါတယ်ဗျာဥပန်ကောင်းကသဘောရိုးအတိုင်းပြောလိုက်တယ်ကျေးဇူးတင်ရမလိုပါဘူးဗျာခီးသွားသူချင်းကြီးမယ်ဒီလိုပဲကူညီပေးရမှာပေါ့တတ်တ်ခင်ဗျားကိုဟူရွာပြန်ဒီလဲအနိုင်ပြန်လာမလားအတေချာတော့မပြောနိုင်ဘူးတခြားကိစ္စမရှိဘူးဆိုရင်တော့ဒီလဲအပဲပြန်လာမှာပါဒီလိုဆိုရင်တော့လူကြုံမှလိုက်ချင်လို့ပါဘာများပါလိမ့်ကလင်ရောပြန်လာရင်အမဲသားတပေးတော်လာဝဲလာခဲ့ပြီပါလားကျုပ်ပတ်စံပြီးလိုက်မယ်ဒီစကားကြတော့မှဥပန်ကောင်းမှအနေငယ်ရိပ်မိတယ်လို့ရှိလာရင်ဒါပေမဲ့သူကကြောက်ရွံ့တတ်သူမဟုတ်တာကြောင့်အမွေအရာပြတ်သွားချင်တော့မရှိဝယ်လာတော့ရေးမကြည့်ပါဘူး။ဒါပေမဲ့ကျုပ်ပြန်လာတဲ့ချိန်နဲ့ခမရနဲ့လွဲနေဘယ်လိုလုပ်မလဲ။ကိစ္စမရှိပါဘူး။ကျုပ်တခြားသွားနေလို့လူချင်းလွဲနေခင်ခမရဝယ်လာတဲ့မဲသားတွဲကိုဟိုဘလူးကြောက်ရွံ့ရဲ့တန်လျက်မာသာချိန်ထားပေးခဲ့ပါ။ကောင်းပါပြီ။ဝယ်လာခဲ့ပြီပါမယ်။ဒီလူကဝမ်းသာအားရနဲ့တဲအတွင်ဝင်သွားပြီးပြန်ထွက်လာတော့တကြက်တန်းငွေတင်းကတပြားပါလာတယ်။ရော့ငွေတကြက်အမဲသားတပိတ်တော်ငါမှုပေးရတယ်။ကျန်နေငါမှုခမရ၃ညရ၃ပါအဲလိုပြောကားပေးရနဲ့ဥပန်ကောင်းကလမ်းယူပြီးအိတ်ထဲထဲလိုက်တယ်။ပြီးရင်ဒီလိုနှုတ်ဆက်ပြီးတဲတွေမှပြန်ထွက်လာခဲ့။ဒီအချိန်ကြီးမိုးကရွာနေစေမရှိသေးပြီးအဲချိန်ကညနေပိုင်းကိုရောက်နေပါပြီ။ပထမတော့အရှိတ်ဘက်ကသွားတဲ့လမ်းအတိုင်းဆက်သွားဖို့စိတ်ကူးလိုက်သေးတယ်။နောက်မှစောစောကလူပြောတဲ့အတိုင်းတံတားပြက်နေရင်ခက်မယ်လို့တွေးတော်မိကဒီသူညွန်ပြတဲ့လမ်းအတိုင်းဆင်းလာခဲ့ရာ
Mao Yi Tan Sa Achei Ma Klei Aung Chong Sa Ko Yau La Ke. Kan Sa Ta Shao Ma Le Lu Yei Lu Ji Ma Tui Ya Be Ti Pin Chong Ne Mya Ta Thu Twet Swa Shi Ni. U Ban Gao Ga Kan Sa Ma Ye Tan Ga Ho Ho Ti Ti Lan Ji Ni Sin Ta Phat Kan Ma Ku La De Li Ta Sin Ko Lan Mi Ya De. Di Le Paw Ma Le Lu Ta Cho Pa La De. Ye Si Ya Tan Na Chao Li Ma Mao Twa Si Bu Naw Ma Pe Kai Nu Ga Thain Naw Mi Lo La De. လေမတိတ်မကြည်လာပဲလူအပြည့်တင်ထားတာကြောင့်ရေအပေါ်ကိုလက်လေးလုံးခံတာပေါ်နေတကယ်လို့သာတချက်မှားသွားပါကရေအောက်ကိုလိမ့်မောက်သွားနိုင်တဲ့အနေအထားဖြစ်တယ်။ဒါပေမဲ့ကတို့သမားရဲ့အကျွမ်းကျင်မှုကြောင့်ဒီဘက်ကန်ကိုချောချောမောမောရောက်လာပြီးစိတ်ကမ်းမှကပ်ပေးလိုက်တယ်။ဒီအခါမှာလေပေါ်မှလူများကမ်းမောကိုတက်လာကြတယ်။ရေစီးရလေကျန်းလိုက်တာလုံးမရော။ဒီကြတဲ့ကတို့သမားဖို့တို့ကအယက်မူနေတယ်။တကယ်လို့သာလေမောက်ရဲ့အားလုံးတည်ကုန်ကြမှာဖို့တို့ကအမြင်အရက်တောက်နေရဆိုမူးမပေါ့တခြားကတိုးလေးမရှိလို့သားသူ့လေနဲ့စီးရတာအန်ရတော့အတော်နေအချင်းချင်းပြောဆိုကကမ်းမော့တက်သွားကြတယ်ဥပန်ကောင်စိတ်ထဲမှာတော့ဒီလူများကိုကြည့်ပြီးအင်းပြပတ်သွားကြမဲ့သူများလို့ထင်လိုက်မိလေပေါ်မှလူများကမ်းမော့တက်သွားတဲ့အခါလေသမားကကမ်းဆက်မှပြန်ခွာသွားတယ်ကတိုးလေးခဏနေပါဦးအရေးကြီးလို့ဟိုဘက်ကန်ကိုလိုက်ပြစီပြောပြောဆိုဆိုနဲ့ကမ်းဆက်ကိုဆင်းသွားတယ်သူစင်လာတာကိုမြင်တော့ကတိုးလီကကမ်းကိုပြန်ကက်ပြီးအဲလိုပြန်ကက်ပြီးတာကိုစိတ်ထဲမှာကြီးစုတင်နေမိရဲ့ဒီကတိုးလီနဲ့တောင်မတွေ့တဖက်ကန်ကူးဖို့တောင်ခက်ပဲစိတ်ထဲမှာတွေးလိုက်မိသေးတယ်သူလေပေါ်ရောက်တဲ့အခါကတိုးလီကကမ်းစမခွာထွက်သွားတယ်ရေစီးကကျန်းတာကြောင့်အောက်ဘက်ကိုချလဲလဲထွက်သွားတယ်ဦးဘန်ကောင်ကကတိုးသမားကိုလှမ်းကြည့်လိုက်တဲ့အခါခမောက်ဝိုင်းကြီးစောင်းထားတာကြောင့်မျက်နှာကိုမမြင်ရအခုလိုပြန်ခေါ်ပေးရကျေးဇူးတင်ပါတယ်ကွယ်ကတိုးလီကဘလောက်ပေးရမလဲတမတ်ပဲပေးပါအတန်းခက်အုပ်အုပ်နဲ့ပြန်ပြောတာကြောင့်အိတ်ထဲမှာအကျွေးမဆေတပြားကိုထုတ်ယူလိုက်တယ်လေဝမ်းပေါ်မှာပဲတင်ထားလိုက်ပါအဲလိုလမ်းပြောရနဲ့တကူးကုန်ပေါ်မှာမဆေကိုတင်ပေးထားလိုက်တယ်ဒီအချိန်မှာရေစီးကပူကျန်လာပြီးလေကဘယံပတာဖြစ်လာတာကြောင့်ဥပန်ကောင်စိတ်ထဲမှာစိုးရိမ်စိတ်အနေငယ်ဝင်လာတယ်စောစောကလူများပြောသွားသလိုကတို့သမားမအရက်မှုနေရရှိရင်ဒါပေမဲ့ခက်တဲ့နှောင်းကိုဟမ်းမပြက်ခံနေရခက်ခွေးမြည်တမ်းများကမိုးတက်နေအပြိုင်ပေါ်ထွက်နေရေစီးဟာကျမ်းမာပြီးတဲ့တတိထားပြီးကူးပါကွယ်မတော်တဆလှေမောက်သွားမှဖြစ်အဲလိုပြောရနေကတို့သမားကခက်တဲ့ကိုဆက်မခတ်ပဲလွှတ်ချလိုက်ရလေကရေစီးဝင်းများချာမှချချာလေးနေတယ်ခင်ဗျားကတနေ့တကြေးရလာရဲ့ထင်နေဒါကြောင့်ကျုပ်ကြောင့်မသိသေးတာဖြစ်မယ်။ကျုပ်နာမည်ကဖိုးတုံးလို့ခေါ်တယ်။ဒီညတဝိုက်မှာကျုပ်ကိုမသိရလို့မရှိဘူးဗျ။ကတိုးခန်းစားလာလေအတော်ကြပြီ။လေမောက်လို့တည်ရလို့တရားမှမရှိသေးဘူး။တကယ်လို့အခုနေလေမောက်ပြီးတည်ရင်တော့ခင်ဗျားပထမအဦးဆုံးဖြစ်မှာပဲ။အရက်မူနေတဲ့အတန်ကျဲကျဲကြီးနဲ့ပြန်ပြောရာဥပန်ကောင်းလေနောက်ထပ်ဘာမှဆက်မပြောတော့သူလမ်းကြည့်လိုက်တော့ဖိုးတုံးခြေထောက်နာမှာခြားထားတဲ့မျက်ခုပ်တားကိုတွေ့ရတယ်။မိုးရီဆံများကမျက်ခုပ်တားပေါ်ကြာနေရာအနည်းရောအရေးများကလေဝန်းနေကိုစီကြနေ။ဥပန်ကောင်ကလေဝန်းအတွင်ကိုမတိမတားကြည့်လိုက်ရ။ရေများနဲ့ရောနေရင်အနည်းရောသွေးများကိုတွေ့ရတယ်။ဟင်။ဒီခါမှာမြက်ခုတ်သားကိုအနာချထားတဲ့အရက်မူနေတဲ့လူတယောက်လော်ခတ်တဲ့လေပေါ်မှာအဖေါ်မှာပါပဲတယောက်တည်းလိုက်လာမိခြင်းမှာအနည်းမကင်းအောင်ရိမ့်မိရင်။ဒါပေမဲ့ဥပန်ကောင်ကကြောင်ရွတ်တဲ့သူတယောက်တော့မဟုတ်။တကယ်လို့မမျှော်လင့်မဲ့အနည်းနဲ့အကြုံတွေ့လာပါကပေပုံပင်ဤတုံးပြင်ရမှာကိုလည်းကြိုတင်စဉ်းစားထားရင်အတန်ကြာတော့ကတို့သမားကစိတ်ပြောင်းသောဟန်နဲ့မျက်ခုတ်ဓာစီကိုသွားနေတဲ့လမ်းများကိုရက်လိုက်ပြီးခက်တက်ကိုပြန်ကိုင်းကခက်သွက်သွက်ခက်ပြရာကြောင့်နောက်ဆုံးတစ်ဖက်ကန်ကိုရောက်သွားရင်ဥပန်ကောင်ကကန်ပေါ်တက်လိုက်ပြီးရဲ့အခါကတို့လီကကန်မှာပြန်ခွာထွက်သွားရင်မလဲမကန်းနေရာရောက်မှကတို့သမားဖူတုတ်ကစောင်းထားတဲ့ခမဝိုင်းကိုအပေါ်မှာတင်လိုက်ပြီးသူ့ကိုလမ်းကြည့်ရာသူကလည်းပြန်ကြည့်နေအကြည့်ချင်းဆုံးသွားကြတယ်ဒီကောင်မရုပ်ပြက်ဆင်းပြက်ဖြစ်နေတဲ့ကတို့သမားဖို့တုတ်ဆိုသူရဲ့မျက်နှာကြီးကိုမြင်ရပါတော့တယ်။ကလိန်အောင်ရွာမှာမြောင်ဝင်းသူတို့နဲ့အိမ်ကိုရောက်သွားတဲ့အချိန်မှာဥသာတို့ရဲ့အခြေအနေမှာစိတ်ချရရတဲ့အနေအထားမျိုးတော့မရှိသေးဘူး။ဥပန်ကောင်မှားလိုက်တဲ့အတိုင်းပြုလုပ်ထားတာကြောင့်အသက်မတည်သေးပေမဲ့လည်းတတိကောင်းတော့မရသေး။ဒါကြောင့်လူနာအိမ်ကိုရောက်တာနဲ့အစိတ်ဖြည့်စီများတိုက်ခြင်းအစိတ်များပြည့်အောင်ပြုလုပ်ခြင်းများအပြင်မွေးနိုင်စည်းရွက်ကိုအသုံးပြုပြီးအစိတ်များကိုဆုပ်ထုတ်ခြင်းစားတဲ့ကိစ္စများကိုဆောင်ရွက်ပြီးတော့မှအာယုံတက်ချင်းရောက်တဲ့အချိန်မှာနှိမ့်နှိမ့်ချာချာအိပ်ပြောသွားတယ်။ဒီကောင်မှဥပန်ကောင်းတို့လိုစီးစရာများနဲ့ပြိုင်ပတ်ဟောင်းကြီးဖြစ်တဲ့တေမင်းကလက်လျှော့သွားဟန်ရှိရဲ့။နေပြည်တော်မှာအရေးတကြီးကြီးနဲ့ဖြစ်နေတဲ့မြဝင်းသူခမရလေး
အခုမှစိတ်ချလက်ချဖြစ်သွားဟန်နဲ့တက်ပြင်းချနိုင်နေဒီအချိန်မှာဥဒတော်ရဲ့အခြေအနေမကောင်းလာတာနဲ့အရေးအကြောင်းရှိပါကအခုညီပေးနိုင်မှုအစင်းနဲ့လာဆောင်နေကြတဲ့နေမောင်တို့မှလည်းအခုမှစိတ်သက်သာရရသွားကြတော့တယ်နေမောင်စောတီငမယောင်တို့တုံရောင်မှာမြဝင်းသူနဲ့တရွာတဲ့သားများဖြစ်ကခင်မင်းရင်နေကြတယ်။အခုလိုချိန်မတော်ကြီးတကူးတကရောက်လာပြီးတော့ကျမဖေရဲ့အသက်ကိုကယ်ပေးရအတွက်ကျေးဇူးတင်ပါတယ်ဆရာကြီး။မြဝင်းသူကပြောလိုက်တဲ့အခါဥပန်ကောင်းကခေါင်းငိတ်ပြပြီးကိုင်းအိတ်ကိုယူပြီးကိုင်းရရနေပါတယ်။ဒီအခါနေမောင်ဝင်ပြီးပါတယ်။ဆရာကြီးတယောက်တည်းအချိန်မတော်ကြီးမှလာခဲ့ရဆိုဖေလန်းကလာခဲ့ရလေ။နန်းလောင်ရင်လမ်းရပါပြီ။အင်းပြားကဘယ်ချိန်ထွက်လာလဲ။အင်းပြားကထွက်လာတော့မွေးလဲပိုင်းချိန်ပဲရှိပါသေးရဲ့။နက်လောင်ရင်လမ်းဆောင်ရောက်တော့ထူးထူးဆန်းဆန်းလေးနဲ့တွေ့နေရတဲ့နည်းနည်းကြာတော့ပါ။ဒီကားနေမောင်တို့ကစိတ်ဝင်စားကြတာနဲ့ဥပန်ကောင်ကနက်လောင်ရင်လမ်းဆောင်မှာအမဲသားထွက်မှရင်သူ့အကြောင်းကိုပြောပြလိုက်တယ်။အတော်ထူးဆန်းတာပဲ။နက်လောင်ရင်လမ်းဆောင်ဆိုတာအင်မတန်ကျန်းနေနေရပဲ။ညာအချိန်မတော်ကြီးမဆိုထားနဲ့။နေ့ချိန်တော့မှတယောက်တည်းနှစ်ယောက်တည်းမှအဖို့မှနဲ့မတော်ဘူးကြဘူး။အဲလိုပြောပေးမယ်လေဥပန်ကောင်ကအရေးမကြီးဟန်နဲ့ကိုင်းရောက်ကိုပတ်သက်တည်ထိုင်လိုက်တယ်။ဒါတက်နန်းလောင်ရင်လမ်းဆောင်အနေလာရည်ဒီကိုတကောင်အချိန်လောက်မှရောက်လာဆိုလမ်းမှာဘာရီများဖြစ်နေလို့လဲ။စော်တီကဝင်မေးလိုက်တယ်။ကတိုးလီစောင့်နေရလို့ပါ။ဗျာကတိုးလီစောင့်နေရရဆိုဆရာကြီးကဘယ်လမ်းလာမှုလဲ။ကလင်ရောင်တရာလာခဲ့ရမဟုတ်လား။အဲ့ဒါတာကျိုးနေရဆိုလို့တခြားလမ်းကလှည့်လာခဲ့တာပါ။တီးကားကြတဲ့အခါအားလုံးအံ့ဩသွားကြတယ်။သူတို့စိတ်ထဲမှာလည်းဥပန်ကောင်အနေနဲ့တကူကူမားရွံ့နေပြီဖြစ်ကြောင်းသိကြတယ်။ဒါကြောင့်လဲဆိုတော့ကလိန်အောင်တတာကျိုးပြက်ခြင်းမရှိဘဲအကောင်းပကတိအတိုင်းရှိနေရကြောင်းသူတို့တတွေ့ကူခဲ့ကြသေးတယ်။ဒါကြောင့်သူတို့စိတ်ထဲမှာဥပန်ကောင်အနေနဲ့တကူကူမားရွံ့နေပြီဖြစ်ကြောင်းတွေးမိလိုက်ကြတယ်။ညာဆရာကြီးဘယ်ကတိုးစိတ်ကကူခဲ့ရလဲ။ဥပန်ကောင်ကသူကူခဲ့တဲ့ကတိုးစိတ်နေရာကိုပြောပြလိုက်တယ်။ဒီစကားကြတဲ့အခါညီမောင်ကဆရာကြီးပြောတဲ့လေစိတ်နေအောင်ကျွန်တော်သိပါပြီ။အဲ့နေရာတဲပင်ကုန်းလေစိတ်နေအောင်ပဲ။ဒါပေမဲ့အဲ့လေစိတ်နေအောင်ကလင်အောင်တရားကြီးမရှိခင်ကတစ်ဖက်ကန်းနဲ့တစ်ဖက်ကန်းကိုကတိုးလီနဲ့လူတွေကိုပုတ်ပြီးလေစိတ်ပဲ။အဲ့လိုပြောရဥပန်ကောင်းကအနေငယ်အံ့ဩသွားတယ်။ပြောပါအောင်ကွယ်။ကျုပ်ကတော့ညအဲ့လေစိတ်ကကတိုးလီတမလိုက်ပို့ပြီးလို့ဒီဘက်ကန်းရောက်လာတာပဲ။နေပါဦး။သူ့နာမည်အောင်ပြောသွားပါသေး။ဖိုးတုပ်စုလာပြီ။ဒီစကားကြတော့မှနေမောင်တို့တွေမှာအခြေအနေကိုသဘောပေါက်သွားကြတော့တယ်။ရှေးကကလင်အောင်တရာကြီးမရှိစဉ်ချင်းကတစ်ဖက်ကန်နဲ့တစ်ဖက်ကန်ကူချင်ရင်ကတို့လေများနဲ့ကူကြရတယ်။ကတို့သမားများကလူတယောက်ရင်လေက၅ပြား၁၀ပြားတမက်အတီးပေးရတယ်။ဒီနေရာမှာကတို့ခတ်တဲ့လေနဲ့ကတို့သမားများပြောင်းသွားပြီမယ်လေ။မပြောင်းလဲရင်ကတို့သမားတယောက်တော့ရှိရင်သူ့နာမည်မှာဖိုတိုဖြစ်တယ်။ဖိုတိုမှာလူစိုးလူမတယောက်ဖြစ်ပြီးအမည်တစေအရဲတောက်လေးရှိရာကြောင့်ခီးဤတယ်များကသူ့လေးနဲ့မသွားလို့ကြပြမိလေ။တခြားကတို့လေးများမရှိတဲ့အခါများမှသွားကြတယ်။တခြားကတို့လေးများကလည်းချောအတွင်းမှာရည်စည်းချက်နဲ့အချိန်မျိုးမှာကြာရှည်မလုပ်နိုင်ကြဘဲဖိုတိုရဲ့ကတို့လေးတစ်စင်းသာဒီကတို့စိတ်တဝိုင်းမှာဆွေးမြေ့စွာရှိတတ်တယ်။ဒါကြောင့်တချို့ခီးဤတယ်များမှာဖိုတိုရဲ့လေးကိုစီးချင်နေစီမစီးချင်နေစီးနေရတယ်။ရည်စည်းရလည်းကြမ်းလိုက်တာလုံးပါရော။ဒီကြတဲ့ကတို့သမားဖို့တို့ကအရက်မူနေတယ်။တကယ်လို့သာလှေမောက်သွားရင်တော့အားလုံးဒီကုန်ကြပါမယ်။ဖို့တို့ကမြဲတောက်နေရဆိုသူမူးနေရဗာများဆန်းနေ။သူမူးနေရရေးမကြည့်ဘူး။တခြားကတို့လီမရှိလို့သာသူ့ကတို့လီနဲ့စီးရပြီမင်း။ဘယ်နည်းလှေမောက်ပြီးတည်မလဲဆိုတာဖျားတနေရတော့ပဲ။အဲလိုအချင်းချင်းပြောဆိုနေတဲ့စကားသံများကတဲပင်ကုန်းလေစိတ်တဝိုင်းမှာနေစဉ်ပြောနေကြကြားနေကြစကားသံများဖြစ်တယ်။တနေ့နေဝီတို့အချိန်မိုးကလည်းတဖွဲဖွဲရာချနေပဝင်းကြီးတဝိုင်းမှာလည်းမောင်ကြီးတန်လျက်ရှိနေတယ်။မိုးတဲ့တန်စွာရာသွန်းထားတာကြောင့်ချောင်းရီကလည်းတရက်ကျန်းစီစင်းနေတယ်။ချောင်းရီနဲ့အတူမျောပါလာတဲ့တစ်တုံးများအမိုက်တရက်များကလည်းချောင်းရီပြင်ပေါ်မှာဖြည်နေတယ်။အဲလိုရာသီဥတုဆိုးွားတဲ့အချိန်မျိုးမှာဘလို့လေသမားကမှကတိုးစိတ်ကိုမလာလို့ကြောင့်ရေစီကျန်တာနဲ့အနေများတာကတကြောင်မိုးတဆိတ်နေနဲ့အိမ်ထဲမှာကွေးနေချင်တာကတကြောင်ကြောင့်ဖြစ်တယ်။အခုလိုရာသီဥတုဆိုးွားတဲ့အချိန်မျိုးမှာလေစိတ်တနေရာမှာကတိုးလီတစ်စင်းကတော့အမြင်ရှိနေတတ်တယ်။တခြားလူမဟုတ်ဖိုတိုရဲ့လီဖြစ်တယ်။ဖိုတိုကအဲလိုရာသီဥတုဆိုးွားတဲ့အချိန်မျိုးမှာမိုးလေကွယ်တနေရာမှာလေကိုရပ်ပြီးအရဲတောင်းနေလေရှိတယ်။အဲလိုအရဲတောင်းနေစဉ်လေစိတ်ကိုလူတစုစင်လာတယ်။စုစုပေါင်းယောက်ျား၃ယောက်၊မိန်းမ၃ယောက်၊ခြေ
sao yau phe bi jaw bo aim mya ko si lwe tha ja de khaw saw lou tu tha ma da shi de lan le pa la de di lan khayi ma yoriya bat ko maung ko kong ku de apwe mya a twa la mya ra cha di lu su ma le maung ko phie si mya the la chin phie cha de kan sei yau do ka do li da sin tu ya de jaw do hu bat kan po bi ba da law bi ya ma le ဖိုတိုကအရဲတောင်းနေရာမှာအစီအနီကိုကြည့်ပြီးမောင်ခိုသမားများမှတည်ရဲ့အခါဈေးပူတောင်းနေတယောက်ကိုတမတ်ပေးရမင်း6ယောက်ဆိုတော့တကြက်ခွဲပေါ့ဟာများလာလားငါတို့ကဒီလမ်းကိုမသွားဘူးရဲ့လူတွေမှမဟုတ်တာဆယ်ပြားထက်မပေးရပါဘူးအခြေအနေနဲ့အချိန်ကစွာချောင်းရီလူပဲပြောင်းလဲရှိရလीရာတီဥထုကအရင်ရာတီဥထုနဲ့အခုမတူဒီလိုရာတီဥထုမျိုးမှာတခြားဘယ်လေးမှမတော်ဘူးကျုပ်တယောက်ပဲရှိတယ်ခင်ဗျားတို့ကူးချိန်ကိုမကူးချိန်နေကြအဲလိုပြောဆိုကအရက်တောင်မြင်ဆက်တောင်းနေရင်ဒီအခါမောင်ကိုသမားများမှာမကြေမနက်ဖြစ်သွားကြပြီးအတန်ကြောင့်အောင်ခေါင်းချင်းဆိုင်လျက်တိုင်မြင်နေကြတယ်ပြီးမှခေါင်းဆောင်လို့သူကဆင်းလာပြီးပြောတယ်မင်းတောင်းတဲ့ငွေကိုပေးမင်းငါတို့သာလိုက်ဖို့ပေးတော့အဲလိုပြောရနဲ့ဖိုတိုကအရက်ကွက်ကိုကြပြီးခက်တက်ကိုပြင်းနေလူ၆ယောက်လေပေါ်တက်ပြဲအခါလေကျိုးဖြုတ်ပြီးတော့လေထွက်လာတယ်ဖိုတိုကအရက်တောက်ထားပြီးမယ်လေခက်တက်ခက်ရောက်မှာတော့ရင်းရိုင်မှုမရှိခက်တက်ကိုမှန်မှန်ခက်လာရင်မှရေလေရောက်တော့လမ်းပြောတယ်ကဲကဲကတိုးလီကပေးကြပေးမှာပေါ့ကွာဘလို့ဖြစ်နေလဲဟိုဘက်ကန်းရောက်တဲ့အခါမင်းလူချင်းနဲ့ပတ်ဆက်ရပြီးရောမဟုတ်လားဒီလိုမရောက်လေဖိုးတုတ်တော့ဒါမျိုးတွေနောကျင်နေပြီဟိုဘက်ကန်းရောက်မှာပတ်ဆက်မပေးပဲတက်သွားရလူအများကြီးပဲပေးစရာရှိရပတ်ဆက်ကိုကျုပ်ရှိမှလာချပေးကြမဟုတ်ရင်တော့ဒီဘက်ကန်းကိုပြန်ခက်သွားလိုက်မယ်မင်းဟာအတော်လူဘာဝတာပဲငါတို့ဟိုဘက်ကန်းလိုက်ဖို့ပြီ။မပေးရင်တော့အသေးပဲသာမှတ်လိုက်ပြီ။တရကားဖိုတိုကလည်းခက်တက်ကိုလွှတ်ချလိုက်တော့တယ်။ဖိုတိုကိုဒီလိုလုပ်လို့ဘယ်ရမလဲ။တက်ဆက်မပေးရင်တော့ဟိုဘက်ကန်းကိုပို့မပေးနိုင်ဘူး။မပို့ရင်တော့မင်းကိုတက်ပြီးလျှို့ယူသွားရုံပေါ့ကွာ။အဲလိုပြောကခေါင်းဆောင်လို့သူကသူ့မှာပါလာတဲ့ဓာတ်ရှိကိုခိုင်းပြီးနေရာမှာထားလာတယ်။တရကားဖိုတိုကလည်းသူ့ကြည့်တောင်းနာမှာအစင်းသိချထားတဲ့မျက်ကုတ်တာကိုကောက်ယူပြီးဒီလိုခုတ်လိုက်တယ်။ဘိုးတပွဲပွဲရွာသွန်းနေတဲ့အချိန်ချောင်းရီပြင်ပေါ်မှာမျောပါနေတဲ့လေတစင်ပေါ်မှာကြောင်းပွဲပွဲကောင်းနေတောက်ခုတ်ပွဲကြီးကပေါ်လာတယ်။တီရောက်နေအများဖြစ်ပြီးမင်းလေဖိုးတုတ်သားချက်ကြောင့်လူအတော်များများတည်ဆုံသွားသလိုဖိုးတုတ်မှလည်းလေပင်းနဲ့မျက်နှာတစ်ဝိုင်းမှာဒဏ်ရာများပြင်းစွာရပြီးတည်ဆုံသွားတော့တယ်။ကတိုးလီမှလည်းတစ်တုံများနဲ့တိုင်မီပြီးနောက်နင်းမြုပ်သွားတော့တယ်။အဲဒီနောက်မှာတော့ချောင်းထဲမှာဓာတ်ဒဏ်ရာများနဲ့တည်ဆုံနေကြတယ်။ဖိုးတုတ်နဲ့တခြားတည်ဆုံနေတဲ့အလောင်းများကိုတွေ့ကြတယ်။ဖိုတိုတည်ဆုံသွားပြီးနောက်မှာတော့တေပင်ကုန်းလေစိမ်မှလည်းပြတ်တလောက်ဖြစ်သွားတယ်။တခြားလေသမားများကလာရောက်ပြီးကတိုးခက်ကြပြီးမင်းလေတည်ဆုံသွားတဲ့ဖိုတိုရဲ့ခြောက်လန့်မှုကိုခံကြရတယ်။အချိန်မတော်ဒီနေရာရောက်ပါကလေခတ်တန်းများတယောက်နဲ့တယောက်ကျိန်မောင်းတန်းထာကုတ်တန်းစူးစူးဝဝအော်ဟစ်တန်းများကိုကြားကြရတယ်။တခါတရံလေဓာတ်တန်ရများနဲ့ရုပ်ပြင်စင်ပြတ်ဖြစ်နေတဲ့ဖိုတိုကိုတွေ့ကြရတယ်။ဒါကြောင့်နောက်ပိုင်းဒီလေစိမ်ကိုမတော်ဝန်တာကြောင့်လေစိမ်လေးပြတ်သွားတယ်။နောက်ပိုင်းကလိန်အောင်ချောင်းကူတတားကြီးဖြစ်ပေါ်လာပြီးတဲ့နောက်မှာတော့ကတို့လေသမားများလည်းမရှိကြတော့ဖိုးတုတ်တို့တရားအခုလိုချင်းအခုလိုမိုးတွဖွဲဖွဲရာနေတဲ့အချိန်မျိုးပေါ့အခုဆိုရင်ငါးနှစ်လောက်ကြာရောပေါ့နေမောင်ကပြောပြတယ်အေးကွယ်မင်းတို့ပြောပြတာကြားရတော့လေသမားဖိုးတို့အတွက်စိတ်မကောင်းပါဘူးဘာဖြစ်ဖြစ်ညကတော့သူ့ကိုကျေးဇူးတရားမှာပဲသူသာပို့မပေးခဲ့ရင်တော့ကျုပ်ဒီဘက်ကောင်အချိန်မီရောက်လာနိုင်မှာမဟုတ်ဘူးဒီလိုမေရောက်လာရင်ဒီမှာရှိရဲ့လူနာရဲ့အခြေအနေလေးစိုးရိမ်ရဲ့အနေထားပေါ့ကွယ်။ဥပ္ပံကောင်ကပြောပြလိုက်တယ်။ဒါတက်ဆရာကြီးတရားပြန်ရင်ဟိုလူမာလိုက်တဲ့အမဲသားတပိတ်သာဝယ်သွားမှာလား။ငမဲရောငါဝင်ပြီးပြန်နေ။သူပေးလိုက်တဲ့ပတ်ဆက်ကူတော့ယူထားပြီးမှတော့ဝယ်သွားပြီးရောက်မှာပေါ့။ကျွန်တော်တို့အထင်တော့အမဲသားမာလိုက်တာလူမဟုတ်ဘူးထင်တယ်။ကြောက်ဘလူကများလူရောင်ဆောင်ပြီးမာလိုက်လားမသိဘူး။ဘာဖြစ်ဖို့ကွယ်။ပြလောကသားဖြစ်နေတော့လေ။ကိုအနေပေးရမှာမဟုတ်တာကြောက်စရာမရှိပါဘူးဥပ္ပံကောင်ကအဲ့လိုပြောတဲ့အခါနေမောင်တို့မှများစွာအံ့ဩသွားကြတယ်။နောက်တနေ့မှာတော့ဥသာတို့ရဲ့ခြေနေမှာလည်းစိတ်ချရတဲ့ခြေနေရောက်သွားပြီးမို့ဥပ္ပံကောင်တယောက်ပြန်သွားတယ်။အမေသားတပိတ်သားကိုတော့ဝယ်သွားလိမ့်သလားမဝယ်ဘဲဒီအတိုင်းပြန်သွားလာတော့မသိကြတော့ပါဘူး။1960ပြည့်နှစ်နောက်ပိုင်းမှာကလိန်အောင်အပါဝင်ဒီနေရာတဝိုက်ရှိရဲ့ရွာများမှာနေကြသူများကချမ်းဆိုင်ပြိုးခြင်းလေယာအလုံများအပြင်တောင်းကားရှောက်ပွေးရဲ့အလုံများနဲ့အသက်မူဝမ်းကြောင်းပြုသူများတွေအခုကာလလိုဖွံ့ဖြိုးတိုးတက်မှုလည်းမရှိသေးပါ1960ပြည့်နှစ်ကျော်လွန်လာပြီးတဲ့နောက်ပိုင်းမှာမှောက်ကူကုန်ကူးတဲ့အလုံတစ်ခုတိုးလာတယ်မြန်မာပြည်ပမှာထွက်တဲ့
စားတော့ကိုအပါဝင်ရောင်ချစရာပစ္စည်းများကိုယူရီးယားနေဆက်ကိုတွားရောက်ရောင်ချပြီးအပြန်မှာယူရီးယားပြီးထွက်ပစ္စည်းများကိုဝယ်ယူလာခြင်းဖြစ်တယ်။တချို့လည်းအရင်အနည်းမတန်နိုင်တာကြောင့်အခက်စားအထမ်းသမားအဖြစ်လိုက်သွားကြတယ်။ဒီအချိန်ကယူရီးယားနေပယ်မှာထွက်တဲ့တက်ထရွန်တက်ထရက်စပူရှယ်ပါဒိဆာများစင်ကြယ်ဖနဲနာယီရေဒီယိုအသုံးဆောင်ပစ္စည်းများမှာ မြန်မာပြည်မှာလူသုံးအများဆုံးပစ္စည်းများဖြစ်ပြီးအရာဝယ်ကောင်းလာတယ်။ဒါပေမဲ့လည်းဒီပစ္စည်းများကိုလွယ်လင်းတကူသယ်ယူလာလို့မရပဲမောက်ကိုသယ်ယူခဲ့ကြခြင်းဖြစ်တယ်။1996နှစ်နောက်ပိုင်းဒေါ်လာ၄ကောင်စီအစိုးရတက်လာပြီးနောက်ပိုင်းမှာတော့မောက်ကိုကုန်တယ်များကိုဖမ်းဆီးအရေးယူမှုများပြုလုပ်ခဲ့ပါတယ်။ဒီအချိန်ကမော်လမြရထားနဲ့ကန်ယူတန်သွားဆက်လီများပေါ်မှာမောက်ကိုကုန်ပစ္စည်းများစွာသယ်ယူတင်သ
ကျွန်တော်တို့ရဲ့ဒီအချိန်မှာတော့ကလင်အောင်အပါဝင်ဒီနေရာတဝိုက်ရှိရွာများမှာခြေချင်းခရီးနဲ့မောင်ခိုးသွားကြတယ်။အဲလိုခြေချင်းသွားတဲ့မောင်ခိုးသမားများအတွက်ကလင်အောင်ကအစစအစာကြတဲ့နေရာတစ်ခုဖြစ်လာခဲ့တယ်။တနေ့တခြားမောင်ခိုးကုန်းတွေများဝင်ထွက်သွားလာမှုများနဲ့ရှုပ်ထွေးလာပါတယ်။ ရွာကနေခံလူငယ်လူရဲတချို့မှာတက်တောင်တတနဲ့ငွေရလွယ်တယ်။မောင်ကိုကုန်ကူတဲ့အလုပ်ကိုစိတ်ဝင်စားလာကြတယ်။တချို့လည်းပေမေမမလောက်ကန်ရတယ်လက်ရှိအလုပ်များကိုဆုံးလို့ကြပြီးမောင်ကိုအရောက်ဝယ်လိုက်သွားကြသူများရှိတယ်။တချို့မှာမိတ်ဆွေပေါင်းတွေများကအဆွဲကောင်းတာနဲ့ပါသွားကြခြင်းဖြစ်တယ်။မင်းတို့ဒီတော်လေးလေးမှာလုံနေသေးတော့ဖင်နဲ့ရှုံအပြည့်ဝင်လာတော့စင်ရွေတွေနဲ့တက်နိုင်မှာမဟုတ်ဘ
ဲဆုံနေပဲတသက်လုံးကျင်းနေနေကြတော့မလားဒါပြည့်ဒီဘွားလောကျုပ်တို့ကဘလို့လောရမှာလဲပြောပါဦးမင်းတို့တခြားမကြည့်ကြနဲ့ငောက်ဝဲကြည့်ကြလေအိမ်ရဆိုရင်လေဟာမတက်ရပဲရှင်လူနေရရဲ့ဘွားမဟုတ်လားအခုအရင်နဲ့တူသေးရဲ့လားဝိထားတာစပိုရှယ်နေချွန်အင်းကြီးဒါဂျင်းမောင်းမီစီးထားရဲ့ဖက်နဲ့ကလည်းစင်ကြယ်ဖက်နဲ့အစ်စ်ပဲဟော်ရီမှာနိုင်နာရလေနော်ယူရီယာအစ်စ်ပဲဟေးခမရဓာရီရလာဘူးဘလို့လုံးရမလဲဆိုတာတစိမ့်တော့ပြောပြပါဦးမြငါလဲအရင်ကတော့မင်းတို့လိုနုံနေရမတက်ရတဲ့ဘောပါပဲကွာနောက်တော့မထူးဘူးဆိုပြောမှောင်ကိုကုံကူရဲ့လူတွေနဲ့လိုက်သွားတယ်အဲ့လိုထန်းတော့ဘလောက်ရလဲဗျာအချိန်တစ်စိမ့်လောက်လေးရဲ့ပြည့်စည်တော့ကိုယူရီယာနေဆက်အထိထန်းပို့ရင်ငွေ40ရတယ်တေဟုတ်ပါလားတော်မှနေသူများအဖိုးငွေ40မှာနေလာတယ်မဟုတ်ဒါကြောင့်ရွာမှာတလောက်လုံးရှာပွေတာတော့ငွေ40ရချင်းမှရနိုင်တဲ့ကာလဖြစ်တယ်ဒါတင်ပဲကောက်ပါမယ်ကိုထမ်းနိုင်လို့အချိန်20အစိတ်ထမ်းသွားရင်ငွေလေး980ရတော့အတားလေးပဲငွေရရတော့ဟုတ်ပါပြီတစ်ခါလိုက်သွားရင်ရက်ကဘလောက်ကြပါလဲတစ်ခုတ်သွားပြန်4-5ရက်ထက်မကြပါဘူး4-5ရက်များနဲ့ငွေလေး90ရနိုင်တဲ့အလုပ်မျိုးကိုဘယ်သူမှစိတ်ဝင်စားပေးမရှိအဲ့လိုပြောရမှာတော့ဆွေတရားဟောသူကငွေရမယ့်အကြောင်းကိုသာလိုင်လိုင်ပြောပြီးလန်ကီမှာတွေးကြုံရမယ့်အကြောင်းများကိုတော့တခုံးမှမပြောဒါကြောင့်နားရောက်နေလိုက်သွားကြသူအတော်များရင်ယောက်ျားကလေးများမဆိုးထားနဲ့မိန်းကလေးများမောက်ကိုကုန်ကူးတဲ့အလုပ်ကိုစိတ်ဝင်စားတာနဲ့လုပ်ကင်ကြတယ်မောက်ကိုကုန်ကူးတဲ့အလုပ်မှာအပြိုးလွေသလောက်တိုးရင်းမှာတွေးကြုံရတယ်တဘာဝဘီအနေရူကများလာတယ်တဘာဝဘီအနေများအပြင်တော်တွင်းမှာသွာလာနေတဲ့တောင်ကျန်သူများနဲ့ပတ်ပင်တို့ပြီးအသက်ခံရသူများအပြက်စီခံရတဲ့ဘဝများအပြင်အစိုးရဘက်မှစစ်တပ်ပြည်များနဲ့တွေ့ပါကအဖမ်းစီခံရပြီးဘဝပြတ်ကျသူများစွာရှိရဲ့တချို့လည်းတော်ရင်မှာပဲလူမသိသူမသိမပြန်လန်းရောက်သွားကြသူတွေလည်းတပုံတပင်ရှိကြရင်တချို့လည်းကံကောင်းထောင်းမှစွာလူမြောက်လာပြီးရရှိတဲ့ငွေကြေးနဲ့အရင်အနည်းလုကနောက်တန်းမသွားတော့ပဲအေးအေးဆေးဆေးနေသူလည်းရှိရဲ့စွန်သားလူစိတ်ရှိရဲ့လူငယ်လူရဲ့အတော်များများကတော့အဖော်ကောင်းရင်ကျန်တော့မတွေ့ကြပဲငွေအရလွယ်တဲ့ကိစ္စမျိုးကိုစိတ်ဝင်စားတဲ့သဘောတော့ရှိကြတယ်။နေမောင်ကကလေးအောင်ရွာသားတယောက်ဖြစ်ပြီးကိုညံစိုက်ပျိုးခြင်းအလုံးနဲ့အသက်မွေးသူဖြစ်တယ်။ကိုညံစိုက်ပျိုးတဲ့အလုံးမှာကြီးပွားတိုးတက်မှုမရှိဘဲသူတို့မိသားစုသုံးယောက်စားလောက်ယုံသာရဲ့နေမောင်ကတော့လူငယ်လူရဲ့ပြပီးလှင်မြန်စွာကြီးပွားထိုးတက်နိုင်တဲ့ယူရီယိုနေဘက်ကိုမောင်ကိုကုံကူးတဲ့အလုပ်ကိုစိတ်ဝင်စားတယ်။ဒါပေမဲ့လည်းဖောက်ကင်ပြည့်သူဦးပါရှင်ကတော့ဒါပြည့်သူကိုဖြောင်းပြနာချောက်ပြောဆိုတယ်။မောင်ကိုအလုပ်ဆိုတာဥပဒေနဲ့မကင်းတဲ့အလုပ်မျိုးဆိုတော့စေကာသွားလို့လွတ်ပြီမင်း။တခါအဖမ်းခံလိုက်ရရင်မင်းအရင်ရောအမျက်ရောအားလုံးပြုတ်တာပဲ။
အဲ့လူနဲ့ပဲဘွားပြတ်သွားတဲ့လူတွေအများရှိတခြားမကြည့်နဲ့ဟိုဘက်ရွာမိန်ရွှေတို့ကိုပဲကြည့်တော့မောက်ခုကုံကူးနေအခုဘယ်ဘွားရောက်နေပြီလဲကိုရဲ့ကိုညံလေးတွေမှာပဲအေးအေးစီစီနဲ့လောက်ကန်စားတော့ပါကွာအဲ့လူဖြောင်းပြနားချပေးမယ်လဲနေမောက်စိတ်ထဲမှာတော့အဖော်ကောင်းမကအတွေ့အကြုံရစီဖို့တစ်ခေါက်တစ်ကျင်းတော့လိုက်သွားဖို့စိတ်ကူးမြင်ဒီစိတ်ကူးအကောင့်ထဲပေါ်ဖို့တနေ့တော့အခွင့်အရေးတစ်ခုဟာရောက်လာရင်နေမောအလုံးလုံးနေရဲ့ကိုညံအတွင်ကိုစော်တီနဲ့ငမယောင်ရောက်လာတော့တယ်စော်တီနဲ့ငမယောင်တို့ပါလားမင်းနဲ့တိုင်ပင်စရာရှိလို့နေမောင်ရာဘာများလဲအခုမြောင်ဝင်းသူဟာကြော်တင်းတို့နဲ့မောက်ကိုကုံကူးဖို့လိုက်သွားမယ်လို့ငါတို့နဲ့တိုင်ပင်နေကြော်တင်းမှာအင်းနဲ့ရွာသားတယောက်ဖြစ်ပြီးမောက်ကိုကုံကူးတဲ့အလုံးလုံးနေသူဖြစ်တယ်သူကိုကြည့်ရင်နေတရုံအင်ကြီးနာကြီးဆွဲတူလက်စုအကောင်စားပစိုးစင်ကြယ်ဖနက်စီကကျိုးနေသူတောင်ဖြစ်တယ်။ဒါပြင်ကျော်တင်မှာမြောင်ဝင်းသူရဲ့မြေတားကိုရဖို့ကြိုးစားနေသူဖြစ်ပြီးရဖို့လည်းနေဆက်နေသူတောင်ဖြစ်တယ်။သူကလိုက်သွားမှာရဲ့လား။တခေါက်တော့လိုက်သွားချင်တယ်လို့ပြောနေရဲ့။ဒီလောက်အနေအများကြီးခရီးမျိုးဘာကြောင့်လိုက်ချင်ရတာလဲမသိဘူး။ကိုချန်နေမှာအလုံးလုံးနေတာကောင်းတာနေကွာ။နေမောင်ကစိတ်မသက်မသာနေပြောလိုက်တယ်။ဒီအခါစောတီကအခြေအနေကိုပြောပြရင်သူ့ဘေးဥသာတော်ဟာပိုးတိပြီးကလေးကအခုချိန်ထိတချောင်ချောင်နဲ့ဖြစ်နေုံမဲဒါကြောင့်ခြံနဲ့မစင်းနိုင်တာတော့ကြာပြီခြံနဲ့ကလည်းဝင်ငွေမရှိတော့အခုချိန်မှာစားဖို့အတွက်တစ်ခေါက်တစ်ကျင်းလိုက်သွားကြတာလေဖြစ်မှာပေါ့ဒီတော့ငါတို့ကဘာလုပ်ပြရမလဲသူနဲ့အတူလိုက်ခဲ့ပြီဘူးခေါ်နေကြော်တင်းကသူနဲ့အဆင်ပြေနေရမဟုတ်လားနောက်ပြီးဒီခီးလန့်တွေကိုသူကကြွညင်ပြီးသားပဲဘာကြောင့်ငါတို့ခေါ်ရလဲသူတယောက်တည်းမတော်ဘူးလို့ဖြစ်မှာပေါ့ကွာသူ့ကိုလည်းစောက်ရှောက်ပေးရရောငါ့ဝိလေအတွေ့အကြုံရအောင်လို့တစ်ခေါက်လောက်လိုက်သွားကြမကောင်းလားငမင်းအောင်ကစိတ်အားထက်သန်သွားပြောလိုက်တယ်ဒီစကားကြားတဲ့အခါနေမောင်မစိတ်ပါတယ်လို့ပြလာတယ်ဒီအခါသူကိုယ်တိုင်လည်းဒီခရီးကိုတစ်ခေါက်လောက်တော့စမ်းကြည့်နေတယ်တော့ရောဟုတ်ပါပြီငါတို့မှရောင်းစရာကုန်ပစ္စည်းဘာမှမပါဘဲနဲ့ဘာယူသွားမှလဲငါတို့ကတော့ယူစရာပစ္စည်းမရှိတော့သူများအထုတ်ထမ်းပြီးလိုက်မှာပေါ့မင်းကတော့ခြံထဲကထွက်တဲ့ကိုင်းရက်တွေယူလာခဲ့ပေါ့ယူရီယာဘက်မှာကိုင်းရက်တရာပါတဲ့တစည်းကိုငွေ300ရာလို့ပြောတယ်နော်ဒီစကားမှလည်းစိတ်ဝင်စားစရာဖြစ်တယ်ကလေးအောင်ဘက်မှာရောက်ရင်ကိုင်းရက်တရာတစည်းကိုမှငွေတစ်ချက်ထပ်ပို့မရဒါဖြစ်လေအဖေတို့အမေတို့ကိုပြောပြောတစ်ခေါက်လောက်တော့လိုက်သွားကြတာပေါ့မင်းမှလိုက်မယ်ဆိုရင်တော့မြောင်ဝင်းတို့ကတော့အတော်လေးဝမ်းသာမှာပဲငါပါတာနဲ့သူကဘာကြောင့်ဝမ်းသာမှာလဲအော်တခြားမဟုတ်ပါဘူး။ညဝင်းတို့ကမင်းပေါ်မှာတော်ကင်လို့ပြောတာပါ။အဲလိုပြောတော့မှနေမောင်လည်းဘာမှဆက်မပြောဘဲနေရင်အတန်ကြာတော့မှနေမောင်ကပြောတယ်။ငါတို့နေကြဘက်သွားကြမယ်ဆိုရင်ဘေးအနေရဲ့ကင်းအောင်တခုခုလုပ်သွားမကောင်းလား။ဘလို့လုပ်မှာလဲ။ဟုတ်ကွာဒီလိုကစီးစရာကြီးဦးပန်းငောင်းလာတော့ကနက်လောင်ရင်လမ်းဆုံနာမှရှိရဲ့ကြောက်ဘလူးရုံနာလူတယောက်ထွက်လာပြီးတော့အမဲသားတပိတ်သားမှလိုက်တယ်လို့ပြောတော့ရမို့လား။အေးဟုတ်တယ်လေ။အဲ့ဘာဖြစ်လဲငါတို့လေတော်ရဲမှာစွန့်စွန့်စွာစွာတော့ရမှာဆိုသူ့ကအဖို့ခေါ်တော့ရမကောင်းလားဒီစကားကြတဲ့အခါစော်တီနဲ့ငမယောင်တို့နေအောင်မှာမျက်လုံးပြူသွားကြတယ်ဘသူ့ကိုခေါ်သွားမှာလဲကြောက်ဘလူးရုပ်ကလေးနေမဘာရီပြောနေရလဲကြောက်ရုပ်ကြီးကငါတို့ခေါ်တဲ့အတိုင်းလိုက်လာမှာလေလားကြောက်ရုပ်ကြီးကတော့ဘယ်လိုက်လာမှာလဲသူ့ရဲ့ဝိညာဉ်ကတော့လိုက်လာနိုင်တာပေါ့အဖေတို့ပြောတဲ့အကြောင်းကတော့ဝိညာဉ်လိုခေါ်တဲ့ပြလောကသားရသူတို့နဲ့မိတ်ဆွေပြင်းခေါ်ရင်းညာလိုက်ပြောအကူအညီပေးရလို့လည်းငါကြားဘူးရင်ဒီစကားကြတဲ့အခါကျန်နေအောင်မှဇဝေဇဝါဖြစ်သွားကြတယ်ဒီအကြောင်းနဲ့ဇလင်းမီရှေ့ရောက်ဖြစ်ဖြစ်ခဲ့တဲ့အဖြစ်ဖြစ်တချို့ရှိပြီးဟာဒီအကြောင်းအရာများထဲမှာစိတ်ဝင်စားပွားကောင်းတဲ့အကြောင်းအရာတစ်ခုကိုဖော်ပြပေးပါမယ်လွန်ခဲ့တဲ့နှစ်ပေါင်း100ကျော်ခန့်ကပြည်မျိုးနဲ့မော်စာနဲ့ခုနှစ်ဖာလုံးခန့်အကွာမှာရွှေစာရင်ကျောင်းရှိပါတယ်ဒီဘုံကြီးကျောင်းမှာတည်င်းတုံးနေတိုင်းနဲ့ဆရာတော်မှာလော်ကီပညာ၊ဂမ်မီယပညာများကိုနှက်ဆွက်ကျင်းနေတဲ့ဥယုကန္နာပင်ဖြစ်တယ်။ဒါပေမဲ့လည်းရွှေဆိုင်ရင်ကျောင်းကိုအစွဲပြုပြီးရွှေဆိုင်ရင်ဘုံကြီးလို့ခေါ်ဝေါ်ကြတယ်။တနေ့ရွှေဆိုင်ရင်ဆရာတော်ကကျောင်းသစ်ဆောက်လို့ကိုညီနေရရွေးတဲ့အခါဒီမြေကွက်ထဲမှာပေါင်နေတဲ့နှစ်ပရိဇီဝါကြာမြင်လာတဲ့လက်ခုပ်ပင်ကြီးကိုတွေ့ရတယ်။ဒီအထီးကရာလက်ခုပ်ပင်ကြီးမှာတရေတစီခြောက်လန့်မှုကျန်းတာကြောင့်ဘသူမှအနံမကဝွန်အเจ้าမှဒီလက်ခုပ်ပင်ကြီးမှာတရေတကောင်ရှိနေရကြောင်းဖြစ်တယ်။
ลักขบินสองตีเอจีมาเยเคงก็ตุนีได้ลักขบินกูลายออกนอกเชียบากาชาวเลลูกบินเมลินชีสันเอซิอารอูยูกันฮากุโรมาชาวมาชาวนาตามากาซิอารอยาวลาลานเออวิวตัวนี้เองแต่ยังเนี่ยจามาลักขบินชีอากูเปลี่ยนเอาวันเองที่เนี่ยมามีกว่าเชนเอคาซิอารอก็แต่ยังเนี่ยลักขบินกูโรมูลาอัตันทาซีเอ จังเดียสองนี้สิงห์ก็ลาอัดวิ่งเสียรักก็ดีแล้วเขาเป็นยี่เนี่ยมันยังไม่มาอยากยืดเดียจังทุกันนี่เด็กแต่เนี่ยลูกชายเนี่ยใช่ไหมเสียรักก็แล้วเขาเป็นสองเดียวเขาไม่ไล่เด็กมีจ้ะงอพี่เบียร์ใช่ไหมจะไปรอลูกบัวจะมีบุตรเดียวพี่ไปเบียร์แต่เนี่ยแต่เนี่ยจีสันที่มันรู้ตีอาบีอ๋อดีแล้วเขาเป็นมาตีเอ๋บัวเนี่ยนี่แกอะไรนี่ป้าจะจ้าแกมาบีเสียรักก็เขาหนีไปไล่เด็ก ทำไมเสียรอดีน่าอยู่ยาวเลยใช่ไหมดีน่ามาหนีนายนู่นดีนี่ยามาตัวนี้ยาวไปเพียร์ซาที่อาศัยอยู่เด้เจสี่ยายแต่นี่ใจหูอุ้ยมาตัวนี้ยาวไปเพียร์เอลูกเบียร์เบียร์เสียรอดีน่าตัวเองงาสันนี่กุ้งเบียร์ดีนี่ยามาสันนี่นายมาละเอเชียนเพียร์นี่กุ้งเบียร์เนาะนี่นายมาเพียร์ทับพี่ดีแล้วก็เป็นมาเวนี่มีแต่นี่เบียร์ ทำไมมีเงาคดีตะคุรอบียามีจังดารีอาบาวิงาจังลายลูเรียวรออันเอาเชื่อไม่พี่ว่าไม่พี่ว่ามาแต่ถ้าลูกบัวมีเนี่ยไม่เป็นลูกก็เลยมาหนีลูกเขาไว้เบียแต่มีอาบูเราดอปูหนีลูกเขาจะไว้ทับพี่งาเลยปูหนีลูกไปคอมเมกเกเกหนีมีแต่หนีไปรอเอ๋ลูกคุณเบียก็เตยปูหนีเลย แล้วเขาเป็นยี่มาหนีเมียตานี่เองจังเดียจีบีซีบีเสียรักาที่เจ้าเป็นช่วยปีตัดเรื่องตัวเนี่ยก็ส่วนใหญ่เห็นเจ้าเมียกูแล้วเขาเป็นยี่เชียมาปมบีอ่ะเตยปูนิโอช่วยสิเร่ก็ทำมาเราทำไม่ปมบีอะไรเจ้านามยากาเตยปูนิโอเจ้าแรงใจเร่ทำไม่เห็นเมียกูจะเป็นเชียมาปมบีไล่ตานี่จีนี่เมียกูตัวอะไรนับไปยันละใจเขาทำไม่ช่วยเจ้านามยากาเตยปูนิโอมาเจ้าจ้ารอเตยปูนิ ขมย้ายกูพี่ว่าละไม่จีจีมาเนี่ยกว่าทับพี่เลือดจะเช่าหนูพี่ว่าเอ๋ลูกเบียร์เอ๋ค่ะทำไมปู่มามาเลือดจะแพ้ทว่าลาบีพี่เอ๋ค่ะอมวยสุภาเนี่ยจีมาลาลาจ้ามีอาสาเจ้าอยู่ป่วยกลางนั่งเองเอาไปมารอเตยปูนิมาเจ้าหน้าลิมยานี่ก็จะบอกก็จะแบบพี่ลาเกเรแต่ขาดยังเสียรักก็เจ้าก็จะเสียเนี่ยจะใช้เนี่ยจะตัวบุกก็จะชิบากาแล้วเขาเป็นเสียกูตัวบีมาจ้าเอง เฮ้ปูนี่งาเกี่ยวกับชีลูเอพี่ตัวไหมจังก้องสัวเศร้าเศร้าท้าบีอ๋องาไม่ใช่เอ้ค่ะจังตัวนี้สามไม่เจ็บเลยโซกษานี่อารุยังพี่นี่จำไม่สุยงาเปลี่ยนลายค่ะเปลี่ยนเศร้าชีเอ้ลูกพี่สู้มาจากตัวลิชีเอ้ลูกมาทารานี่อารมณ์เมตตาท้าบีพูนี่เปลี่ยนยาวลายค่ะจังหนุ่มเปลี่ยนเศร้าเด็กจังนามยากาเล่พูนี่ไม่ใช่ใครมาตัวจุลุเนี่ยเปลี่ยนยาวกูจะคุ้มไม่เจนตีนี่เลยค่ะ แต่เย่ปู่นี่เปลี่ยนเบี้ยวแม่ตีเบี้ยวนับไปเจ้ามาเสียรู้ไม่ใช่เหรอคะตีเย่ปู่นี่กูโมเป้ตีสามยาจุยบีมีมีรู้อภิกูเปลี่ยนแม่เบี้ยวบุสียงทายาเร่แต่ในเสียรู้ก็เจ้าหนุ่มเป็นมาชีเอ่ตั้งบุตรกูกูพิวชายาอัจฉริมาตะทุกเคลุพิวพิวอารมณ์จะลงยาชีเอ่ตีอารมณ์อยู่ตะทุกก็พิอารมณ์อยากเคลุพิวตะลุตะทุกก็เลยมวยร้องมวยเคลุพิวจ่าเร่เฮลุพิวสุนีสกามยากาจะสินสกาจะสินจากาจะยอมเปลี่ยนให้ตัวเร่ เสียรักก็มวยร้องในดูเรื่องจริงกูเจ้ามาทายาญาติตะคุมญาติก็ลายออกช่องใจเดียก็เสียรักก็แต่ยังปุ่นอยู่ครอบครัวเองงาเจ้าญาติตะคุกันเองเมียตะคุทำยังเศร้าเศร้าไปองค์เหตุเอ๋หนูมาจากไรปีอันนี้ญาติเจ้าเด็กก็มวยร้องที่แม่ตาเนี่ยคุยอยู่บุรีตะคุมยามาแต่ยังปุ่นเนี่ยถูกเจ้าอายเนี่ยแข่งยาไม่ชอบเมื่อพี่จ้าพี่น้ามาเจ้าหน้าอุปถัมภ์มาเก่าเนาะ นับไปนี่เองไงใจเขาเสียรู้มาเปลี่ยนลงนอนมุดตัวเกเรเสียรู้ไม่ใช่เรื่องนับไปมาเจ้าตามยากาจะกินจุนี่จะได้ทำไมเหี้ยมยากูแล้วเขาเป็นเชี่ยมาปงจุยไปเมเลยแล้วสาวตาเจไม่ใช่เรื่องนี้ทำไมเหี้ยมยากาดีดันเจนี่เรื่องที่เขาเจ้าตามยากาจะจะมีเจียก้ามีนู่นเลยน้าเงาสามจุยจานี่เนาะพอนี่ไม่ใช่เนาะมางาเลยจีเนี่ยมามันเหี้ยจีโน ถ้าจะจะช้าเนี่ยตัวเราไหมเอ๋ลูกเปลี่ยนเปลี่ยวลายดิ
เอลูพี่วินเอาไปมาโรจาวเอตรีมาชีเอลักขบินีมาเตยปุ่นีเอเยียงกูมาดูยาโรเนี่ยมองาตูพี่วินเอพี่พี่กูดีเนี่ยมาส่งตะไลเดียค่ะเจนี่เอากาลีตูพี่วินเอเจ้าปลุยโยชิอากูตัวเมกิสาวตบอดูจารีนั่นเราเอลังสงกูตัวเมกิสาวกูจะชาลุงยามาตีซีบูลูเอสวาลูกันจายารีปัตมาอุสวาซีมาอเมตาดับิตาเวยูบีตีจ้าสวาทูปูทารีปีมาเนี่ยนิบันเจมา ตรงนี้ตาเนี่ยเราเองแล้วส่งเชียวตัวใจมวยอาทิตย์เจ้าเนี่ยนี่บ้านเชียงยาวตาเนี่ยที่แลนด์บ้านมาลู่ตัวลู่ลามีชีวิตเราเช่นนี้นี่มาไม่ก็ลู่ตาไล่ไล่พี่มาพี่บังละพี่ไปกว่าป้ามาเจ้าเสียมชีพเอาอารวาตุยังมูบูตัวเจ้ามาไม่เข้าใจไม่สวยเพื่อตัวเจ้าเราไปลู่เว็บพี่ปลาโลกาตาเว็บพี่ ไม่สวยพอแล้วแล้วมาขนาดเราชิมไม่ถึงมั้งเอลูบอกเรามาเจนี่เอามาใส่แต่ตาอย่าตัวเราเองถ้าเกิดเราปลอดโลกาในแปดตาลายนี่มองเอาตัวแทบปูบีเจนี่นั่นเองเจนี่เอาก็ยงจีใส่จ่าท่าจีพี่เด็กตอนนี้เราสกัดจะเปลี่ยนนี่ชาวลายาแล้วจะชาวมารอันเอาเสียแต่ส่งเดียวมาดูยาเป้ยันนี่นิวอินเดียเฉยมั้งในเราเองแล้วส่งชีอากูยาวตัวใจมัวเอาไม่หนีบี นิวินเจนี่ยังนิวิพี่ตาจ้าปวงนี้เดี๋ยวไว้มาเมาสับอยู่นิวินตัวตัวมีเอาสโลที่เนี่ยทำยาพี่จ้าไปเมเลเจ้าเปลือยอยู่เชียนี่อากูอันนี้เดี๋ยวสิเราจะตัวมีเอาเข้าใจเนี่ยเปลือยปงเซนอันนี้ทำอยู่ชิคาโกมาตีจ้าเจ้าเปลือยอยู่อันนี้เอาตัวมาอันนี้จะจีจ้าเองเจ้าเปลือยอยู่มาแต่เลี้ยแทนตาเองอันนี้ทำอยู่พี่ปีเจ้าปีกันอันนี้เชียตัวเรามาเนี่ยบริสิว่าจะมีสวาชินี่อาจ้า ยิ่งยิ่งมองยาอัตตาตาตาก็อาศัยอยู่ในเมียวมียาแต่เนี้ยเอลูเอียงซีมีชีพเนี่ยไปเมเลเมียลงนั่งลงมาอัตตาวินิตรู้ชีเอที่เมียลงยาค่ะตุรุลูกชาวมุมแต่เมียไล่จีนี่เฮชีเอปลุลูกมาเลยนี่มั้งสวัสดีก็ลีดันตุตุเนี่ยมีเนี่ยมองาป้ามาไม่พอเวแพนเน่เป็กก็ติงอูโจเน่เป็ดทูลาเร่เอเมตาตุกูแล้วเนี่ยแพนเน่กันงาเจ้าปลุลูชีมามียาวพี่เร่เจ้าปลุ จ้าขมยาด้วยจันโอรุอยู่ลากี่อาวะจันโอรุจุยอาซาบีจันโอรุเลยกุญยบีบาเอลูพี่เรียกข้าป้าวินยินตะกุลกเตยเซนยินตะตัวเองนี่มองาอาชีนิวเกะแคบีเซบพี่เรียกจันโอรุพี่เราเล็กแค่เมื่อสิจันโอรุตียงตะคุกุรบยาบาเอลูพี่เราได้เนี่ยโดเรมาวัวกันเองมีแต่เนี่ยทรายเลยไปทำอะไรลีได้เดือดเทมีเมลเลมาโฮลีเลมาได้ แต่ไม่มีอะไรมาลบเพนี่เดี๋ยวมีแต่ที่กูอาจารย์ตาจ้าลายจีนพี่เด้เอ้ยลูกพี่บอกลาบีมาจามีมาติดช่องจะช่องเอาไปมาไม่แม้แต่เรื่องจีทายอะไรนี่มองหนูยันยันยันเนี่ยอันนี้เงี้ยวิอาจ้าเตะเตะกูเกรอมมีอ่ะไม่รู้ไปดูเลยแต่เอาอันนี้แทนมีจันโอรุก็เลยเอาอ่ะปะป้าจ้าดีเนี่ยลาเลยเจ้าก็รู้ด้วยซาลาบุบีอ่ะปะป้าจ้าหน้าบัวเลย จันโอรุเนจ้าไปตัวเองปีอันนี้กินสิบูเจ้าปลุกอะไรบีเศร้าๆปีบ้าก็มีงาไล่เขมีมีนูอยู่ไรเอซาทุกูเอ็นยามาเชยทากีบีมีนูเปลี่ยนจ้าบีอ่ะเอ็นูอยู่อันนี้เอเมตาดูกูเจ้าปลุกกันหายแต่เนี่ยมาเชยทากีบีตัวยอดาเอาจังเปลี่ยนเลยเกจ้าเองตัวทวดตาบีเอเดนจารอมาที่เจ้าเอาไปมาลู่จะสุดทลายเอง ดูเดียวก็เจ้าปลุกแล้วมาใช้ทายเอเมตาดูกูลาพี่อยู่ตัวเองเอเมตาดูเหี้ยงารู้แกงเอาเนาะเฮียซาลาผู้เบี้ยลุนี่มาด้วยอะไรหูกลางลิ้นเหรอมีเบี้ยวไหลดาวเจ้าปลุกเบี้ยวเราไม่รู้จะเกี่ยวมีเบี้ยวตัวจ้าบีเกี่ยเหี้ยที่เอเมตาเหี้ยเชื่อใจแต่เนี่ยลุงเพศใหญ่จ้าบอกว่าเอ๋ลุงจริงๆเบี้ยวสุก้าตบหัวเจ้าส่วนในอีโมนี่จ้าเองที่ลูซูมาจะชอบมาหู ที่ปวินเจตวายมาหมอกูกงกุนีจารีลุงยาเพียจ้าบีเอี้ยวเอเกซาบีเอเจม้าอชินยินเชมีเพียนีจารีเพียเดตุรุก้าลุงยามลาวเนจ้าปลุยโยชีเอนีตวายมากันเฮปินทุก้าเอี้ยตาวลายเพียไลลุงนีจารีนิมานุตงยาวยาวลาจารีเพียเดตีอพวยเอม้าอินไทม้าโจติเลปายเอ็งเอามารู้มันมีลิมียาไลเดเอเมตาโกเฮนเจ้าปูปินทุก้าเพียเอี้ยตาวตุก้าตาวนีจารี เอเจงอะไรเนี่ยเอาไปยาวลาบีโมอามาเอียมยากาแตนลาวาบีตัวอันนี้มามีบุปผาบีเห็นเจนี่อาจารย์อันนี้ยังการรอชินีเองเห็นเชบีเอเดนเด็กนุยงชีเดเอเมดาเห็นเนี่ยเอียกูซาเต้าจารีเอลูซาเต้าเนี่ยเจม้าตัวชินีเนี่ยอันน่าแพ้ตัวเดียวมา
ချေတံပြင်းပြင်းနဲ့နင်းလာရဲ့ချေတံကြီးကိုကြားလိုက်ရတယ်။ဒါကြောင့်အရေးတောင်းနေကြတဲ့လူတစုမှအနေငယ်ထိတ်လန့်သွားတယ်။တောင်းကျန်သူတွေများရောက်လာရောသလား။ဒါမှမဟုတ်အစိုးရစစ်တမ်းများရောက်လာရောသလားဆိုရင်သွားကြတယ်။ချေတံကတပြည့်ပြည့်နဲ့နီးလာတယ်။ဒါပြင်တပြည့်တေကာများကိုတိုးဝေထွက်လာတာကြောင့်လုံရန်နေအောင်လည်းမရတယ်။ဒါကြောင့်ဇဝေဇဝါဖြစ်သွားကြတယ်။တေကာများလုံရန်နေပြီမဲ့လေအကောင့်ထဲမမြင်ရတ
ပြန်ပြီးပါ။ဟမ်ငါအမေသားကြီးပြန်ပြီးပါ။တော်စံမှာအတန်အော်ကြီးနဲ့အဆက်မပြတ်တောင်းနေပြီးမလဲအကောင်ထေတော့မမြင်အောင်ဒါပေမဲ့လေလေတိုင်းနေသလိုတစ်ပင်များလှုပ်ရမ်းနေတော့ကိုတော့လမ်းမြင်ရတယ်။ငါအမေသားကြီးပြန်ပြီးပါ။အဲလူတောင်းနေရဲ့ကအရက်မူနေရဲ့လူတယောက်ကပြန်အော်လိုက်တယ်။ဘယ်ကအမေသားလားတောင်းနေရလဲ။အမေသားကြီးကငါတို့စားလို့ကုန်ပြီ။အစားပြန်ပြီးပါ။အစားပြန်ပြီးစရာတော့မရှိဘူး။ရှိရတာစားသွားပြီတော့။ပြောတဲ့လူကဟီယိုရဲမှာအကျွင်းအကျံများကိုစားသွားဖို့ပေါ့ပေါ့တန်တန်ပြောလိုက်ပြီးမင်းလေးအတိတ်ပဲကတော့တမျိုးဖြစ်သွားတယ်။အဲလိုပြောလိုက်တာနဲ့တောဆက်မှာမိမဲတန်တန်ကြီးပေါ်လာပြီးသူတို့ရှီယာကိုတလန်ချင်းတိုးလာတော့တယ်။ဟုတ်ဟိုမှာတယောက်ကအလန့်တကြားလက်နှိုးထိုးပြရာကျန်လူများကပါလှဲကြည့်လိုက်ကြရင်ဒီကောင်မသူတို့ရှိရာကိုတလန်းချင်းလာနေရဲ့မိမဲတရန်ချီကိုကောင်းစွာမြင်ရတယ်။ဘာကောင်ကြီးလဲ။ဒီတရန်မှာအရဲချုပ်ပြီးကြော်ခံမြင်ပြီးတကူလို့အမွေးများအဖုံးအုပ်ထားတယ်။ရုတ်တရက်ကြည်ပါကလူဝန်တော်မှမဟုတ်မြောင်းဝန်တကောင်နဲ့ပုံတရန်တူပေမဲ့လဲလူဝန်မြောင်းဝန်တော်မဟုတ်အမောင်ရဲ့အတွေ့မှာဖြစ်ပေမဲ့လဲမျက်လုံးနှလုံးကဟင်းသာပြတ်သားလိုနေရနေ။ဒါပြင်နှာခေါင်းကပေါက်ပွားပဇက်ပေါက်ကဖြစ်ပြင်းနေပဇက်တွင်မှခေါ်ထွက်နေတဲ့အဆွေနှစ်သောများကိုအတိုင်းသားလက်မြင်နေရတယ်။လက်ထဲမှာလည်းတင်ပုတ်လိုအရာတစ်ခုကင်ထားသေးတယ်။အဲလိုကြောင်းမက်ဖွေဟာကောင်းလာတဲ့ပုံတရံကြီးကိုမြင်တဲ့အခါကြော်တင်တို့လူစုမှအထိတ်တလန့်ဖြစ်သွားကြတယ်။ဒါကြောင့်အရဲတောက်နေသူများရောအမဲသားရင်စာနိကြသူများမှနေရာမှာအလဲတကြားထားပြေးကြတယ်။ဒါပေမဲ့အနာရောက်လာတဲ့မိမေတရံကြီးကသူတို့ကိုတင်ပုတ်နဲ့လာရိုက်တယ်။တိတ်စိနေပဝင်းကျင်တော်ဝိုင်းမှာတင်းပုတ်ရိုက်တဲ့ပြေလွာတဲ့အော်တန်ဟစ်တန်များမှာစူညံစွာပေါ်ထွက်လာတော့တယ်။ကြော်တင်းအပေါ်ဝင်လူတစုမှဘေးအနေရောက်လာတော့မှခြေဦးတရာပြေးကြရာတချို့လည်းအမောင်းထဲမှာတပိနေတိုင်မိပြီးလဲသူကလည်းနှွဲပက်ပြီးလဲသူလည်းတေကိုင်းများနဲ့တိုင်မိပြီးလဲသူလည်းနဲ့အပြူပြူအလဲလဲဖြစ်နေကြတယ်။ဒီအခါအနာရောက်လာတဲ့မိမေတန်ကြီးကတင်းပုတ်နဲ့ရိုက်ချင်းလေကိုကိုချိုးတက်ခြင်းများကြောင့်တယောက်နေအောင်မှမရှုမလားသိဆုံးသွားကြတယ်။ဒီအခါအမောင်းလေးမှဖြစ်တာကြောင့်ကြံလူများမှလည်းတယောက်နေတယောက်မကူညီနိုင်ကြပဲဘေးလူရောင်ကိုပြေးကြရကြော်တင်အပေါ်ဝင်တယောက်နေအောင်သာလွတ်သွားကြပြီးကြံလူများမှမိမေတရန်ကြီးလက်ချက်ကြောင့်သိဆုံးသွားရာအတန်ကြာရေးခေါင်းမှဒီမိမေတရန်ကြီးကသိဆုံးသောသူများကိုခြေထောက်မှဆွဲကဒေါ်ရဲကိုယူသွားတယ်။တော်တွင်တနေရာကိုရောက်တဲ့အခါတနေရာမှာရက်နေအဖိုးတို့ရောက်ကိုတွေ့ရတော့မိမိတရံမှာခြေလန်းတုပ်သွားတယ်။အဖိုးကအဝေးဖြူများဝတ်ထားပြီးတောင်ရီတချောင်းကိုလက်မှာကန်ထားတယ်။အမောင်ရီထဲမှာဖြစ်စီဒီအဖိုးရဲ့ပုံတရံကထင်ရှားစွာပေါ်နေ။လူရီကိုဘာကြောင့်တတ်လာတာလဲ။ကြုတ်ကြွယ်ပေးရစာရူယူစားကြရဲ့။ဒီအတွက်အစားပြန်ပြီးလို့တတ်ရတာပါ။သူတို့ကသဘောတူပြီးပြီးမှာတော့မင်းတဘောတိုင်းပြုတ်ပြီတော့ဒါပေမဲ့သူတော်ကောင်းနေဒုက္ခတွေ့နေတော့မင်းလိုက်ပြီးကုညီပေးလိုက်ပါကောင်းပါပြီတော့ပါကြီးအဲလိုပြောရနေအဖိုးကတော်တွင်ကိုပြန်လဲဝင်သွားရာမိမဲတရံကြီးလည်းတေဆုံနေသူများကိုတော်တွင်ကိုဆေးယူသွားတော့တယ်တော်ရဲ့ပရိယေကကျေဝန်လာတယ်တော်နဲ့လေးမာယာများလေးလေးဖြစ်တယ်တော်တော်ရဲ့မာယာပရိယေများကိုမတီးပဲအပြုတ်အမူမှချင်းဇနာမှချင်းများကြောင့်အသက်ဆုံးရသူများရှိကြ၏အခုဖြစ်ပြမှာအပြုအမူမရင်းတဲ့အပြင်စကားမရမှုပါထမှန်ကျွန်းလွန်နာကြောင့်အဲလိုအသက်ဆုံးချောင်းခြင်းဖြစ်တယ်တောနဲ့ကြီးများအတွင်မှာသားခေါင်များရဲ့လဲဆောင်မှုကြက်တိုးရဲ့လဲဆောင်မှုတောနဲ့များရဲ့လဲဆောင်မှုမြေဆုံတေဆုံရေဆုံမီးဆုံတို့ရဲ့လဲဆောင်မှုများအပြင်နတ်တို့ရဲ့လဲဆောင်မှုများနဲ့ပြတော့လောကသားတို့ရဲ့လဲဆောင်မှုများကနေရာမလဲရှိနေတတ်ကြတယ်ဒီအရာအလုံးမှာလည်းမမြင်ရတဲ့မာယာများစွာရှိကြတယ်။တောတောင်တို့ရဲ့မာယာပရိယေကိုမသိပဲစိတ်ထင်ရလို့ရင်တော့မိမိဘက်မှာပေးရမှာအတန်းမှလွဲပြီးတခြားမရှိတော့။ဇွန်လအလဲပိုင်းအချိန်ရောက်လာပြီဖြစ်တာကြောင့်မုတ်တုံမိုးကအရှိန်ဟုန်နဲ့ဝင်ရောက်လာပြီဖြစ်ရာ
တနင်းသာရီကံယူတန်တက်လျှောက်ဒေသများမှာမိုးစေးတဲ့အချိန်ဆိုလို့မရှိတော့ဒီအချိန်မျိုးမှာနေမောင်းမှာခရီးထွက်ဖို့အတွက်ပြင်ဆင်လျက်ရှိရင်သူကဒီဒေသမှာကြီးပင်ခဲ့တယ်ဆိုပေမဲ့လည်းမောင်ကိုကူတဲ့အလုပ်ကိုမလုပ်ခဲ့ဘူးသလိုဒီလန်ကီကိုလည်းမသွားဘူးခင်ဒါကြောင့်အခုလိုစွန်းစွန်းစားစားလိုက်သွားဖို့ပြောတဲ့အခါမိဘများခွင့်မပြုလို့နောက်ဆုံးနေမောင်းကတခေါက်တကျင်းတော့လိုက်ခွင့်ပြုပေးဖို့ဇိုးအတင်းပြောတဲ့အခါမှာမလွဲသားတာနဲ့သဘောတူခဲ့ကြခြင်းဖြစ်တယ်တကယ်တော့ဒီတော်လန်ကီကိုဥပရှင်ကရောက်ဖူးတယ်။အရွယ်ကောင်းစင်ကဒီလန်ကီကိုအထမ်းသမားဘဝနဲ့လိုက်သွားခဲ့ဖူးတယ်။ဒါပေမဲ့လည်းရတဲ့ငွေနဲ့ပင်ပန်းနာနဲ့မကောင်းမိတဲ့အပြင်နောက်ဆုံးငပြားရောကပါအစီရခဲ့ရကြောင်းဒီအလုပ်ကိုမလုပ်နိုင်ခဲ့တော့ပေ။ဒါကြောင့်ရွာမှာပြန်ပြီးကိုညံစာပြုတဲ့အလုပ်လောက်ကအသက်မွေးရန်ကြောင်းပြုခဲ့တယ်။ဒီချန်ကလေးပင်လောက်ကန်စားတော့ခဲ့ရအခုချိန်ထိကြာမြင့်ခဲ့ပေမဲ့လည်းစာရုံသားရှိပြီးငွေပူငွေရှန်တော့မရှိလားအခုလိုပိုးများရဲ့ရာသီရောက်ပါကကွန်ပင်များတည်ကြည်ပျက်စီရကြောင်းကွန်အထွက်နေတက်ပြီးဝင်ငွေလည်းမကောင်းတော့ဒီအချိန်ကကွန်အရွက်တရားအစီးတစီမှာငွေတကြက်ထပ်ပိုးမရပါရကွန်အထွက်နေတဲ့အချိန်မှာစားဖို့ပင်နိုင်နိုင်ရတယ်ဒါကြောင့်လည်းအခုလိုကွန်အထွက်နေတဲ့အချိန်မျိုးမှာတစ်ဖက်လမ်းမှာဝင်ငွေရစီဖို့နေမောင်းယူရဘက်သွားမယ်လို့ခွင့်ပန်တဲ့အခါမလို့ချင်ပေမဲ့လည်းခွင့်ပေးလိုက်ခြင်းဖြစ်တယ်ဒါကြောင့်ခရီးသွားဖို့အတွက်ပြည်စီများပြင်ဆင်ထုတ်ပို့တဲ့အခါဟောကင်ပြည်သူဥပရှင်ကပြောပြပေးရင်ပထမဦးစွာသူတို့ချမ်းမှထွက်တဲ့ကွင်းရွက်များအပြင်တခြားချမ်းမှထွက်တဲ့ကွင်းရွက်များကိုဝယ်ယူပြီးအရွက်တရားနဲ့တစည်းကြောက်စီးပေးတယ်။ဒါပြင်ဈေးဆိုင်မှာအကျွေးစနစ်နဲ့ဝယ်ယူထားတဲ့ပြည်စီများကိုလည်းအစဉ်သင့်ဖြစ်စေဖို့အနာမချထားပေးရင်ဒီပြည်စီများမှာတပိတ်သာလျှင်၃ချက်စီးနဲ့ကလဲပဲချမ်း၅ပိတ်သာလန်ကီမှာအတောင်ရှိပါကအသုံးပြုဖို့တစ်သားမီကြီးဖျောင်းနိုင်တော့ပလတ်စတစ်မိုးကာပိုင်းများလွယ်ပုံးကြည့်ချိုအုံးစံချိုပါမကျန်ဝယ်ယူရတယ်။သူဝယ်ယူခဲ့တဲ့အကျွေးစင်မှာငွေ50ကျော်ပိုခန့်ရှိတယ်။ပထမဦးစွာကလေးပန်းချန်10ပိတ်သားခန့်ကို4ရောင်တန်ဘောအတွင်းကိုထည့်တယ်။ကျန်ပေးချန်9ပိတ်သားကိုပလတ်စတစ်အိတ်တစ်လုံးနဲ့ထည့်ကအဝတ်ဟောင်းတစ်ခုနဲ့ထပ်ပြီးရထုတ်တယ်။ပေးများထည့်ထားတဲ့တန်ဘောကိုကြောပေါ်အိတ်လိုတိုင်းလွယ်လို့ရအောင်ကြောတန်ကြိုများတက်စင်ရတယ်။အဝိထုတ်ကိုတော့လက်နဲ့ဆွဲသွားလို့ရအောင်လက်ကင်ကြိုတက်စင်ရတယ်။အဲလိုပြုလုပ်ပြီးရဲ့အခါအထုံးနဲ့တန်ဖိုးကိုတွဲပြီးတော့အုံးဆန်ကြိုစောင်းများနဲ့ခိုင်ခန့်အောင်တုံနှောင်ရတယ်။ဒီများနဲ့မပီသေးပဲပူနေတဲ့ကြိုများနဲ့တန်ဖိုးနဲ့အထုတ်ကိုပြုတ်ချမသွားစေဖို့အထက်ထက်ချီရပြန်နေ။ဒီကီလန်မျိုးကဖြစ်စည်းများကိုကြိုနဲ့အထက်ထက်ချီနိုင်လေပူကောင်းလေဖြစ်ကြောင်းတွေ့ကြုံရှိပြီးရဲ့ဥပရှင်ကပြောပြတယ်။ဒါကြောင့်အထုတ်ထုတ်ပြီးရဲ့အခါနှစ်ဖူးတန်ကျိုးတက်ရသည်နှစ်ဖူးနေရာမှာအဝိကျန်တကူလည်းခံရသည်အဲလိုတက်စင်ထားမှာဦးကောင်းတဲ့ကျိုးကိုထိမ့်ပြီးရတဲ့အခါမပိုးမပယ်ပဲတက်သွားမှာဖြစ်တယ်။နေမောင်ပြည်စီများပြင်ဆင်နေချိန်မှာစောတိနဲ့ငမယောင်ရောက်လာတယ်။သူတို့နှစ်ယောက်နဲ့အတူမြောင်ဝင်းတို့လည်းပါလာတယ်။နေမောင်နေပြစီပြင်ပြီလားနေမောင်ကကောင်းကြီးပြလိုက်တယ်။နေရောပြင်ပြီလားပြင်ပြီပါပစ္စည်းတွေမှာလဲသူများရေပြောရတဲ့အတိုင်းဟိုမှာပဲစီကောင်းတယ်ဆိုလို့ကလေးပန်းချန်နဲ့ကောင်းကြီးတို့ပဲတည်ယူသွားမယ်နေရတော့ဘူးတော့မဟုတ်တော့အလေးချိန်များများပဲတည်နိုင်မှာမလဲအချိန်30 15လောက်တော့တည်နိုင်ပါတယ်တည်နိုင်သေးတည်ခဲ့ပေါ့လမ်းရောက်တော့လေငါတို့တော်ရကဝိုင်းမိကူတည်ပြီးမှာပေါ့ကျေးဇူးတင်ပါတယ်ညီမရေနေတို့တော်ရအခုလိုလိုက်ကြရစောငါတို့အဖို့လိုက်ပြီးကြောင်းမယ်ငါသိပါတယ်ရောက်ပါရင်ညာဝဲသူရေတယောက်အကြောင်းရှင်တယောက်ကူညီပေးရမှာပေါ့ငါတို့ကိုကျေးဇူးတင်ကြောင်မလို့ပါဘူးဒါထက်ဘယ်တော့ခီးအတွက်ကြောင်ပါလဲလေဒီနေ့ည3နာရီချိန်လောက်မှာစားထွက်မယ်လို့တော့ပြောတယ်မိုးတဆိတ်ဆိတ်နဲ့အဲ့ဒီချိန်မျိုးထွက်မှာအဖန်စီအနောက်ရက်တွေနဲ့ကင်းမလို့တော့ပြောတယ်သူတို့နဲ့ဘယ်နေရာမှာတွေ့ကြမှာလဲနေရောသူတို့ခွင့်နဲ့လိုက်ပါလားနေမောင်ကမေးလိုက်တယ်အားလုံးတူသွားမှာမဟုတ်လားငါတို့ညီတို့နဲ့ပဲတူသွားမှာပေါ့ပါလေနေရငါနဲ့တူသွားမှရှုပ်တယ်လို့ထင်နေလို့လားမဟုတ်ပါဘူးညာဝင်းသူရဲ့အတူသွားအတူလာတော့ပိုကောင်းတာပေါ့အဲလိုပြောလိုက်တော့မှညာဝင်းသူမှအတန်အသင့်ကြီးနဲ့သွားဟန်ရှိရဲ့ညာ3နိုင်လောက်မှထွက်ကြမှာဆိုတော့ရွာလေဘက်ကအိမ်တိုင်မှာစုကြမယ်လို့ကိုကျော်တင်လာပြောသွားတယ်သွားကနေရောနေတို့တော့ငါ့ကိုပါဝင်ခေါ်ကြဟာအေးညင်အရာပဲစောင့်နေအဲနောက်ညာဝင်းသူပြန်သွားတော့ရင်
ညဝင်းသူမတတိလဲရှိအကျန်းခံနိုင်တဲ့အမျိုးသမီးတယောက်ဖြစ်ပေမဲ့လည်းအခုတော့မေခီမျိုးကတော့သူမအတွက်အနေများလာတယ်။ထိုင်မဲလည်းအခုချိန်ရောက်မှာတော့ဘာမှမတန်နိုင်တော့ပါ။ညပဲရောက်တဲ့အခါမိုးကတဖွဲဖွဲရွာသွန်းနေတယ်။တောဘူးချိန်ကလူသေးပြီမဲလည်းနေမမတခါမှမသွားဘူးတဲ့ခီမျိုးသွားမှာမို့စိတ်လုံးရှားမှုမျိုးဖြစ်နေပြီးအိမ်မပြောနိုင်။ အဖေနဲ့မိကတော့ခီးမထွက်မီတရေတမော့အိပ်ပေါ်နဲ့လန်ခီးမတတိဝရီရနဲ့သွားဖို့တဖွာဖွာနဲ့မာကြနေတယ်။ပလိတ်ကင်းနေရှိရာပန်းညစနနိုင်ထိုးတဲ့တန်ချောင်းခောက်တန်ပေါ်လာပြီးမရှိမနာမှာပဲအထုပ်ပုံများလွှဲထားကြတယ်။စော်တီနဲ့ငမယောင်လူနေယောက်ရောက်လာကြတယ်။ဒီချိန်ရောက်တော့မိုးကမသေးတော့ဘူး။အမောင်ကြီးများကတော့ပဝင်းကျင်တဝိုက်ဖုံးလွှမ်းထားနေစေရှိသေးတယ်။နေမောင်ကြီးသွားကြရအောင်မလီ။ အေးအေးလာပြီနေမောင်ကမိဘနှစ်ပါးကိုကတော့ပြီးရဲ့နော်အထုမြောင်လွယ်ကအိမ်ပေါ်မှာဆင်းလာတယ်အောက်ရောက်ပြီးကြည်လိုက်တော့စောတီနဲ့ငမယောင်တို့နေရာအပြင်သူတို့နောက်မနီမဝေးနေရာမှာနောက်တဲ့လူတယောက်ရဲ့နေရာကိုဝေဒဝါလမ်းမြားတယ်ပထမတော့မြောင်ဝေးသူပါတပါးလေးပါလာသားလို့ထင်လိုက်မိရဲ့အသေးစားကြည့်တော့မှသူမသိရဲ့ယောက်ျားတယောက်ရဲ့ပုံမှန်သက်တမ်းဖြစ်မှန်သတိပြုမိရဲ့မင်းတို့နောက်မှာဘာသူပါလာ
ဘယ်မှာလဲဘသူမှမရှိပါလားဒီအခါမှာပြန်ကြည့်လိုက်တော့ဘသူမှမတွေ့ရတော့အိတ်ရှင်မူတူနဲ့မိမိမျက်စိအကြည့်မာရော်သလားလို့ထင်မိပေမဲ့လဲစောစောကမြင်လာရတဲ့လူပုံတန်းကတော့မျက်စိမာစရာအကြောင်းမရှိဒါပေမဲ့ထပ်မပြောတော့ငါမျက်စိမာတာဖြစ်မှာပါအဲလိုစကားလျှော်ချလိုက်ပေမဲ့လဲကြံတယောက်ကတော့တိတ်မယုံကြအဲနော်အထုပ်ဘူးများလွယ်တန်းတာလွယ်ကြောဖို့တန်းတာကြောဖို့လမ်းမဆွဲတန်းတာဆွဲနေတမတ်ထားတဲ့နေရာကိုသွားကြတယ်သူတို့ကမော်တော်ကားလမ်းမကြီးရဲ့အတိုင်းတောင်ဘက်ကိုထွက်ခဲ့ကြတယ်အတန်းကြောင့်ရှောင်းမီရဲ့ထီရောလမ်းမပေါ်မှာဘသူမှမတွေ့ရတော့ဟဲ့လို့သွားနေရင်မှငမင်းအောင်ကနောက်ကိုမကြခဏလှည့်ကြည့်နေတာနဲ့စော်ထီကမီရဲ့ငမင်းအောင်ဘာကြောင့်နောက်ကိုမကြခဏလှည့်ကြည့်နေရလဲငါတို့နောက်ကကပ်ပါလာတဲ့ခြေတန်းလိုလိုကြောက်လို့မို့လှည့်ကြည့်နေရမင်းမကြားမိဘူးလားဟွန်းဟွန်းငါတို့မကြားမိပါဘူးမင်းကလည်းကို့ခြေတန်းကိုပြန်ကြားပြီးလက်နေပြန်ပါပြီလက်နေရမဟုတ်ဘူးငါတိတိချာချာကြားလို့ပြောတာမယုံရင်မင်းတို့နှစ်ယောက်ပါတတိထားပြီးနားထောင်ကြည့်ကြအဲလိုပြောကဆက်လျှောက်လာရင်မွေမြဆွဆူနေရင်မော်တော်ကားလမ်းမှာကြီးမာရင်မွေကောင်းလို့ငိမ့်သက်စွာချီနေရင်လမ်းမပေါ်မှာသူတို့ခြေတံများမှလွယ်ပြီးတကြားဘလို့အတန်းမှမကြားရတတိထားပြီးနားထောင်ကြည့်တော့မှမိမိတို့နောက်မှာကပ်ပါလာတဲ့တခြားခြေတံတတန်းကိုပါတတိပြူမိရကြောင်းတယောက်မျက်နှာတယောက်ကြည့်လိုက်တဲ့အဲလိုကြားတာနဲ့လှည့်ကြည့်လိုက်တဲ့အခါမှာလည်းဘသူကမှမတွေ့ရမိမောင်ကတစုံတရာကိုတွေ့မိရနဲ့ခက်ပေါ့ပေါ့သဘောမျိုးနဲ့ပြောလိုက်တယ်။ငါတို့တောင်ရကခီးအထွက်ကနေမှာကြောက်ဘလူးရုပ်ကိုအမဲသာတော့ပို့ပေးထားတော့ငါတို့နောက်ကိုစောက်ရှောက်ပြီးပို့လိုက်လာရလေဖြစ်မှာပေါ့ကွာ။ဒီစကားကြတော့ကျန်နေအောင်မှာစိတ်သက်သာရသွားဟန်ရှိရဲ့တပြေးပြေးနဲ့ရှောက်သွားကြရာမော်တော်ကားလမ်းမှာနှစ်ပေးရှိချမ်းကျဲကြီးတစ်ခုရောက်သွားတဲ့အခါချိုးကွေ့ဝင်သွားကြတယ်။ကျန်တွင်မှာအိမ်တစ်လုံးရှိပြီးရေနံစီမီကွက်တစ်လုံးထွန်းထားတယ်။သူတို့ဝင်လာတာမြင်တော့မြဝင်းသူကသူမယူဆောင်ရမယ်အထုပ်ဘူးများကိုပြင်ဆင်နေတယ်။ပိုတိခံရပြီးကလေးကအလုတ်ကောင်းဆောင်မလုံနိုင်ပဲတက်ဆောင်ဆောင်ဖြစ်နေတဲ့ဦးသာတွန်ကမြဝင်းသူကိုစိတ်မချတာနဲ့တဖော်ဖော်မှားနေတဲ့အချိန်မှာနေမောင်တို့တို့ရောက်ကိုလည်းကြီးစုတင်စကားပြောတယ်။ငါတူတို့မင်းနမောင်ဆောက်ရှောက်ပေးကြပါကွယ်။မလွဲတာလို့သာထဲလိုက်ရပြီမင်း။ဒီလန်ခီးမျိုးဟာမင်းကလေးနဲ့မသိလျော်ပါဘူး။အခုမင်းတို့ပါလိုက်ပေးမယ်ဆိုရင်လို့သာထည့်ပေးလိုက်တာပါစိတ်ချပါဦးလေမဲတော့မစိုးရအောင်ကျွန်တော်တို့တော့ရောက်ရှောက်ပေးပါမယ်ဂျေစုတင်ပါရဲ့ငါတူတို့ရဲ့အဲ့တော့မြဝင်းသူ့ကိုပါခေါ်ပြီးချမ်းဝင်းအတွင်မှာပြန်ထွက်ခဲ့ကြတယ်သူတို့လေးရောက်မှမိမိတို့ပြည်စီများကိုလွယ်ပိုလေးရန်တောင်ပတ်လမ်းအတိုင်းရှောက်လာကြရာတိမိများနဲ့အိုးအိုးဆိုင်ဆိုင်ရှိနေတဲ့ချမ်းကျဲတစ်ခုကိုရောက်တဲ့အခါချိုးကိုဝင်ခဲ့ကြတယ်ဒီချံအတွင်းမှာတရက်ပင်ပိန်နေပင်ငပြောပင်ကုန်းသီးပင်များရှိနေရလူသွားလမ်းအတိုင်းဝင်သွားကြသည်ချံအလဲနေရာလောက်မှာအိမ်တလုံးရှိနေပြီးဒီအိမ်တွင်မှာမိအောင်ထွက်နေရင်ဘသူတွေလဲဟိတ်သူတို့ခြေတန်းကြတာကြောင့်အိမ်တွင်မှာလမ်းမေးလိုက်ပါတယ်မြဝင်းသူတို့ပါမြဝင်းသူကပြန်ပြောလိုက်တဲ့အခါအတွင်မှာနောက်ထပ်ပါမှဆက်မမီတော့သူတို့အိမ်ရှိရောက်တော့အတွင်မှာလူတယောက်ပြင်ဘက်ကိုထွက်လာတယ်အိမ်ထဲမှာတွန်းထားတဲ့မိအောင်ကြောင့်ဒီလူမျက်နှာကိုကောင်းစွာမြင်ရတယ်။တခြားသူမဟုတ်။မှောက်ကိုသွားမဲ့အဖွဲကိုဦးဆောင်သွားမဲ့ကြော်တင်ဆိုသူဖြစ်တယ်။
จอดีมาอาจจะต้องสั่งงานในเอเยกันสิบีอาตาเมเมเอเยมีมีเนี่ยมีเนี่ยเปลี่ยนบ่มาเจ้าบ่มาอามาอยู่มีอาชีเนี่ยตัวก็นักขโมยยี่สิบีอารมณ์ยังไม่ใจยังไม่ลงเลยสิเนี่ยหน้าเว้นดูมีเนี่ยค่ะลุงจ้อนวันต่อต่อหันสิเนี่ยเว้นดูรู้ลายละเอ็งหมดเดียวถูกดีชาติบีโอขนาดเราหน้าเจ้าถ้าเด็ดตัวโตอย่างนี้เนี่ยดูไล่ไม่พอไปละจอดีงานนิมมานุตัวอย่างกูเอเกะแค่ตัวจีนมีลายเด้ เข้าไปงานนี่เจ้าได้ไล่แม่มาลูกคอร่าที่เคยมีว่าโคจังคู่วันนี้ลูกว่าปีตัวอะไรสัวลืมยาลูกเต็มกองตู้มือยากรรมยาวินตุเนี่ยเจอในมานุปาลาราโกเซอโนเชพี่นี่เองใช่ไหมโอ้จะมาเจ้าเดียวไปไล่วัวมาเลยเนี่ยเลยฮะงานเจ้าหลงป่านี่มาเว้ยป้าแม่สุ่ยเสียชีวิตเลยยาวินตัวป้ามาเปลี่ยนไปเจอตู้มาเข้าไปนี่เจ้าได้ไล่เข้ามาละ มันไล่ว่ามาอูเปียตัวนี้อัดเทไลด้าสัวตัวมาบ้านเนาะจะมาเลยไม่ไล่ตัวเปล่าเหตุที่เปียเจอเรามาจอดีนี่แต่เปียงตัวนี้ที่รู้เรามันเล่าบ้านเองตัวป้ามาพี่เมย์สัวเนาะเลี้ยวสโลว์ไปขอตัวป้ามีเก๋เอ็งบอกมาทุกทีชาบีน้าเจ้างาคีจะบุสิสินีตัวเราเล่าไหมเอ็งรู้เปล่ากะจอดีงาเอ็งเนี่ยเปียงเวนตัวนี้ในวันนู้นเลยเดี๋ยวจะตัวบีทุกอย่างเขาชักมา ตัวเองยาวนี่ตัวจะโจ้จุยารีตัวมาเลยเนี่ยชาบะกูตัวเมตุมีอาเพียงชีบีตัวมียาวอันนี้มาชาชาจารีอาการอะไรมาเย็นสิมีอินเตอร์ลงทุนทาราจาที่ยาวนี่เดียวกังซอมียารีเขาจะไม่มาเสียเขาแค่ชีบีดีเทมาอาจจะเสียชีนี้สกุลนี่เอเยเมงเกลียมีอาเป็นที่ยาวนี่เอาป่าวารียาวอินดูมาตัวมันเนี่ยอยู่ดูเมงเกลียจะโจมีโนมาอาจจะเดินสิตาตายยาวตัวแห่งชีเร เนี่ยจะไปกูต้องมีตุ้มยาเลยมาเนี่ยมาลุงมิวติ้งมาป่าไปเทวดาตามยาเนี่ยมองเกี่ยงใจในตาลุงมิวรู้ตามยาเลยเขากล่าวมาเก่งที่เอเชียพิจารณาจะอยู่เรื่องในเส้นนี้เนี่ยมีมาชาวโซเล่นในการยาก็จะพูดจะมีต้องเจนในเชิงกาลาเลพิจิตรเนี่ยมาบีมาทวีติ้งช่องนี้จะเรียนปีปีอพยพยาเลเชียจะสุยาสิตามยาก็ต้องเจนตุ้มยากูในนี้เนี่ยมองกูตามารู้กูบ้าพิจิตรอยู่ไปรู้แผ่นสี อาสุยาสิเดนี่มาดูไปตอนนี้ตุ้มยาในตัวเก่งเนาะพี่สิเต็งอยู่ในมะกาเบลูว่าแต่เพียจารีตาจ้าดีกี่เลี้ยงอยู่กูจริงจริงตุ้มมาป่าเบเอเยสุมีมาตัวลาวงจ้าจอดินโนลูคีเลนจุยจงชีตุ้มยาในตาตัวลาวงจารีไล่เมตุ้มยาส่งตลอดชีเอคามาจอดินอัดเข้าเพียงยาวลารีตุ้มมาเอเยต้องทานชีเก้คีถ้าจ้าไม่รู้เลยส่งลิ้นยาวจ้าวิโซ่เจ้าเสียชีอะไรจูเปียวท่าไหมอาลงน่าท้องจ้าวะ ที่จะเข้าตัวไม่คิดอยู่จูเก้าไปอุ้งสองตัวมาพี่เลยถ้าจะไล่จ้าเมื่อตัวจูสิสิเนตายไม่เลวไหมจูสกาน้ำไม่ท้องไหมกูที่อากูเล่าลูกเอเนเน่ด้วยตัวเรือลุยอาลงจูเก้าอยู่เลยไหมจูดิงอ่ะสกาเยลายเดียค่ะอาการดีมาติดตัวเองจูเก้าอุ้งสองตัวใหญ่ด้วยแล้วมาด้วยตาสีอยู่พี่เลี้ยงลูกพ่อจูเก้าไปตามอยู่ไปไหมทำไมกูจะเรียกสีสกาเรียวหรอกูตัวเรือลุยยังไม่อยากเข้าไหมที่เกี่ยวอยู่ ตบอดูยังนะเอลูมีเอค่ะอาการเนี่ยมาได้สิ่งนี้แต่ตัวเองจอดิงอ่ะที่นิวเก็บแค่ปีเซฟจอยอะคู่กันเลยอ่ะปุ่มไม่เลี้ยงเบียดจานอ่ะแต่บอกไม่จุ่ยอะคู่กันเลยอ่ะที่พ่อเนี่ยไม่ไล่ไปกูสิ่งนี้ตัวลุยยังเอลูเบียร์ออกมาเดียวสานเดียวสากะแต่บอกดูแลแข็งจังจอยเก้ที่รูปยี่มันเนี่ยตัวหน่อยมาขี้สาดด้วยไหมอะคู่เราอาชีพเอาใจยี่เดโมเอเลียจังเอลูเบียร์สุก้าจอดิงอ่ะอาการเปลี่ยนแปลงเว้นตัวเอง ที่เขามาที่ดูสกาธรรมยาปอลารีที่เขยิ่งแล้วอัตราพิเศษเมียเอาอย่างที่เก่งกาบินที่เอเมียสงโกเขาพูดเพียงเมตุก็เส้นเด็กชินีจังตุรุมติจาบีอาจารย์ก็มันเนี่ยปานลีน่าแกงชิบาวีอายุเด็กยังเหงาในวิพีไปเมเลมูดไปไปอยู่ตรงนี้อาจารย์เอเลี่ยงงามาปอลาดีเอาไว้มาเลี้ยงเจ้าตัวเมียจานียาบารีที่เจ้ามานิมมานุจุดวิมาเอียมาท่าจาบีมีมีรูทบุญยาวพิเศษงา ในเอ็งมาซาตินทรกาจารีตัวนี้เนี่ยเด็กจริงจะเข้ามาแต่ตัวผู้ตีเด็กขี้อยู่ตัวเรามาพิจารณาเซลูชาเลียชินีจารีที่เจมิวมามุกลีจะเซ็งเซ็งเนี่ยที่ว่าลงเอ็มโมจานียาจังได้เซ็งยินเดียชินีเร่ที่เจมิวมาเอ็มไม่เปลี่ยนนายจ้าตัวจะชูชิเมสุบากาจะชามาโฮเปขี้ด้วยแม่ตุ้มยาเนี่ยแต่สังจารีมีบ้านซึมิวมาตาพิบารีที่ยาดีที่เจมิวมา แล้วเมื่อบ่มาที่แต่เพียเนี่ยตัวตุ้มยามามองกูกงกูไม่พูดมีตาพิบารี
Pajang di cemio ma, kiri dua adalah suyin di kesamia ma diawin kupiutai lomah utaja. Tida di sini memilih ini suai saka ada. Jatuh mia emo jani cemio guyubi kiri dua ajaib pade. Kalau ma boy utane, juaraga bau siap. Wiji pia siaku cilen tu tuh neto ajarin. Jalan lo dahun neto saka ma pion najabe. Cita mia tapo tuane. Teru alung ye ini ma. ส่วนใหญ่กูสิเนี่ยยิ่งพูนิจาระก็ร้องแม่มาตัวเด็กคนนี้มาวิจิพยาชีอากูเซมเน่สังอาเมนิกันตัวอยู่ในยาวตัวเองวิจิพยาอันนี้มากาเลมาจิโกแกเลมพยาคาทารียัวร์กาชิบารีอากูเชมายัวร์กามาพูนตียัวร์กามาจิอันนี้มาลูกแข็งเตชิบีดีเดบอมาโรกินตมาตะชูชินีตะโจมาเอเปียนีบีตะโจมาโนนิจารี กินแต่มามีก้าตุลุทรลารามีมีเมลตาซีเจมเปียวป้าเจ้าเลสุโรตุลุเลอาคาอควินเตมาก้ามาคูลงเงะตามามาโฮอัดแทนตามาอโลกุโลยาราจังพยาบาลเองเกี่ยวานายาโดโนนี่เอกินแต่มาเดียวกูสิเลปีปีตรีสงสัยจีเออจีนี่บลูเลอจีนี่ก้ามาเองมีโนชิยาโรจะพูดถอดตัวจาวีเปล่าใจเลยเซมเน่สังอาเมนี่เล่าชีวีเอลูตรีนปีปีเมล ไปทารอตุลุตาวินจายายอร์กาเป้ามาบางกูตมามีกูทักขึ้นมาปีจิมพีเต้ทวีเมตชาเลมาทัตตัวเอกามารอตามีจิมพีจ้ามาดีจูจูพิวนีสุเรสกามาทีนี้อาดีจีนิมิวเนมีอาสวาสิลิโอลาวารีตาเจ้าจอดิงอุซาวเนมังกูตมาอภัยมาชัวร์กามาเมทรับเอวิจิพิอาวงอัดริงกูชูเบงกาพยาอุตรายอเป้ามายัวอภิวทวจารีโมลิงานิบี อะไรอย่างมาเก่งยูอันเนี่ยวิ่งไหนทำยังวิ่งชิลันขัดตัวตัวจ้ะเชื่อมาตอนนี้จอดิงาอาลงจ้าต่อแต่แค่โอโอเน่น่ากูเลี้ยบอยู่เองมองกูอภัยเย่ไปทำมาสแกนเท่านี้มาซิมบ้าอยู่อภิปรายซิมบ้าอยู่กูอยากเอากาเลมาอีกตันตัวยาแม่พี่ไปเมลีที่เล่ามาตัวเว่ดอลเลมาตัวมาพี่ดิทวีเม่ที่ดอลเลนเคยมาติงใจงูจะกูจะพี่ตัวยามาพี่ดิที่ติงใจมา กาเลมามาโฮเบ่โดเลมาตัวยาราจ้าชวนพ่อแม่เนมีตัวเองโดเรมาพี่ตัวเองเจ้ามีกูจุดจุดจริงแค่ไหนโจมาเอากองดีราจ้าจุดจ้ามาตีเบ่ตุยว่าบีกว่าจ้าตัวมาตีอะไรทีนี้มาตุยมีอะไรนี่เป็นเมลีชวนสิจ้ามาจ้ากินพี่ตัวเองยี่สิชวนสิมีมามุ้ยสุสุมุจ้าชวนี้อ่ะอัตโตปูมีอะไรท่าตัวมาเห็นเจ็บพี่ตาไปไปเนลีจ้าเอง ยาวินตัวเป็นแต่เจนเลี้ยงจ้าราจ้าหนีมองกับทูบีอะไรที่เจนิกูจอดเดียกว่าจีกว่าจีเหล่านี้จอดเดียมาเมียวินตัวเองจีกูยาบูจูซานีตัวเพี้ยเต้โมเมลินตีวะโมจะพูดพูดยานีอาจ้าโมโมไม่มาชินีตีเองที่เขาอยากเปลี่ยนแปลงเรื่องเจ้ามาตัวอาราจ้าแล้วสุลารีท้าบินที่ชมยาเป่าเนียจ้าชมยาชีเนียมาดูตัวแทนตัวอะไรแทนไรไอทูมยาลีเจงอ่ะปูบีลีลารี อาจารย์ท่านดูร้ายมูอีนี่ช่วยที่ช่วยปอมยาทันใจใจเชี่ยวเมลเอาเชี่ยวกูอยู่อะไรก็จะเจ้าอาทุกกูคิวใจบีท่านทายอะไรก็จะเจ้าจ้าปูบีเป็นแม่ลาวารีตัวแทนไม่แม่ตาเพี้ยเดียวเวนตุขมยาปูมูเป็นแม่นี่แห่เนี่ยจะกูลงช่วยช่วยนี่บ่าวีท่าบีเมย์เวนตุมาเสียแต่มาจอลารีมิงลีพี่ตาเนี่ยอยากจำยานี่เชี่ยวดูมีออนไลน์นายเนี่ยเวนตุนี่เท่าที่ติดลีนี่ งารู้มียาวิบาลายาวายนี่มาเองนี่รู้มาเลยเท่าที่บาลาจาราเวทายเมนี่เนี่ยเราคุยรู้ยาวายเอ้ยรู้เบี้ยนี่สิมียาวินตัวเจนิโกเอเก้เก้ยังไล่ไล่จอดิงก์น่ายาวไล่ตัวเราเขาสองพี่ตาเจ้าแทนเสียทอมมาปะตัวทอมยาวจะชาตุมยามียาวิแทนลาจ้าเจมพี่เต้มียาวินตัวเต็มหมอนี่ละนี่เท่าที่เอาไปเลยงากูแทนไม่ไหมยาวาย จะมาพัฒนาแทนไหนไหมขยี้กูมาสาวไปสิเดชิมาดีแท้มีสุริขยี้เพียวมาปีบ้าเลี้ยงถูกงาแทนปีบ้าไหมเอ๋รู้เบียวเบียวสุสุเนี่ยมีเอาเว้นตัวแทนมาอัตโตโตโตกูจะอยู่ปีแทนตัวใจยังในมาลีน่าแทบพามาไม่เบียวตาโรตัวนี้เอาอันนี้เงี้ยวีตัวเรามาเงี้ยไม่เอางาอพยพเดนเนลีแต่เนี่ยแค่ตัวตัวเบียวเลยตัวนี้เอากาพาลูลูตัดทิ้งตัวนี้อ่ะไม่อยากได้บีซีน่าเข้ามือเนี่ยจอยจ้าจอดทิ้งสวยด้วย จำยุทธ์ที่มีแล้วมาดูกับพี่นิวมีงาอยู่ๆตาตาสีน่าเนี่ยพี่มีจะมากว่าตัวเด็กๆก็เอามาอิมยาพงเรนี่เลยแรงจังได้ตรีเนี่ยตัวใจใหญ่
เลี้ยงเจ้ามาเลี้ยงไปแต่เพื่อจะช่วยเหลือมีอาชีพเจ้าชีโน่แดนซีบีตัวใจใหญ่ชีเจ้ามาตอนนี้ตัวเธอมาณตอนถูเลี้ยงได้ไม่ได้แล้วป้าบีไม่เลยแต่มาตรงวันนี้ไอ้ยี่จีเนี่ยเจ้ามาตาขะโอโอทูจีเจ้ามาจะพามาตรงวันเลี้ยงไม่เอาเจ้าเสียดมาลืมยาจุดตัวเองเอพังแกยามาเพื่อเด็กขยี้อ่ะอดรอเลี้ยงหลายเอกาแต่มองเลยทารีประคองตัวไว้มานานจริงแล้ววี ทายเมย์จะพูดลงมาหน้าเมจิประตูมาหน้าเมสุเอติมิไล่ใจอะไรยามยานี้อดรอเวลาพี่ตองงูตะกูยาวดอมาพี่สิมยาชาบีขนาดเพียวนากุญยาใจเดียกะนาจีนี้ยามยากุในเนตุกันในเนชีดอมาจวยแกปลาเรจุมยากุเพียวตุกาเพียวใจอะไรดีขยี้แรงกูเอจริงจริงตัวผู้ตุมยาเป็นช่วยจะลงลงเนอดรอกลีโมเป็นนิบยาในมานุลูช่วยจงมาชีตุมยาผู้รบโยเวียมาชีรอ นี่มามาที่เจ้าข้ามยานี้และที่เจ้าอะไรข้ามาพ่อเก่งเปลี่ยนลายเดสข้ามยากูเปลี่ยนตรียามีรอยปลุกเวชีสิอากูจีนี่ยามารู้เป็นนี่เนี่ยมาเนาเปลี่ยนสูรุไม่ยารู้เอลูน่าเรียกใช่ไหมกูพูดเนี่ยกูนู้นซูเนี่ยกูน่าจะพิมพ์เลยมีเอาเวนตุกูรู้จอดิงาเนี่ยจะเนี่ยมาทารานี่ตุรุชิเอามาละจอดิงาตัวมาพิสิมีเอาอยู่ทาราเจ้าพิสิชีเนี่ยมาเนี่ยอะไรพิบามีที่เนี่ยมาน่าอยู่เวคันนาบีขี้เสจายาพิมพ์มาเอง ที่นี่อาม่าจอเรียกค่ะมีแรงมาหดตัวไปเจ้าต้องเจ้าเกมยาอบอมาจอบแย่ตัวยาเพียงนี้แล้วมีตาแล้วรู้มาชอบเราไปไม่เลยเจ้าตาแล้วมูจันลาราเจ้าตีทากาเชียวยาเองเจ้าส่งเจ้าชมยาเนี่ยที่ใครมีปีจีเราโกยตัวเองขี้เสนาหมาหกที่เจ้าส่งยาชีเลี้ยงเด็กค่ะแต่ยูซองลาเร่พันแห่หอมยาสีบีเชียวยาเองแต่จูก็รับมาพันแห่แต่จูก็โจซีพันแห่หอมยาสีจารีต่างกูมีก็จะพี่พี่เนี่ยอบอุ่นใจลาเร่ค่ะ แต่อยู่หลายเอ็ดทุ่งยาปูบีหลายเอ็ดเจ้าหน้าเสือโจโจลีเอ็ดทุ่งยามาแต่พี่พี่เนี่ยดีแท้มากปูลีหลายเลยสิ่งที่มาเทียนามิจารีดีใจมาบัวอันนี้เงี้ยเสียสับอยู่หลายเอ็ดเชื่อมาแต่หลายเอ็ดอายุเอลี่ยอมยาจ้าปวงเงี้ยงูเอ็ดแดนติมีหลายยาบีตัวอย่างเนี่ยเนี่ยมาว่าเป็นสิ่งที่มาทุ่งเทศว่าปวงเนี่ยต้องโจทย์กูปอมาพี่ไปดีต้องบอมาต้องเป็นแรงอันใดเช้าจ้าเซ เอาไปมาจะวัวในซีซีนี้ชาวเลมิงจ้าเองใช่ไหมเสียบ้าอย่างเดิมไหมเสียบ้าอย่างนี้น่าจะมั่งมุยังมีตัวเดียวเช่าใช่ใช่ไหมเดียวก็เอาไปดังกูอาลงใจอะไรน่าจะไม่สุดเลยสักครั้งจะเกี่ยมน่าที่พี่เมย์เลยสิ่งที่มาอาชีตลูกแข่งสายอะไรนี่ใช่แล้วมีอันนี้ปูตัวลาตลูกชีเอต้องจะทิพย์ไปยาวพี่เอค่ะเอาไปกูเปลี่ยนเส้นตัวยาเพียงนี้ต้องจีกูยาวเด็กค่ะต้องจะบอกมาชีเซงอ่ะเลมิงนี่อะไรเช้าง่ะ ตัวชิมาก็สิเลียชินีชาวผู้ตุ้มยาเปียวปงยาโรที่ชาวยี่มาหนุยอาตีมาอันนี้เงี้ยตาชิบิเมเลอากูมูจาบีเพียตาจาข้าสาวแค่อดีเยี่ยพี่นิวาวิเยี่ยซีอาเลมีนิอาจาที่เอาเลือดที่เอาสวยก็ตัดดินเอกุยาเลยยาวินตุกุโรจอดิงอาบินพิมาเจนาซอนเลแล้วกูจะไปกูไปยาวินตุตัดดินเอกุโนเลจ้าไลน์ตุกุลงสู่ช่วยดอมเองจอดิงอาโซโซกา ยาวินตุเทมาอัฐกูกูแทนปีปีเมเลช่างกูการีมาจะชาติยาวปีลายปีลูกกูบารีช่างเลยแล้วยาวเดียค่ะยาวินตุมาชีโชเลบีวงเงินเลจ้าตัวเองเอามาเลยเฮ้ยาวินตุดีเนียมารอดีแรงแค่ยี่อัตราอัตรีจงชีเอจอดิงอันเลียนเนี่ยยี่สิเจ้าเนี่ยเลจ้าตัวเองยาวินตุกูบอกกูคงเอาลายปียี่เอ็มอัตเจ้าเอาลงทุนในปีมายาวินตุเลกูสวยเต็มเลยจบมาดีเอ ยี่สิบเอ็ดปัตตานีไม่รู้อาลงจ้างเปล่าเลยทีเองยาวินดูมารอเชื่อใจเนี่ยยี่สิบเอ็ดนับเพียงนี้ไว้อาลงช่องจะพักกันยาวปีขี้สะเดียกเลี้ยงกุยมีอาชีพกุยยาวตัวจารีที่เลี้ยงกุยมีมาเพียตัวเองแต่ยาวลงเชนซิยูมีกายยันทารีเสียงพายากุเลมีอะไรเอลูกายยันยาจินเจ้ามาในเจ้าเป็ดตัวบีมองกุกงกุตุมีเสียงพายาดูมาเพียบีมาตัวสิบูยาวลุจีเอเมเนปิลูทาจินเพื่อ ถ้าเจ้าชัวร์สิ่งอันนี้มาเป็นตัวใหญ่ชัวร์เองเอาไว้มาแคมป์ไปเมเลยชัวร์เองเอาไว้มาแคมป์ไปเมเลยแผ่นสีน่าเชื่อชินเอามาผิวเจ้าชัวร์ส่งไปยาวเด็กค่ะเจ้าจะลงจุยอะไรเจ้าบอกมาแล้วก่อนยินทุกอย่างอภิเทศทารีเลี้ยงจิมยาชีชาทารีสีเดียวจุยอะไรนี่ดีเนี่ยมาขนาดเวนาจารีที่สีเดียวมาชัวร์อภิเทศมาเพียตัวเพียลาลูกจารีมองกูตมามีเอาสองปียาวเนี่ยสีเดียวมาเพียดี กลียวเป็นมาลาเรมองกูทำมามาที่แล้วมาเลยบีเดชาเลมชิรานีที่เนียมาบีเดทูบีสองยองจาบารีทาบีเมดีเนียมายาวเนสีเตมยากา
တခြားနေရာမှာရောင်းနေစီတဲ့များတဲ့စီပူကြီးရင်ဘာကြောင့်လဲဆိုရင်မောင်ကူအထန်းသမားများကိုရောင်းရတဲ့အခါလက်ငင်းရတာတိတ်မရှိပဲအကျွေးစနစ်နဲ့ပေးရတဲ့အခါအကြောင်းမသိတဲ့အခါအမျက်မရတဲ့ဖြင့်အရင်မှဆုံးတဲ့ဖြစ်မျိုးနဲ့ကြုံရတတ်တယ်။ယူသွားသူများကမပေးချင်ကြပြီးတမင်ရှောင်သွားခြင်းမဟုတ်ပဲအဖမ်းဆီးခံရသူတို့လည်းကောင်းအသက်အပြည့်ခံရသူတို့လည်းကောင်းပြန်ရောက်မလာနိုင်တာကြောင့်ဖြစ်ပါတယ်အကျွေးပေးရဆိုရမှာလေလူတိုင်းကိုပေးတာမဟုတ်ပဲဒီလန်ကိုအမြဲတက်စီဖြတ်သွားဖြတ်လာပြုလုပ်လေရှိရဲ့မျက်နှာတီတယောက်ပါမှာသူတောင်းဝီယူရောင်းပေးခြင်းဖြစ်တယ်အခုလေဒီလန်ကြီးမှာအမြဲတက်စီသွားလာနေကြော်တင်ပါလာတာကြောင့်ကြော်တင်ကတောင်းဝင်ခံပေးတဲ့လူတချို့ကိုမုတ်ပဲတည်ရစားများကောင်းကြီးထုံများကိုအကျွေးရောင်းပေးရလမ်းတစ်လျှောက်လုံးမောပန်းလာသူတို့မှာနောက်ခါလာနောက်ခါစီဆိုသူတို့အကျွေးရတဲ့မုံများကောင်းကြီးတို့များကိုတဝတပြေစားနေကြရင်နေမောင်တို့တို့ယောက်ကတော့ဒီလန်ခရီးအတွက်အတွေ့အကြုံလေးမရှိအဲကြောင့်လည်းမတိသေးတာကြောင့်ဝယ်စားစရာပတ်သက်တပြားမှမပါလာကြကြော်တင်ရလည်းသူတို့နဲ့တီကျွမ်းခင်မင်းမှုမရှိတာကြောင့်တာဝန်ယူပေးခြင်းမရှိရအကျွေးဝယ်လို့လည်းမရဒါကြောင့်ဘိုက်စားစားနဲ့တဲနေမနေမောင်ရဲ့နေရာမှာအထုပ်များကိုချကထိုင်နာနေကြရင်ခဏကြာတော့သူတို့တို့ယောက်ထိုင်နေတဲ့နေရာကိုမြောင်ဝင်းသူရောက်လာတယ်သူမလက်ထဲမှာကောင်းကြီးတို့တွေပါလာတယ်နေမောစောတီငယ်မယောင်တို့ငါနေတို့အတွက်ကောင်းကြီးတို့ဝေလာခဲ့တယ်ရော့စားချနေမောပက်ဆက်ပါလာလို့လားအင်းအင်းတပြားမှမပါဘူးဒါပြဘလို့ယူလာလဲဈေးတဲ့စီကအကျွေးဝေလာတာပေါ့ဘသူကတောင်းဝန်ခံပြီလဲကိုကျော်တင်းကတောင်းဝန်ခံပြီရာမစားတော့ပါဘူးဟာဟင်ဘာပြေလို့လဲငါနေတို့အတွက်တမင်တက်တက်ဝေလာပြီတဲ့ဟာနေတို့တောင်းရောင်ကငါ့ကိုစိတ်ဆိုးနေကြတယ်မဟုတ်လားငါကဟိုလူနဲ့ရောချင်လို့ရောနေရမြားထင်းနေလို့လားငါအဲလိုနေပေးမှအခွင့်အရေးရတဲ့တည်းရပြီနေတို့အတွက်လည်းကူညီပေးလို့ရမှာပေါ့နေတို့ကငါ့စီနာကိုမသိပဲနဲ့အထင်လဲနေကြတယ်အဲလိုငိုတန်ပါလေးနဲ့ပြောတယ်ငါတို့ကနေရစီနာကိုမသိလို့မဟုတ်ပါဘူးဟာငါတို့အတွက်ကြောင့်နေမှာအကျွေးကြီးတိတ်များနေမှာဆိုလို့ပါညာဝင်းသူကဘာမှပြန်ပြောပဲမျက်ရည်စားများကိုလက်မောက်အင်ကြီးစားနဲ့တူတုံနေရဲ့ကဲကဲနေဒီလောက်စိတ်မကောင်းဖြစ်နေနေနေတို့ယူလာရဲ့ကောင်းကြီးတို့ငါတို့တောင်ယောက်စားပါမယ်ဒါပေမဲ့တခုတော့ရှိရနော်အပြံမှာကျွေးဆက်တဲ့ကအဲ့ဒီကျွေးကိုငါတို့ပေးရမှာဖြစ်မှာအဲ့လိုပြောပြီးညီမောင်ကမြောင်ဝင်းသူလက်ထဲမှာကင်ထားတဲ့ကောင်းကြီးတို့ကျွေးများကိုလှမ်းယူပြီးဝေများစားတော့တဲ့အခါမှာမြောင်ဝင်းသူမျက်နှာလေးမှာပြန်လဲကြည်လင်လာပါတော့တယ်ရှေ့ကိုခီးဆက်ကြရမှာတော့သူတို့အတွက်ပန်းကင်းလမ်းမျိုးမဟုတ်ပဲအနေများလေးလမ်းမျိုးကိုသာဖြတ်ကျော်သွားရတယ်စင်ပါမကျော်ပြီးအတန်းကြောင်းသွားတဲ့အခါမိမက်ပန်လန်တန်ကိုရောက်ကြရင်ဒီနေရာကိုရောက်ဖို့ရေတကွန်တချို့ကိုကျော်သွားရတယ်။တောင်ဘက်လမ်းများမှာခက်ခက်ခဲခဲဖြတ်သွားကြရတယ်။ဒီခရီးမျိုးဖြတ်သွားရတဲ့အခါနေသားချိန်မှာမထောင်းတာပြီမဲ့လေမိုးတဲတဲမင်းမင်းရွာကြတဲ့အခါမှာအနေပိုများရင်တောင်ဆောင်များအပေါ်မှာဖြတ်သွားတဲ့အခါခြေကျော်ပြီးခြေလဲသူအောက်ကိုပြုတ်ကျသွားသူများရှိပါတယ်။အဲလိုပြုတ်ကျသွားတဲ့အခါကျောင်းအတွင်းကိုကြပါကအသက်သေးဆုံးနိုင်ပါတယ်ဒါမှမဟုတ်ပဲအနိုင်ပိုင်းနေရာကိုကြသွားပါကခြေကျိုးလက်ကျိုးသူများပါသွားတဲ့ပြည်စီများပြက်စီခြင်းစားတဲ့ဘေးအနေနှုန်းနဲ့ကြုံတွေ့ကြရတယ်တချို့လဲလမ်းအမိုးရွာပြီးချော်နေရကြောင်းဟန်ချက်မထိန်နိုင်ပဲခြေကျိုးလဲကြရထန်တော့ရဲ့ပြည်စီများပြုတ်ကျပြီးပြက်စီခြင်းများဖြစ်ရတယ်ပဲများရေဆူခြင်းစီပိုးများကွက်အပ်ခြင်းကြောင့်အမျက်များခြင်းအရေးမှဆုံးတဲ့ပြည်မျိုးနဲ့ကြုံရသူများလည်းရှိရဲ့မိမပန်လန်တန်ကိုကြော်ရတဲ့အခါရေစီချမ်းနဲ့ချုံးကျေတစ်ခုဖြတ်ကျော်ရရင်25ပြီခက်ကျဲဝင်ပြီးမိုးရွာတဲ့အခါရေစီချမ်းတာကြောင့်တယောက်နဲ့တယောက်လက်တွဲပြီးကူကြရတယ်။မိမပန်လန်တန်လူခေါ်ရခြင်းမှာဒီလန်တက်လျှောက်လုံးတောင်းတဲ့လန်ကြီးဖြစ်တာကြောင့်မိမများခရီးသွားတဲ့အခါပင်မလွန်တာကြောင့်မိမပန်လန်လူအမိပေးထားခြင်းဖြစ်တယ်။မိမပန်လန်မှာလုံတော့အောက်သေးကွက်အိမ်မှာတက်စဉ်အထက်သေးကွက်တူကိုရောက်တဲ့အခါကနောစကန်ရှာပြီးပါလာတဲ့အစားတောင်များကိုချက်ပြုတ်စားတော့ကြတယ်။သမင်းချက်သူကချက်ငပြောပက်များခုတ်ပြီးရေစီကခင်းသူဟာခင်းနဲ့တက်ညီလက်ညီလောက်ကြရတယ်။ချက်ပြီးရသမင်းနဲ့ဟီများကိုဒီငပြောပက်များပေါ်မှာပုံပြီးဝိုင်းဖေးစားတော့ကြတယ်။ဟင်ရတော့မေမေရရမရှိငပြောဦးကိုမြင်ငပ်ပြီးနဲ့အေးအေးဆန်းချက်ပြီးယူလာရဲ့တဝဲငပ်ပြီးတောင်းနဲ့နေစားရတာမှသမင်းမိန်လာပါတယ်။တဝဲငပိတောင်မှာမြင်ငပိကိုမိဖို့ပြီးမိုးမြော်ငရုတ်သည်မယန်းသည်စာအရုံနဲ့ရောထောင်းထားတဲ့ချင်းငန်ဆန်းအရသာရှိတဲ့ငပိတောင်ဖြစ်ပါတယ်။ငပြောဦးဟင်းနဲ့ငပိတောင်နဲ့စာရစီကမှုပင်မမှုတန်ကြောင့်ထမင်းမိန်ကြတယ်။
สาตาวปีอันนี้ขณะนั้นก็ชื่อคีเซียพี่นี่คีเซงอารมณ์เมเกจังบอมาจอบพี่เอ็นอ่ะเมเกจังกูจอบพี่ยามาพี่ดีเมเกจังมาอันนี้มีอะไรนี่อ่ะพี่ดีปีตรงเสกเจวงปีตรงใจยิ้มยาจังยิ้มสีจันลาเรงช่างเสียกูมียามีกาบินยิ้มสีนี่เรื่องแต่เมียกูตัววันนี้จานี่อะไรแต่เจ้าช่างเสกูอยากได้กามาเลยสิมาตาตาเสียมีเงินอ่ะสีจูนี่พี่นี่ ชาวเจม้าอดรอดในเจวงปีเมลเลยแต่ถ้าทูตาเจโนเมชิหัวแบกแกงกูกูบุที่เป็นดีแต่เป็นกูเลท่าทารีชาวกูบุเลท่าเอตเป็นจีม้าอดรอดในจีปีเมลเลยเลท่ารามาเนปองโรจาเฮเนสุยนิบารีแต่จูนิยามยามาสุยมีนิอาจาอกวัยไลเปจานิบารีที่เตลูจะรับออกมากูเรียกาจอยงจวนยิมูเมชิเบเนกูลูเมียแต่แท้เลท่าเอลีเจเนกูยาเรียกาปูบีเมลเลย เห็นจะพี่ชาวเน็ตเจ้าตัวบ้าก็พี่สีเลสงลูเลตีนายมาเลยเตลงจะรับออกมากูยามาเดียวปีมาเดียวกูใจอะไรจันจินตุมยากาโรอัตุมยาวเลทายเนเปเฮมเปียเมเดียกากูเลยแต่ชัวโรควาทามีพี่ยุ้ยพี่ยุ้ยเนกูใจดินยามาโรแลนจะชาวลงจันจันขนาดเนเบงลิมยามาอักเคเคเนตุยาวาโรเองตุรุปาลาเอทุมยากูอพอมยากา จะแพ้แกงยาอ๋อกูบีปูบีจะไปเมเลยลูดแต่จีกูบูบีแค่แค่แกตัวยาเองเดียวเทมกูโง่นานเองเราเดียวก็ตัวสวยเลยเนี่ยลีเจงสวยเองเตลงจูจามาสุราจามีมีบาดาเดียวเทตาเอเยสงากูใจยาเองโซโซกับยอดลูบ้าเจ้าจ่าลีจะชูบีไม่ได้ยับบีกูนายบีเมเลยเมงลีมีอันนี้เจนลูอดอมยามยากาโรเตลงบอกควาทามีเพนชวยบีอกูยาเอง ยาวินตุมาตุมาเอพีซีมีอากูจอดเดนุลูซูกะกูบีเตปีตัวราจาลูอัลลูจีกูยาเองยาวินตุป้ามาไม่เจ้าเนี่ยเจเยต้ากูเก๋เอาเช้าอยู่งอไม่จีเนาะมูบีเล่นเจ้าตัวไหมเชื่อตาเต็ดเต็ดจีวีเจเยต้ากูลากะแต่พะแกยาวนี่จอดเดนเออตังกูอัสสัมมาพิจารณาเองขณะจารอมยาวินตุแต่พะแกงกูยาวตัวรอเองที่พะแกมานิมานุตงยาวตาเจงเกรอเอง ดีเจยาวมะมูอาปูเตลาเร่จะแพ้กันกูยาวในตุ้มยากามูสู้มาสุราจังลีกวยมูเกนียามยาชิยากูแต่ตัวราจาจะแพ้กันแซมานิมานุตงยาวตาเจงเกเร่ปลุกเล่าจังเลยนิมะอารู้เบจังเงียกูใจยังไม่ชิยาวมูดีเล่าเตนี่ฮะกูรู้พี่ปอมละทูมาเลยทูปุ้ยเนี่ยมาตรวจสอบชีโจจ้าตัวแค่ไหมมูเนเนเซตัวมาเวกูตัวมาเก่าละมาพี่ปูเตเน่ ยาวินตัวหูแปลกันยาวตัวจะหูรู้เรื่องอะไรไม่ทราบไม่ตัวใจแค่เลยมีที่สกาใจเขาจะนิ่งเอาใส่เทม้ามีมีจงดูยาเอแค่เทจะแปลกันยาวตัวเองยาวินตัวจะปูเป็นตัวก้าวหนีนิมอเยจีนิวเจมีจารอเองเอลูบาเวจะแปลกันเอายาวตัวบีพีเดมยาวินตัวกันยาเลตัวมากะที่แปลกันยาวนี้บีนิมอโนต้องยาวสลงจะแปลกันมาจะนิ่งเอาใส่ปูนี้ตัวกูนายจะว่ามั้ง ตัวมาไปเนาะงานเล่นไล่มาตัวเราคุปปี้สิจูบีน่าเวรเล็บยันเอาไหมใส่เทม้าส่งยาใส่ชาทาไล่ตัวเองดีเจม้าจอดเองแต่พอถอยไล่มูติมยาเฮดีเนียมาอมูก้าไม่ใช่เบเน่จ้าจานิลุมาเก่าเฮมูอากาเกวียเฮเนียยาขี้ใส่จานเก่าไหมแค่น่าเศร้าเมาจะมาอพอต้องอยากเจนดีเอตัวรู้เศร้านี่เจนได้รู้จะเข้าด้วยไหนเนี่ยเดี๋ยวตัวรู้ป่าตาหน้าก็ไล่ไปสิโอ้ จะมาเราตัวมาป่าเวนี่มันไล่ตัวมาเศร้าในลูกตัวเมื่อสุ่ยเลยตอนนี้จะไปอ่ะยาวินดูสกาจังจอดเดม้ามีน่าจะเช็คยาตัวบีเมเลยเอาแต่ป้ามาเราเสมาเปียวรอตู้มีน่าป้ามาเราไม่จีเนตี้อมูยามยาจะจงจะสับปนีเองแต่แพ้แกม้าชีนี่ดีนิมานุต้องยาวมาเลยมวยเรียม้าตีลงป้ามากูจะบุปผินสินีเองที่เจม้าโซดีก็ลูกคะแนนเปียวไล่เองลูจีกูยาลูรอแค่แกไม่ใช่บ่าว อากูอัดทบุรีปานีลูตาแค่นี้อ่ะงารู้มาปาเรอัดทบเดียวเดียวก็ลาบิกูเตบีเต็กออกมาเวลูรองอันไหนไหนกูนี่อ่ะมีโน้ตกูไปดูลาเดบีมาเลยชาวจารีเวกว่าตัวมีอากูนี่ลูมาเพียบุที่ลูไปย่างกูจำไหมเอลูเปียวสุกาตีลงจะตาเทกูเซนลาจารีไปทำเอาซ้อนนี่มองาเอียนซงกูบุเพียงเนยเอลูเพียงนี่เจม้าน้องมาเย้าหลายลูเดียวกาจะแพ้กันกูกูบุเพียงเนย ตัวก็ขมวดวันจีก็สั่งทาร์บีบุกก็จะจีก็ชงทาร์จาวยันเอากูกังซอนไม่มีอ่ะที่ลูจีก็จะแพ้กันกูบุพีนี่นี่มาอุจิกามีเลยมีจีอะไร
Đi lãnh đi tỏa bù rè bò mà bò. Đi bò nè đà quên. Lưu yò ở thâu đi bà thật hào chà tỏa mà bò gọ. Chân ở rùa ở khu tạc khâu mà lấy là bà ui. Đi lô xôi lê. Khi tỏa hẹn lê. Ngã bè cù nhì bì bà mẹ quá à. Kê, bì bì. Mì nụ ở thâu đi. Đập phát kén yò ngã cù tếp gù bì mẹ. Đi xa cháu nì mò nụ tông yò mà. Ản ô chê nè ở chú huyên tà tỏa chà rò rì. Ấy nó mà rô mù miá trông ôn giá nì ế chá mà thì lù chì gá tù rù ở thâu nhau trập phát kèn nhau ảnh bù bì lại đi. Tù mà tì lông bò mà ở thâu bù rì thèn lì ế tà nì mẹ tè yà gà khâu tù khâu biển sau nì bông chì bì ảnh ôn nì chá rì. Ở thâu nhau ảnh lông trập phát kèn nhau tòa rô mà tông nhau tà tì yào bì tì yào cù chá rì. Trập phát kèn nhau đề khá mà thì lù chì ổ chì sư tì ngân tà bì oa rì. Chân rù gù nhì bì à chì sư tì mà hề bìa. Chân rù à tòa là nì chà yào ế tà mà hề lì mà hô bào. Mẹ nụ chì nì hù chì yô nè tì nài mà hề. Thà thà, ui hà bè mà nì à lè. Nè lò hình lén dông mà nì hề. Bia? Nè lò hình lén dông mà nì hề. Hù là. Thà phì, chân nò rù nì hề bè mà bò. Tì lù chì gà kào nhì bia lại đi. Thà phì, ạ kù bè tò mà lè. Ngà lè, mẹ nụ nè khí tù rù tò mà bà bè. Lén yào tò tùy chào mà bò. Ê lù bèo su gà mù yì rè mà khát tò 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 rò rì. Nói là hỏi lãn dụng mà này rồi. Ngà rủ lù, mong cụ tỏa lù bế phía mẹ. Ngà mẹ ổ ngà bèo lại đi. Mong cụ công cụ rè lù à, thâu bố rì bà mà bò. Tù mà bà thâu mà bà bè. Bà bè bè, ngà rủ trả trị ạ khá khá trị nè ổ. Là bì ổ cụ nhì bì tỏa rò chì sù trình dạ bè quà. Đà bè, tù à bèo tỏa đi yế quà. Nào lì trùi chào mà bò rì. Trùi rò lì gào nà bò quà. Ê lù chinh nhìn bèo sù gà tông yào ta. Cho tiên nụ chì ế nì à gù khát tàu tàu tòa chà rì. Cho tiên mà nì mò nụ tông yào xà lông gù ạ thô bù gù zì thang là rà gù miên nụ ạ ọ tòa rì. Tù xây thề mà tông yào xà lô ế lù cho cho mò mò yào là lì mì lù thêm thà chàng phía thế. Nhào yên tù à rò nì mò nụ yào là rà nì quen tà tòa rì. Tù mà nì nì ạ khu mà bè tạp yên chà nài nò rì. Xì lèn kì yì mà rò ạ nì mìa gà trắc bì trắc trùi chà yà rì. Lên nè bè xì chào lông chì bò mà thô nè tà thị bì xà yì thà rà gù trùy à rì. Tà thị, xì mà trò chè mìu ảnh nè xì. Tà mẹ tè lè mà tòa chà bà. Tì xà cháu ngù bà tù à yì thà kè mẹ mẹ tì bì mẹ lè. Tì tà thị bì xà cháu xì tè mà xù yên xì phì chà yà rì. Chào lông chì xì kè mà lù nè kà wà rò mìa ạ trùy mà tòa chà yà rì. Lù tì áo tòa tà yông lèng lì bào tà bì em mẹ ạ tà mìa lè bì lù thà rì. Tì lè mà lùi bì tà chà tòa xì à lèng lì mà xì. Hòa rô mẹ tì tò mẹ ạ trùy mạ phía bì, cháu tùy tùy gù lè gù chà yà rì. Nào xô, chùy kè sàkèn gù yào đề khá nhà hình nà bù sàkèn chà rì. Tà chù gà rô hòa mẹ hù khô bì tàn sài gà, ngà bèo yuè mẹ nè ạ mù gà lâu chà rì. Nì mò nù tông yào lè hòa khô tù gà khô, ngà bèo yuè xà tù gà xà, tà mì hì chà bù bìn tù gà bìn nè ạ lâu xô nì rò rì. Mẹ huyên tù gà rô mình lì ạ bò mẹ xì yà mạ nì lì bà rì. Nì mò nù gà hòa mẹ hù tàn chù bì, ngà bèo yuè dì mẹ gù ạ mù tì nì. A kà yàn gà rò tìn tà lào tà pìa tà lù kà chà bà rì. Mù yà tì pìa tà chàng tìn chào xà yà rà nì. Mì mù yà rà gà rò khà tì. Yò mà yù là rì lò xà mù nì. Yì nàn jì sò tà rì mì xà chì kèm bì. A tàn chà mù yì mà mì gù mìa ù tòa là rì. Nhà ọ bàn chèng yào đè gà chè bìu xà tàu bì. Mì bù mà mì ọ bù ngùi nè tì yì tà mò ế chà rì. Nì mò mà tò tò nè ế mè bìa bì. Tì kì yì mìu gù ế yè sò mì lai là mì ế pìa gù trùy mì ế. Mì bà mìa ọ tàn tàn tà nì ế chà mà. Thì mẹ anh em nhảy ở lâu cổ lâu bố khi trở lại kê chê mà. Người à bộ trực quyền ở đoán mà hôn mẹ nọ tù bà ta tùy nhé. Hãy lưu trí mẹ khá, dì mô sọ tập hình chà mẹ. Nhào bàn chênh lâu mà mẹ kênh ế bèo tòa rì. Hãy lưu ế bèo tòa rì, tà dông đi áo gà là nụ rà nè bèo nụ là rì. Chỉ lại đó tù bì mà lưu đi áo yên ý áo gù trùy à rì. Mô gà xà chì gù chông thà bì, khá mô hoàng chì gù sáng thà rà gù mẹ nọ. Nì lê bà ngà mê kê chăng cù yà mà tù rù ổ cù nhì bì tòa tù mò tì yà. Hm? Ui! Ngà xà nì lù. Mì nù mà xà xì à chìng chùi bà ngò à. Nì mò đà ngò rò nè nì à mà thà lại đi. Sò tì nè ngà mì ào ngà rò tà khò khò nè hào gà ế mò chà nì bì. Chà nò rù mà rò mè nè ạ xà bì xà bù thà lè. Thà mì nè ngà bì đào mè xì bà lè. Xì à bì bò gò à. ạ xà bì xà hàn tò bà bì. Ê lù bìu à nè nì mò ngà, thà mì nè ngà bì tàu chà bì lại đè khà, trà thà nè nè gong ao xà tòa rò rì. Bìa ngà nì yò nì mò mì yè. Thà thà, ui yà bè hù tò mà lì. Mì nù nè tù tù bò gò à. Nè chà bè tòa bì, mò gù bì xì yà mù là.
ngã mà rồi giống như là phía gì mà ba bảo, ta nên nhau chứ, thì cái gì à anh em nhau mà bị, cho nó rút lòng mà tí lùi lại làm nhau, nào đó đó vài bia, thì lùi gì cả ba má mà biểu, ta thế sao suy lùi lòng mà thế mà này, ôi à giống như là phía gì mà ba vậy này, ba cái sao tao mà này, à bỏ lại là à, bắt đầu này à bỏ lại là này, mình nào đó đi mà à, cái tao mày. เอ๋หนูบอกกับเพียงแค่ตัวเราเองที่เจ้ามาสอดที่เนี่ยงั้นไม่เอาหนูกับเอ๋พี่ว่ามาเพียงหนูลาใจนี่มั้งเดี๋ยวเดี๋ยวไปดูเนี่ยสกับพี่เนี่ยเลยนี่เลยอ่ะเมื่อกี้ฉันเอากูมางารู้ทุกที่กูทำไปตัวเลยอุยยาวลาบอ่ะทำไมลาจังลูกงารู้ชีเอทำไมไปลายดีนี่มั้งอ่ะจู่จังพี่ลาลายเด็กอ่ะงั้นไม่เอางั้นมาเจ้าใจงาทิ้งพี่ไว้เนาะงารู้คือยิ่งมาทั่วกี้อ่ะ nãy lo anh lén rồi cho bà lưu anh mẹ ta bố bị bị, à cô nhìn trong cái lùm nhá, nó gọi cho cậu cậu lại biểu, à cô nhìn bé này làm nhà làm mất tiêu, thì lưu xuống lại bố con nào bố qua, ấy lưu biểu bị tàu nhau ta biến ấy trái, thì chị má đã cho mình đi phòng nhà này anh nhẹ nhau anh tự cô, cho đến ngã để biến bà cô có ta bị, từ nay bắt ta để ở phía đó cứ nhà bố chú ra này, nhau anh tự ye, à cô ấy ở lại rồi mà thêm anh nhá. Ngã nếu chỉ quay bàn hà cha bà vi, à cô chạy đi lại phía mình hà đi, ngã nếu bắt tay, nếu tập bỏ ra, bắt lối chỉ hết rồi, đi bia gì à? Cho đến nay mà anh em này anh em cha, sinh nhật mình bị mẹ lấy từ mà anh này, anh chị này mới giao này, cho mà đi cháu này mà sinh ra chuyện này luôn, thì cái lối sinh ra này khám mà về, thì cứ cứ biến biểu bia gì, nếu à ngã bỏ mà cứ đi mà giao này cũng không là, ngã anh này mình lấy này sốt để luôn tới hiện trường này à đây. Alo tập bỏ ai à, mà trôi chứ mà trôi này à luôn à? Nè bỏ mà rồi, thằng em nhớ ra gì nè? Phiêu phiêu gì nè chứ đâu bà ha? Ai nó biểu cả, nhà anh đâu lại cái tập bỏ của phía cái sau cái này à? Nhà anh đâu à, biến dạng lại đấy? Chả má bị nè mà ngon luôn, đi cái gì cũng sung sướng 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 lại lại à bà? Đi chơi mà ở quê nhà mua chơi mà nè cô cho đấy. Ai nó biểu cả, tập bỏ của biến to rồi đấy, cho đấy mà nhà mà chỉ mấy cái trang cái đấy, nào đây này mình lấy này cả. Nhà anh đâu mà tụi mày ở trong nhà cô chụp đi, nhà mày nuôi chị nhà cô giàu là rồi đấy. Bị lôi phía đằng này nhà anh đâu? Ngà, nhà nó này về từ từ to rồi mày. Từ lâu rồi, nhà ở trong đường ngà lối tàu nhà cả, hoàng cụ đẹp quá mày. Giàu vậy à? Nhà mày ngà nhà anh đâu chỉ nuôi chị bị mì lại đấy. Nhà lối chị xin mày bị giàu luôn à? Nhà ba mày à đấy? Ngà bắt đầu nhà xin bị nhà luôn đấy. Nhà anh đâu lì đàng à? Anh ấy ngày mà to bị. Nhìn này thả gà lấy tên đó ra cho, nè mà ngã sẽ gà mà sao vô nó. Nè à, ngã ủi cho tên này đem yếu thịnh nhà mâu là. À xin xong bảo anh, à khu chạy này tu xây cú đầy lòng thê lùm nhá thịu. Ngã nè đoàn mì ra bàm nhau yên tử yê, xây mì xú bà nè. Ê lù bảo rô mà tu yê mù yà gặp chàng tòa rô đi. Nè mà, ngã nè bảo gì hả chì? Phà mẹ lì. Ngã rút trời tử rô, mà chuẩn chì mẹ nè thì lén ủi lại là mì áo. Má vì thế này, lẽ mà nào thể phải lưu anh ấy này thay đổi ông mình mới tiêu nó. Nì cháu này luôn là, cháu đồ mà cháu bảo, tại mẹ trước khi cùng má này luôn, xây thêm mà thế này mới luôn bà. À cứ chỉ này yêu mà rồi, nào biến sâu luôn mà mía rồi, xí xả đồ mà về. Nì mà anh ấy trước khi cùng chơi, à lưu xí à cao quý bị bà mẹ. Chỉ số thế mà này nì mày, nì mày này mía anh tôi mà, chỉ yêu mía nào chỉ yêu chỉ này bị, ai đang chăm áp dụng lại cho đấy. Thì kể rõ, ở khu tư rô giáo này chơi khai sạc mà, nè mẹ cho sạc tạc khu phía đấy. Nè cha gu mong khu tòa tù nhà mà, trẻ cha bì xì mẹ ở bên, chơi nòa mẹ gu ba, mau yu tòa lì xì cha rì. Trẻ cha mà mau là ai chơi mẹ mà, đi sạc thị ta cho cho mô mùi lại là cha bì. Đi sạc nì à gu yào đề khắp, bà lù bè mau mà, xì xè mà lại bè bì yên nì rì. Trẻ khá mà rõ, đi chơi nòa mẹ gà, mau là ai lù gu bèn khai ta cha, lù tì sông mù nhà xì ghè bù rì. Ta chào đi nì à gu. Chuyên khách sạc hàng lúc âm nhị bị thả trên phía đấy. Nào đây này mình hẹn bài mà, chuyên khách sạc hàng mà xa trên thoại trả đấy. Đây này lúc khi xa khai trả ra, nên nhu trên nhau đó, lấy bộ trong nhà bị gửi giao tòa trả đấy. Đi trong đầu ngoài mà xa khen trả bộ biên này trả ra, nên mong nụ lễ để thả lông thu bộ biên xin này trả đấy. Xa khen á, để hộ phí ông nà thu trả bị mê lên, ở cửa khá mẹo yên tù bà xin nhà trả, để gửi lông trông áo xí xí bộ kỳ yêu biểu trả đấy. Thông ra đã nhận đi xong trên mà, ngày biểu bé khâu tu cả khâu, thay mình hiện giờ bố biến tu à biến. Tí nia má, yêu kinh lùm nhà thu ta ghế để hòm nhà xí à cho,
Walong kau siam lulu be, ngapoi yang nyata siapui kau cai. Ngamiao ngah, tinjau mian siapui bi, miaoin duka, temin siapu pinsin izin ni mau nuniao ka, ngapoi berkau bu, dorong uwin ke cai. Ache ngah ni video ache mu, dorong ma mau imia tani babi. Ngapoi yang kau yu bu dorong uwin la tu miao ma, tinia terwai si ngapoi yang miao ku, tercau tu miao kau yu tua bi pi tercau, dorong yang ang uwin siapui cai. Elu dorong uwin tua zima. Malam makan ni asyik mah luni dan lulu ada hujah. Jadi ini ni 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 ada mah ngapja dan ni ama ni ni ada mewpiade. Dia dan cara dia mienah dia jilai cai. Hubah mah ni dan lulu cai. Cara memah dah me. Mau ku temui mewpi ni mula. Elu beli ni sih ngudah usah di cai. Cuma aku kejap aku sih kejap ah. ที่แต่งใจเขาในมอนี่สอดีดูมาเดียวเนี่ยเดียวได้มีบีแต่งใจอยากไปกูตัวจารอเองแต่ใจนี่อามาที่เป็นจีจะเป็นเอาชีชมยาเอาเพื่อสิมาเพื่อเด้ในมอนี่สอดีดูกะทำยาหัวกันบีชมเอาเพื่อกูตัวเจ้าขาสาวอาหารเด็ดเนี่ยไปชาร์ทอะไรลูดิอากูจุยอะไรไม่มาเดียวเพียงแม้ที่เป็นเมเลตัวเราไปกูจอบีทาราจอมยันอากูรอมมีอะไรยิ่งอยู่แต่มาที่นี่อามาทวนใจเพื่อเด้ เกี่ยวกับเช่นจะมาเกี่ยวกับว่าที่ดีมาในวันนั้นอันนั้นเราจะต้องไปแต่งผิวลายเด้งที่มาพี่คุณอยากไปรูปพี่นี่อะไรที่เขามาเล่นอีตัวกับที่พี่ทาร่าเองตัวมันยังเอาเมียเลยค่ะในเอาสโลว์เอาไปกูชีตเล่นเล่นสุดตัวใจป้าจางเล่นสุดแล้วเอามาอีเทมมาเมียลายเอเมียนามาจะมาไปกันลาจางพี่เด้ง เอโยบอเอเดียวตาชินีบีผู้อยู่ภายในสบิมยากาเย็นเอาเบลจานีเย็นหน้าตะกุลงมาเลยมีสายอยู่ลูกพี่นีบีเยลูนั่งงาผิวทวันีเย็นนักข่าวงาอดีตหัวชาวนีบีปัจจัยอดีตมาจู่ๆเจเดชินีตัวมยากาอภิวขอทวันีเย็นที่ไม่มากะนิมานุมเยลูนผิวตาเนลันจีนีเย็นคุณอยากรู้พี่นี่อะไรนิมานะแลมีลายเด้งจะมาหมากูหลายหลายเนี่ย แล้วมันก็พยายามมีเยอะแต่ดีเลยตัวเราอพอร์ยาตีวิมาลุจอยมาพิเทียกเจ้าบ้าสามสาเหตุจอยเจ้าบ้าวิสาสิอาลิมยาเชนปีเจ้าบ้าตัวพี่เบียกูพี่พี่ยาในวังก็ตนาตัวเองอากูโลโลเซจันนรุมาสาสิอาปามมาบ่าวบ้าเขมยาไล่ไหนเมื่อส่วนสักแค่ใจเนียวไล่ไหนเสียจุยบ้าไหมจีจูบ้าเป็นงาเมาเย่ นี่มานุนี่เอามาเงียบเยี่ยมเอาอย่าทำยาคบีน่าจะเปลี่ยนเลยค่ะสาวๆไม่มามาสาวชาวจีนเนี่ยน่ามาหลายๆสาวๆก็มาเล่าหน่อยเนี่ยนี่ทำอยู่ชินีไปไม่เลยอากูหลายๆคำมาโรลูกกองที่เอาลูชินีที่เขาสอดีอาจูจูเปลี่ยนนี่มั้งมีอินคอลูโฮไม่มาโรน่าก็ท่าหลายๆวิจีอาร์ตีบีแฮมบอมบอกงั้นสิเดี๋ยวมาโรตุจีอาร์พูดในตัวเว้ยนี่มาเกาหลีบี ยูเปียเนียพี่มาว่าก็เอลูเบียวสุก้าสแกนเชียวเปียนลาจารีสแกนกูเปียนยาวเดียกาเนียวินตุเนงเมียอนุเนียกาเลนิมานุน้ามาปาลายไม่มาอุจิบิแลนตัวจารีนิมานะจูจังเปียวพี่ทำไมเนี่ยเห็นแต่จูกูพันเนทบีไลเดียกาที่เนียมาเป็นลูกเปล่าเนี่ยสารีที่ไม่มาซาตาวปมาข้อสาบีจุยลากูเตยทับแบบยากาลายเอาสานียาเนตูไลซาบีเอกาเนียมาเปียวเอง จันนรุเลยเอลูกเกย์สานเนี่ยตัวเจ้ามาโม่เขมยาเอาคอมตัวมาไหนนะซิมก้าวมาเอาบ้าชาวบ้านเองเอามาเองอากูรู้จุยเอาไว้จีจูจินลาวาวีเมนูคอลีอามาไม่ไหวว่ามาเอาพับพี่รู้เลยบ้าเมนูเนี่ยปลาไหลเอาไปเจ้าไปพี่จันนรุเลยเอาไปแต่เจ้าไปดูมันมาบ้าเอามาหอบูเจ้าไปดีเจ้าเมนูไม่ดีเจ้าละ นี่มานุเลียวมาเดียวมีนาเดียวจีไรจ่ายอากูรู้จมูกยาตัวจีซูจะมาเอ้กูตัวเราไม่ไปตัวมาเลยสัวตัวที่เป็นอากูเว็บยามาบ่อามาเอ็งยามานี่อะตัวจ่ายลีเอ็งรู้จักสุก้าสาวกูกำบอมาชมีอามาเนี่ยเปียงเวนตัวเราเองที่เขามานี่มานุเลียเชนิกูทบอปตัวจ่ายเราเองเอเดนจารุมยาวินตัวมีไรเด้ ตู้เปียวตัวเองฮารุเนปาลายพอซะประตูเลยที่กันนิมองะเนี่ยน่าจะตู้ตัวยาวลิเมเอลูตาเปียวไลเดย์เอพี่มาอามาดูกามยาลาบีมัวจะไปวยยานีบาบี
အနည်းအသက်တွေအခက်အခဲများစွာတို့ကိုကြွပြတ်သွားကြပြီးနောက်ဆုံးသူတို့တော်လူတွေနဲ့ချားကိုရောက်သွားကြရင်တောင်တလုံးပေါ်မှာနေချားအမတ်သားချပေးထားရင်မြမပြီးပန်းမှာကြောက်ပုံတစ်ပုံယူရီယာပန်းမှာကြောက်ပုံတစ်ပုံတို့ဖြစ်တဲ့ဒါကြောင့်ဒီတောင်ကိုကြောက်ပုံနောက်လို့အမည်ပေးထားပါတယ်တောင်ကြီးရင်ကြီးတပင်ကြီးတပင်ကြီးမှာပြင်ပြတစ်ချက်ပေါ်မှာတတိခေပွေ့ချင်းမနဲ့ခုနှစ်နာရီသုံးနေခေပိန်ချင်းညနေ၄
tuyến mà huynh ạ. Ê đồ tất đi bí xa gì kẻ thả đi. Cháu bồn đào yên đào thị nì hàm à rồ. Nhà mà này nghe nêm gì nì. Hiểu rìa này nghe nêm gì cú bánh cha tất mẹ thả đi. Nê cháu mẹ tăng thu thả đi. Nè này nghe nê nê bây cú bánh cha thả đi. Mẹ tăng xù ra mà cháu tăng xa chú thả chế mà hô bê. Em nhìn lì bí, ế lì à cú bí. Em nè tông bí khen xì ế stu kèm bông tên cháu bồn chí nà bông cú. Đà bồn nê đà bồn nà tông cha ká. Tông nê mẹ bông cha thả chế mẹ đi. Nè cháu mẹ tăng, em mẹ tạp chú thả đi. Cháu bồn chí mẹ yên ế xì bè yú rìa bánh nê xe mà. Xê hô ủ chí tà sáng chí ế. Hào nè là vì phía đế, xê hô ủ chí ế bông tà rà mà. Mà con xu hà chí tà con, thả nê bông tà rà nê tù rì. Tí xê hô chí ế mì mà, hiên quê xê hô lục khô cháu à rì. Hiên quê xê hô lục khô à chênh cháu mà, mẹ mà bì mà. Công bì xí yú là tù mẹ, tì nè à yào tà nê. Tà phà kè mà, công tà bì xí mẹ yê. Cô tuy sống mù khen à ra nế, sông chi chông à, xin quê bà lạp hi à ra gu, trong biểu bì, tí em nhìn miu bì thà tà la rô mà tì vào. Tí xe yé ảnh ní mà, đê đen lia mẹ thù bì, lạp hi xài mẹ xì yé. Tí xài mẹ mà, lạp hi lê yà, ế yé lê yà, phê hoài lê thong thà rì. Nê cháu ủ, cô nhau là tù mẹ mà, ở tàu xa, lòng gà xa nế, ế biểu bào quà tà nà bà bà gà, tí nì à mà, ế yên yô em nhẹ bà, tất thai nế công tòa nà nế nì à phía đi. Tà bì, ảnh ní đô ai mà, lưu trí yếu lĩnh đề chạy bí bí ế nà nè, tế gù dì à nì à mẹ lê chì ế. Tí nê chá sạc mà xì xe tòa rì kà, tàm mạng kè ạ quà ạ ủy mà tàng gông tùkù chì ế. Tí tàng gông bò mà thông bíu tàu thà rì dì dì nê tà sù lê chì ế. Lèng kì yì mà bà lịch thà nà mà, ạ xì xì kè ạ bì mà, yù rì à nê chá mưu kì lì phía tế, nè ế nào gù yào chà rì, nè ế nào gà tàu mẹ huyên ảnh thà rì chai hoàn trùy mà chì ế. Tí mưu kì lì mẹ bì, mì mì rù mà bà lại bì xì mẹ ạ yào chà chà rì. Chú rìa dì tè mẹ gà xì bè xà rè bì xì mẹ gù xì nô bìa gà vè yù chà rì. Nì mò yù là rì gôn tò mẹ lì yào nhà rì. Thà bì mẹ tù rù chà rì xì mù mò hò bè. Tù rù dì tè mẹ bìa tè bà xà xì nè tà yào chà yà rì. Thà bì mẹ bì xì yào nhà rì chà tìng tàm bù ngùi gù. Ngùi tà chì mẹ bì bè tù rù xài mà yào nè bì xì mẹ gù tàm bù tì mì bì chì chìm bìa bì. Nè mò nù yù tòa rè bì xì mẹ gò, xì nè wè bì tù rù thà mò gòm bì xì mẹ gò, em yè tì nhau chà lì yà tù rù ạ dòa, nà khà mẹ bì nè mò nù ạ dòa gà rò nà khà xông bìa tì. Tù rù bìàn bì rè bì xì mẹ mò, rì yù, nà yì, tà trùn, tà trà, chì yì tò bà gàn, bà stì bì xì mẹ nè, xì nè bà nè xà hà rù bìa tì. Lè mò tì ngè rè chùi mẹ bì bù, ngùi tà nè ngè tàu nè khà mò, ạ gà kè tù yà rì. Bí xí huệ sài mẹ gà ngùi tà mà bí lù chà bè. Tù rù sài mẹ yào nè bí xí mẹ gù rò bí lù chà rì. Nào xó ạ tìn tàu nò, ạ nè ngè bí rì. Nào xó ạ tìn tàu nò mà, ạ nè ngè bí lại rì. Tì kè rò nì mò nù dọa gà rò, nhò mẹ thà tà lò chú mẹ mẹ rì kì chàng tà kù bìa rì. Tì mò gù xì yào tè khà mà, ạ nè nè ạ yè yè tì tà ạ tì tì mà mò gù bìa xì. Là yào nè lù mù bán xong gù tùy rì. Kè yên tà huệ mò mẹ mà xà rù bìa bì. Em nhau à biết đó, thầy quên nế kinh hình tài hình tà rù phía chá rì. Tử rù yào chà bù yù là rì phía xì mẹ mà lê sông lên là rì. Kê lê bè chàng, phía áo nải trò, chất tùn ảnh ní ế phíu. Sì bò, bè chì lò, nghe chà, nghe bà yì bò. Mà thú mì tà dì sì bò lê, kà bòng sì kà rà bù. Sì bìn lê, thầy quên ngà bì, chá bè, xá, chà ù, bè ù, tù yên tì, gồn đô xá rù phía đình. Tì phía xì mẹ gà, tao mẹ mong cô tham gia tây du lịch biết gì mà biết chơi đi, vui chơi trên này nên mong cô chỉ tham gia cả rồi, chơi nọ, lú, suy nè, trong những ngày nào mẹ cô mong cô cũng chơi, mà đi nam lề mình lề mẹ cô, ở trên tham gia ở biết có là bị mà, hiểu rồi anh ấy vào đây cả mà đi mà ta yêu xa cái chim phe đấy, thì nè, anh mong lấy vào đây mình lề mẹ mà mình nè rồi, à cô lấy cho trên đi à, tôi nè ở chỗ bà lại mình lề cho chú có bị thua tay à, mẹ huynh tôi cũng bên ấy mà lâu đó. Đi chạy mà xa bí cho trên ngủ mà tùy à rô. Từ cả nét ảnh đào mà. Lưu tí em nhá rô. Mong cô tâm hà tiêu phía đến. Trái xa tụ nhá mà xù thà nè. Lẹ nè cái tông chân tụ nhá nè bên. Ở chuyện trọng nguyên sĩ tụ tiêu phía đến.
အခုလေမလဲမဝဲနဲ့လိုက်လာတဲ့မိန်းကလေးများကိုခေါ်ဆောင်သွားပြန်ပြီ။ဒီမိန်းကလေးများယူလာတဲ့ပြည်စီများကိုရောင်းပေးနေသလား။ဒါမှမဟုတ်တခြားဘလို့ចောင်းရှိလေးတလဲတော့ဘသူမှမသိကြ။ဘာကြောင့်လဲဆိုတော့လန်တက်လျှောက်လို့အတူတကွာလိုက်ခဲကြတဲ့မောင်ကိုသမားများမှာနတ်အိမ်တော်ကိုရောက်တဲ့အခါမိမိတို့ပြည်စီများကိုလိုက်လံရောက်ချနေရကြောင်းလူစု괴သွားခြင်းဖြစ်တဲ့နေမောင်စောတီငမဲအောင်နေမြောင်ဝင်းသူတို့ကတော့သူတို့ပြည်စီများကိုရောက်ချပြီးဒီမရလာတဲ့ကုန်ပြည်စီများကိုထုတ်ပိုးတဲ့ယူကရင်ခွဲစရက်ကိုပြန်ခဲ့ကြတဲ့ဒီစရက်ကိုရောက်တဲ့အခါအချိန်လည်းမရှိတော့နဲ့မိမိနဲ့အတူလာသူများနဲ့တွေ့လို့တွေ့ကစောင့်ကြတယ်ဒီနေရာရောက်တဲ့အခါထမင်းနဲ့ဟင်ကိုဖြစ်တယ်လို့ဝယ်ဆိုင်နာကြတယ်ငါတို့လေလမ်းမှာကြုံတွေ့ရတယ်အန်နေရီနဲ့ဆိုင်ရတဲ့မြက်ကဘာမှမပြောပလောက်ဘူးနောက်တော့ဒီလိုခီးမျိုးမသွားကြင်တော့ကိုရောမှာပဲရသမျှနဲ့အေးအေးနေရောမင်းမြောင်ဝင်းသူကပြောလိုက်တယ်ငါလည်းအဖေပြောတော့သိမယုံဘူးအခုလက်တွေ့ကြုံမှပဲသိရတယ်တကယ်တော့စဉ်းစားချင်းဒီကလူတွေအလုံးမဟုတ်ပါဘူးငါတို့ကလုံတာပါကိုနေရပြည့်စည်းတို့အသက်ဘေးအနေကြီးချာပြင်ပမှန်မှန်ထဲမိုးယူလာပြီးတော့သူတို့စီရောက်မှသူတို့ပြတ်တယ်စီနေပြေးကြရတယ်ဒါတော့ပတ်ဆက်ရမဟုတ်ပဲသူတို့ပေးတဲ့ပြည်စီကိုဈေးကြီးကြီးနဲ့ပြန်ယူရသေးတယ်။အမှန်တော့ကို့ပြည်စီကိုလျှော်ဈေးနဲ့ပေးရပြီ။သူတို့စီရပြည်စီကိုတန်ဖိုးကြီးကြီးနဲ့ပြန်ယူရဖို့ပင်ပင်ပန်းပန်းနဲ့လာဖို့ဟာတယ်လို့ပဲ။သူတို့ကမှားတာမဟုတ်ပဲ။ငါတို့ကတကူးတကတည်ယူလာရတာဆိုတော့သူတို့အလုံးမဟုတ်တာ။အဲလိုပြောရအားလုံးကလက်ခံကြတယ်။အဲလိုစကားပြောနေကြသည်ညာဘက်အချိန်လောက်မှလက်နဲ့ကင်ထားတဲ့တောင်းကျန်သူလေးရောဈေးရပေါ်တက်လာတာကြောင့်အားလုံးထိတ်ထိတ်ပြပြဖြစ်ကုန်ကြတယ်။ဒီနေရာမှာအစိုးရစစ်တမ်းမရှိဘဲသူတို့မေးမှုနေရာကြောင့်နေရာတာကိုကြောက်နေရတာမျိုးဖြစ်တယ်။လက်နဲ့ကိုင်းများကနေမောင်းတို့လေးယောက်ရှိရာကိုရှောက်လာပြီးအနားမှာရက်လိုက်တယ်။မင်းတို့လေးယောက်လိုက်ခဲ့ပါ။ကျုပ်တို့မှာဘာပြည့်ရှိလို့လဲ။မင်းတို့ဟာအစိုးရစစ်တမ်းနဲ့အဆက်အသွယ်ရှိတဲ့တရှူတွေလို့သတင်းပေးတဲ့လူကပေးလိုက်တယ်။ဒါကြောင့်ငါတို့နဲ့လိုက်ခဲ့ပါ။ခင်များတို့မားနေတယ်။ကျုပ်တို့ကရိုးရိုးသားသားလောက်ကန်စားတော့နေတဲ့လူတွေပါ။ဒါတွေငါတို့မသိဘူး။တရင်ပေးရလူကပြီးတော့ဖမ်းပြီးစီအောင်ပါပဲ။မဟုတ်ရင်တော့တက်တာမင်း။ဟုတ်ရင်တော့တခါရဲသေးပဲ။အဲလိုဂျိမောင်းကညီမောင်တို့လေးယောက်ဇေယျပေါ်မှာခေါ်သွားတော့တယ်။ဇေယျပေါ်မှာရှိနေသူများမှာအဲလိုဖြစ်ပြန်များမှာသူတို့အတွက်မစမ်းကြဲတော့သူတို့စားမြေတိုင်းစားအိမ်မြေတိုင်းအိတ်ကကြံခဲ့ကြတယ်။လက်နဲ့ကိုင်းများကသူတို့လေးယောက်ကိုတောဆက်မှာရှိရဲဝါလုံးတန်လျာတဲတလုံးရှိရာကိုခေါ်သွားကတိလုံးများကာရင်ထားတဲ့အခက်တစ်ခုတည်းကိုထည့်ထားလိုက်တယ်။တဲတွေမှာတော့တခြားလက်နဲ့ကင်တချို့လည်းရှိနေတယ်။ဖဲချသူကခြားအရက်တော့သူကတောင်းနေကြတယ်။ညာဘက်ချင်းလောက်မှာတဲတွင်ကိုကြော်တင်ရောက်လာတယ်။သူကအဆောင်တယောက်ကိုမှာလိုက်တဲ့အခါဒီအဆောင်ကမြောင်ဝင်းသူကိုတယောက်ထည့်ခေါ်သွားပြီးကြော်တင်ရှိအောင်ပို့ပြီး။နေတို့တရင်ကိုကြားလို့လိုက်လာတာဘလို့ဖြစ်တာလဲ။မသိဘူး။ဒီချိန်မှာမာနကြီးမနေနဲ့မြောင်ဝင်းသူအားလုံးတေးကြရလိမ့်မယ်။ငါစီနာနဲ့ကဲပေးမလို့လား။နေငါပြောတာကိုလက်ကင်နေတို့လေးယောက်စလုံးကဲပြီးမင်းမြောင်ဝင်းသူကမိဝင်းတောက်လို့မတန်းမျက်လုံးနဲ့တက်ချက်မော်ကြည့်လိုက်တယ်နေအပါဝင်ဟိုသုံးယောက်ကိုအသက်မသိစေနဲ့ငါအချစ်ကိုလက်ခံပြီးငါနေလက်ထားမင်းဘယ်လိုလဲဒါရွေအားလုံးနေလက်ချက်ဆိုတာငါသိပြီးကြော်တင်ဒီမှာရှင်းရှင်းပဲပြောမင်းငါတို့ကိုတက်ချင်လဲတက်မတက်ချင်လဲနေနေလို့စိတ်ယုံမှရှိရလူမျိုးဘယ်တော့မှလက်မထပ်ဘူးကျော်တင်ကတချက်ရေးလိုက်တယ်ဒီစကားကိုတည်တည်ကြကြစဉ်းစားပြီးမှပြောတာလားငါစကားကောင်းမင်းဒီလိုစိန်လဲနေ့ရှိမှနေတယောက်ချင်းထုတ်တက်ပြမင်းအဲလိုပြောပြီးကျော်တင်ကခေါင်းဆောင်လို့သူကိုတခြားဘာသာစကားနဲ့ပြောလိုက်ရဒီခေါင်းဆောင်ကသူ့လူနေရောက်ကိုနေမောင်းတို့၃ယောက်ကိုကျိုးနဲ့ထုတ်ပြီးအပြင်ခေါ်ထုတ်လာဖို့အမိတ်ပေးလိုက်တယ်ဒီအခါတောင်းကျန်းသူတယောက်ကတနက်နေ့ချိန်ထားပြီးကျန်တယောက်ကຫນွေကျိုးနဲ့၃ယောက်စလုံးကိုလက်ပြန်ကျိုးတော့ကအပြင်ကိုခေါ်ထုတ်သွားတယ်။သူတို့၃ယောက်ကိုဟိုတောဆက်ခေါ်သွားပြီးတော့တယောက်ချင်းဒါနဲ့ခုတ်တက်လိုက်။ခေါင်းဆောင်ကအမိတ်ပေးလိုက်ရာဒါတက်လက်ကိုပါယူပြီးတောဆက်ကိုခေါ်သွားတယ်။ဘလို့လဲမြောင်ဝင်းသူ။နေငါလူချင်းနဲ့ဖြေပြီးမလား။ငါ့ကိုခုချက်ချင်းတက်ပြေနေတော့နေလူချင်းနဲ့ဖြေကိုတတ်လုံးမရအောင်မှတ်ပါ။နေမောင်တို့ကိုကျိုးတုပ်ပြီးခေါ်လာသူနေအောင်မှာတယောက်ကတနက်ကိုလွှဲထားပြီးတယောက်ကဓာတ်ကင်ထားတယ်။တဲနဲ့မနီမဝေးရောက်တဲ့အခါရက်လိုက်တော့တယ်။ဒီနေရာမှာမီးအလင်းရောင်များနဲ့ဝေးနေရကြောင်းအမောင်ကြီးကြာနေတယ်။မြောင်ဝင်းသူမှနေမောင်တို့ကိုကြိုးတုပ်ပြီးခေါ်သွားတာကိုလမ်းမြင်နေကပြေးလို့ရဖြစ်စီတော့အားလုံးအသက်ကိုကဲတင်ဖို့သူမအနည်းနာခံရလိမ့်မလားလို့တွေးလိုက်မိသေးတယ်။
ဒါပေမဲ့ဒီအတွေ့ကိုချက်ချင်းဖြောက်လိုက်ပြီးချက်ချင်းတည်ဖို့သာစဉ်းစားလိုက်တယ်။တော်စက်ကိုရောက်တဲ့အခါတယောက်ကနေမအောင်ရှိကိုခေါ်ထုတ်ပြီးကြံတယောက်ကဒါကိုပြင်လိုက်တယ်။နေမောင်ကမျက်စိမိတ်ထားလိုက်တော့တယ်။ဒီတဲ့ချိန်တော့ကဲမဲသူဝေးပြီးလူသာတွေ့လိုက်မြည်။ဒီခိုင်မှာမမျှော်လင့်တဲ့အခြေအနေတစ်ခုဝင်လာတယ်။ဒါနဲ့ခုတ်ဖို့ပြင်နေသူနောက်မှာခြေတန်းတန်းပေါ်လာတာကြောင့်လဲ
ကိုမမြင်ရလားအော်ခမဝိုင်းကြီးကိုခက်ဆက်ဆိုင်ဆောင်ထားပြီးငိုးကအမေကြီးကိုတကူလုံးခြုံထားရဲ့လူမေကြီးဖြစ်တယ်လူတကူလုံးကိုတဲတဲကိုဝဲမမြင်ရစီကမှုအမောင်းနေမှာအယောင်တလက်လက်ထွက်နေရဲ့မျက်လုံးအစုံကူတော့တွေ့ရတယ်ခင်ဗျားဘာတို့လဲငါနာမည်ကနက်လောင်ရတေလာရက်ခတေလာရက်ခတေပါရီမသိဘူးဒီနေရာဘာလာလို့တာလဲမင်းတို့တေမင်းစီပို့ပေးမလို့ဒီလိုလို့လို့ရမနေလား ဒီနေမှာငါတို့ဘသူကားမှအမ်တူးဘူးတာပေမဲ့ငါတို့မင်းတို့အသားမှာပဲဘသူတိမ်လဲကြည့်ကြသေးရပေါ့အဲလိုပြောကတနက်တမကတနက်နဲ့ချိန်ပြေးလိုက်တယ်အနီးကပြေးထားကြောင်းတနက်ဒီဇန်ကလွဲစရာအကြောင်းမရှိဒါပေမဲ့တေးလာရက်ခါမှလဲကြသွားခြင်းမရှိပဲရှေ့ဟူဆက်တူးလာတယ်ဒီရက်ခါဒါကင်ထားသူကဒါနဲ့ပြေးခုတ်လိုက်တယ်အနားမရောက်ခင်မှတေးလာရက်ခါထံမှာ လက်တပတ်ထွက်လာပြီးဒါကင်ထားသူရဲ့လေကုတ်ကိုကင်ကအပေါ်ကိုဆွဲမြောက်လိုက်တယ်။ဒါတကြားလူတကြားဖြစ်သွားတဲ့အခါအပေါ်ကိုမြောက်ပြီးကင်ပေါက်ချလိုက်တယ်။အာဒီကတနက်ကင်ထားသူကတနက်နဲ့ထက်ပြေးလိုက်တယ်။ဒီတန်ကြတော့တဲအတွင်မှာကြံခဲ့တဲ့ခေါင်းဆောင်လို့သူကတဲပြင်ထွက်လာပြီးအော်ရင်ဟဲ့ကောင်လေးဒါနဲ့ခုတ်သက်ပါလို့ပြောလျင်နဲ့ဘာကြောင့်တနက်ပြင်နေရလဲ။ဒီနားမှာမင်းမီလင်နေရှိနေ
မှာအတန်းနဲ့ကြီးနဲ့အော်တန်းထွက်လာတယ်။အာဒီအော်တန်းကြတဲ့အခါတောင်းကျန်းသူကောင်းဆောင်မှာဇဝေဇဝါဖြစ်သွားတယ်။ဟဲ့ကောင်နေဟိုမှာဘာဖြစ်နေရလဲတော့ကြည့်ကြလား။အခြေအနေမှဟင်ဖြစ်တယ်ကလေး။အဲ့လိုအမိတ်ပေးလိုက်တာနဲ့နောက်ထပ်လက်နဲ့ကင်နှစ်ယောက်ကတော်ဆက်ကိုပြေးသွားကြတယ်။မကြခင်မှာတနတ်တန်းများအော်ရစ်တန်းများကြလိုက်ရပြီးပြန်လဲငြိမ်သက်သွားပြန်နေ။ဒီအခါကောင်းဆောင်လို့သူကသဘောပေါက်သွားတော့တယ်။ဟေးအားလုံးတနက်တည်းစင်တင်ပြကြတော်ဆက်မှာရန်သူရောက်နေပြီအဲလိုပြောလို့မှမဆုံးမီတနက်တန်းများကြောင့်ဒီအနီးတစ်ဝိုက်မှာရှိနေအစိုးရစစ်သားများရောက်လာပြီးတောင်းကျသူစခန်းကိုဝိုင်းဝန်းပစ်ခတ်ကြတော့တယ်တိုက်ခိုက်နေတဲ့အချိန်မှာတနက်တန်းနဲ့အော်တန်းဟေးတန်းများစူညံစွာပေါ်ထွက်လာတော့တယ်တောင်းကျသူများမှာအစိုးရစစ်တပ်အဝိုင်းခံရတာကြောင့်တနက်နဲ့ပြန်လည်ပြစ်သူကပြေးထွက်ပြေးဖို့ကြိုးစားသူကကြိုးစားနေရှုပ်ထွေးနေရင်ဒီအချိန်လေးကိုအခွင့်အောက်ယူပြီးမြောင်ဝင်းသူကနေမောင်တို့ရှိရာဘက်ကိုမှန်မိပြေအခုလောက်ဆိုရင်အသက်ခံလာရပြီလားမသိဘူးသူတို့ဘာမှမဖြစ်ကြပါစေနဲ့အဲ့လိုစိတ်ထဲမှာကြိတ်ပြီးစူတောင်းနေမိရင်ဒီနေရာရောက်တဲ့အခါကြိုးထုတ်ထားလျက်ရေပင်ပေါ်မှာလဲလောင်းနေတဲ့နေမောင်တို့သုံးယောက်ကိုဝိုးတော်ဝမြင်ရတယ်နေမောင်စောတီငမဲအောင်နေတို့ဘာပြေးကြသည်လဲဘာပြေးကြသည်လဲမြောင်ဝင်းသူလားငါတို့ဘာမှမဖြစ်ဘူးတနက်တန်နေကြောင့်ဝင့်နေရတာဒါကြောင့်ဝန်သာသွားပြီးသုံးယောက်စလုံးကိုကြိုးပြေးပေးလိုက်တယ်။တောင်းကျန်းသူတွေစက္ကန့်တော့စစ်တပ်ကဝိုင်းနေပြီ။ငါတို့ဒီနေရာလွတ်အောင်ပြေးကြစို့။အဲလိုပြောဆိုတိုင်မင်းကသုံးယောက်သားဘေးရန်နဲ့လွတ်ရာကိုထွက်ပြေးကြတယ်။ဒီချိန်မှာတောင်းကျန်းသူစက္ကန့်ကိုရောက်နေတဲ့ကြော်တိမှလည်းခြေနေမကောင်းတာကြောင့်ဒီနေရာမှာထွက်ပြေးသွားတော့တယ်။သူအနေနဲ့အစိုးရစစ်သားများလက်မှလွတ်မြောက်အောင်ပြေးနိုင်ပြီမဲ့လည်းတခြားအနေလက်မှတော့မလွတ်တာခင်။သူထွက်ပြေးရဲ့လမ်းပေါ်မှာမေမေတရံကြီးကရန်နေရင်ဒါကြောင့်တခြားလက်မှလှည့်ပြေးဖို့ကြိုးစားပြန်တော့လေမေမေတရံကြီးကရောက်နေပြန်နေခင်ဗျားဘာသူလဲတီလာရက်ခဘာကြောင့်ကျုံတော့ကိုလိုက်နေရလဲမင်းစီကကြွေးတောင်းစရာရှိလို့ပေါ့ဘာကြွေးလဲဗျနဲ့လာဝင်မှာငါအတွက်လာပို့ထားရဲမဲတောင်းမင်းတို့ယူပြီးချက်စားခဲ့ရမမတ်မိသေးဘူးလားဒီစကားကြားရဲ့ကကြော်တင်မှာများစွာကြောင်ရုံထေလန်သွားတယ်နယ်လောင်အိမ်လမ်းဆုံးမှရှိရဲကြောက်ဘလူရုပ်ကြီးနောက်ပံမှာဖေးရိုက်နေကြစဉ်နေမောင်တို့တို့ရောကအမေသားတွေလာပူကြတယ်ဒီအမေသားတွေကိုယူပြီးချက်စားပြီးရနောကျောင်းမက်ဖွေကောင်းနေမိမိတရံကြီးရောက်လာပြီးတင်ပုံနဲ့လိုက်ထူနေရကြောင်းတချို့သေးပြီးရနောထွက်ပြေးခဲ့ရပုံများကိုလည်းတတိယပါတယ်အဲ့ကျိုးမင်းအခုပြန်ပြရမယ်အဲ့လိုပြောနေခြေဦးတရထွက်ပြေးရောတယ်အဲ့လိုပြေးပြီးမလဲမလွတ်နိုင်တော့ပဲသူပြေးရလမ်းပေါ်မှာမေမေတရံကြီးကရောက်နေနေပြီ။နောက်ဆုံး
Tu le chai nè bìn cho di kèm nha mè shu mè la a tè piao tòa rin. Di chè ma tàu nhà du sà kàng gù lè a su yà si tè gà tèng bài bì yè nà tè nè tè mè nhìn tòa kè bà bì. Cho nè dì ma bì yè nè mè gù cho piè bì piàng kè chà yà nào sâu mà rồi lấy ao yến này nhé, trong công sự của bên yêu cha đấy. Thì nhà má nào chặt chân nhà ấy cái khi sẽ ba cả, tôi nói này lấy ao yến của bên yêu cha rồi mà phe đấy. Nên má sau thì ngày mai ông nhà ấy tôi lấy ông má sau này nhé, trong công được khu bảo mà qua để thu bị khi nào nhà cha đấy. Tôi lấy ông sau má sau khi lấy má bảo rồi, ta cháu sau thì này ngày mai ông ngã, ở xa bị xa bố, ở đây này đã mà bảo ta ngã để mua mua nhà bố, ở xa thoát đó cha đấy. Nên má này nhà ấy tôi cả. Debo mamia mubi, mibu triare. Nemo soti, Nameo nutoyo saloma, conyin eare pisimia, tacuma maparobe, we ening it at genore. Mibo anima, mi shaya ao, lonely it. Now into a me lighting. Nemo? Nido toyo saloma, papizima maparo, no? Nemo napio me, conyi piare. Nadrone et kulu, tokayota. Nasi magama, ah. Tegelu da nino to kubitai. ก็รอปลูมาพี่ลูกยังมาไม่หอบงั้นเดี๋ยวบอกงั้นรู้ดีๆตีมาเกี่ยวไรมีบารีแต่งแต่งตานี่จ้าสุดโต๊ะอยู่ลูกเกล้าจู่มีเมียไม่ยาเลยพี่ยิ้มมาส่งเกี่ยวไรแต่เราแต่งมาตีจ้าลูกโตดีนี่รู้ประตูลากี่อะไรนี่มองก็จ้องลูกเบียบยาไรยาอยากเห็นตัวมาอยากจะเอาอันนี้งั้นเราแต่แต่ลงที่ลูกอารมณ์อยู่เป็ดโต๊ะมาไม่รู้โต๊ะลูกส่งเบียอะไรพี่ เนี่ยบลูใส่กูเลยนี่ลูกเบบอมยาวินดูยังมะก้าวแม่มาตีลูกลูกมีอะไรจังคุณลูกพี่มาหรอมะก้าวแม่ตีพี่วิวิอาช่างยุ่งชีอาบอกงั้นเราชอบเปลี่ยนยาด้านนี้กูจะเอากิ้วใส่พี่ลูกจะไม่รู้ใส่กูมีงั้นเลยเอ๋ลูกบ่าวเองแต่แม่พี่ยังไม่เจ้ามาลาดีอ่ะที่จะใส่มาบุบานี่มยาวินดูยังงั้นเราต้องอยากกันนี่จะกูยี่ปีบุตรไม่ทำพิธาปะ เจสุติมาเลยฮะนี่รู้สิเนาะงาตีไปแต่แม่เอ็มยี่เรนเอาประตูอากูไปไหนมาเลยปูนี่เอาดอกงาไม่ตีอยู่ตัวนี่เอามากูไหนเนาะงาเราเอ็มยี่เรนกูยี่ปีต่อมาบ้าเอลูปีเปียโนเลยปวินเนี่ยจะมีวิญญาณไหมปวินเนี่ยสัวเราพี่มาไหมไม่พี่สิเจนเอาจะกูกูเล่าอย่างไม่ใช่หรอปะไปรู้เรื่องมาเลยลูจีอยู่พี่วิ่งนี่เนี่ยงานเนี่ยเล็ดแทบไปจุดจุดนี้เลย ประตูว่ามาเปลี่ยวมาไม่หูดอที่สกายเจ้ามียาวินดูมียาหน้าบ่มาจีนเอามือเปลี่ยวยิ่งลิมยาปอลาเลยที่สกายเอาเปลี่ยวงี้เนี่ยเปลี่ยวใส่กูท่าเลยจ้าวาวีแต่แม่ตุ้มยาเอ็ดจ้ะอันเอาเชียบีฮะจ้ามาสุลุไม่เปลี่ยวเวนี่ยาอากูรอมาห้องแม่ตีบีมาละตีบีเลยถ้าจังพูดเปลี่ยวอ่ะบ่เนี่ยตาบ่พลูเลยพับยันเปลี่ยวมาเลยมียาวินดูก็เอเปลี่ยวเนี่ยมีลายดิ้งจะคู่กูบ่ ตาบอดตัวนี้ตัวเลยมาตัวนี้มาตัวบ่งั้นมีหน้ามูยาวจี้อยู่เนี่ยมาตีหน้าอยู่ละเชมีตัวลูลูรอชีเอแต่แม่ภาษาก็เปลี่ยวปูก้อนหน้าบ่นี่มองก็อาจจะกลายลายดิ้งชายเอาดอกเปลี่ยวเปลี่ยวนี่สิจริงเดือดสิจริงบ่ฮะงั้นแล้วแค่มามีที่สกาจามาเว้ยเสียอะไรที่จะไปกงยองไล่เขาจะชอบอาจจะมีไม่ยากไปไหมนี่มีดาวยากหรอเว้นตาจะเอาเงินไหม เอลูกเบลล่าอย่ามีเอาเงินตัวกับป้าเนเน่ใจใจเบลล่าไปรอเลยโอเคว่าสิอากูเบลล่าไปเกิดอะไรก็รอสายเสียดีสักยี่ตาทารีนี่มาเป้าเห็นตัวเมื่อเช้าเขาไปเฮดีสุดเลยแล้วมาส่งเงินทางตัวไปพี่ป้าเลยอ่ะส่งดีน่าเสียอาบีเกิดเพราะถ้าเราเดียวจริงจริงกูเลยอ่ะทุบไปจริงจริงชีวาเลยสิ